အားလုံးပဲမင်္ဂလာပါရှင်။ Farming Cool Story ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မရိုးချန်နယ်နဲ့တက်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးသူ Tree Sakka ရေးသားတဲ့လိပ်ပြချိုတမြင်ဆွေဇာလန်လေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။အချိန်ကာလမှာ1980ပြည့်နှစ်နောက်ပိုင်းကာလတွေဖြစ်တယ်။ထိုချိန်ကနေမှာကအင်္ဂလန်နိုင်ငံ United Kingdom မှာရှိတဲ့ Cambridge တက္ကသိုလ်မှာတာဝန်ထမ်းဆောင်နေတဲ့ကာလဖြစ်တယ်။သူတာဝန်ယူရတဲ့ပညာရပ်မှာရုပ်ခဗေယအပင်တွေနဲ့သက်ဆိုင်တဲ့ပညာရပ်ဖြစ်တယ်။ရုပ်ခဗေယသုတေသနပညာရှင်အဖြစ်နဲ့တာဝန်ယူဆောင်ရွက်နေရဖြစ်လျက်ဒီမောက်မှာအသက်30ဝန်းကျင်မှာသုတေသနပညာရှင်ဘဝကိုရောက်ပြီးတော့နိုင်ငံခြားတက္ကသိုလ်မှာတာဝန်ထမ်းဆောင်နေရပြီ။သူအနေနဲ့အင်္ဂလန်နိုင်ငံကိုပညာတော်တင်တွားရောက်နေရနှစ်တော်ကြာခဲ့တယ်။ထိုချိန်ကသူကအခြားအသင်းအဖွဲ့တစ်ခုမှာပါဝင်ဆောင်ရွက်ပေးနေခဲ့ပြီ။ပညာတော်တင်ဘဝကပဲစိတ်ဝင်စားလာတဲ့ထိုအသိနဲ့ဆက်သွယ်ဝင်ရတာကြောင့်များစွာကြီးနေမိတယ်။တခြားမဟုတ်လန်ဒန်မြို့မှာရှိတဲ့မနောတုတေသနအသိကြီးပဲဖြစ်တယ်။ဗြိတိရှားကမနောတုတေသည့်အသိကြီးကို1882ကနေစတင်တည်ထောင်ပြီးထိုကျန်းစပြီးတော့ဝိညာဉ်လောကနဲ့သက်ဆိုင်တဲ့တဘာဝလွန်ဖြစ်ရပ်တွေနဲ့စိတ်နယ်လွန်ဖြစ်ရပ်တွေကိုလေ့လာစုဆန်းပြီးတော့တုတေသနပြုလုပ်ခဲ့တာဖြစ်တယ်။စေအာယုထင်မြင်ခြင်းတွေပရာလောကတာတို့နှောက်ရှက်မှုတွေသူတို့နဲ့သက်ဆိုင်တဲ့ကိုတွေးဖြစ်ရက်တွေကိုသူတေသနာပြုပြီးတော့မှတ်တမ်းတင်ထားခဲ့ကြတယ်။ပုံနကတိုက်ခြင်းဆိုတဲ့ဖြစ်ရက်တွေကိုလည်းသူတေသနာပြုမှတ်တမ်းတင်ပြီးတော့အများသိအောင်ထုတ်ဖော်ပြောကြခဲ့တယ်။ကမ္ဘာနိုင်ငံအသီးသီးကိုလည်းပရာလောကတာရင်နဲ့ပတ်သက်တဲ့အဖြစ်ပျက်တွေကိုလေ့လာမှုတို့ကလူအချို့ရွေးချယ်ခဲ့တယ်။ညီမောင်လည်းတယောက်အပါအဝင်ဖြစ်တယ်။ဒီလိုလေ့လာရေးသမားတွေကိုနာနာဘဝမဟုတ်ဆိုလို့အမည်ပေးခဲ့ကြတယ်။မနောတုတေသနအသင်းရဲ့အဓိကရည်ရွယ်ချက်ကတော့စေဝဉ္ဇဆိုင်ရာသူတို့ရဲ့အစဉ်အလာယုံကြည်ချက်တွေကိုမားရမန်နယ်လို့ဘယ်သူမှတပတ်သက်မဆုံးချပဲသိပ္ပံနေကြလေးလာတုဒ္ဒနာပြုဖို့ဖြစ်တယ်။ထိုတန်းရုပ်ထူထောင်ခဲ့သူတွေမှာလည်းနည်းနည်းရမှုပဲနဲ့ကဘာကျော်ပေါမောက်ခါရွေသိပ္ပံပညာရှင်ရွေစာရေးဆရာရွေတက္ကသိုလ်ရာပညာရှင်ရွေပေါမောက်ခါရွေအပြင်တခြားတုဒ္ဒနာပညာရှင်တွေပါဝင်ကြတယ်။စိတ်နယ်လို့ဖြစ်ရစံတွေစေဝဉ္ဇတို့နဲ့သက်ဆိုင်တဲ့ကိစ္စတွေကိုသိပ္ပံနေကြစံသက်မှုပြုလုပ်ခဲ့ရာအသိမှာတကွဲကန့်မှုတွေလည်းပါရှိလာတယ်။ပရလောကတာတွေအကြောင်းဝိညာဉ်လောကတာတွေအကြောင်းတကွဲကန့်ဤပညာရည်နဲ့ဖော်ထုတ်ချီရခံခဲ့ကြတဲ့တကွဲကန့်မှုတွေကိုတချို့စာရေးဆရာတွေကနာနာဘဝမှုဆိုလို့ရှင်းသားဖော်ပြခဲ့ကြတယ်။မနောတုရေသနာအသိမှာတကွဲကန့်မှုဖြစ်ခဲ့တဲ့မစ္စတာဟယ်ရီပရိုက်ကတောင်ဝင်ထမ်းဆောင်ခဲ့တဲ့နှစ်ကာလအတွင်းမှာကြုံတွေ့ခဲ့တဲ့အဖြစ်အပျက်တွေကိုမှတ်တမ်းတင်ပြီးတဲ့နောက်ပိုင်းမှာစာအုပ်တော့ရေးသားထုတ်ဝေခဲ့တယ်။ထိုစာအုပ်မှာမနောတုတေတီတူဦး250ခရီးဆိုတဲ့စာအုပ်ပဲဖြစ်တယ်။ဝိညာဉ်လောကပရလောကတာတို့အကြောင်းလေးလာထားတဲ့စာအုပ်ပဲဖြစ်လျက်အင်္ဂလန်နိုင်ငံကပရလောကတာနဲ့ပတ်သက်တဲ့အကြောင်းအရာတွေစိတ်နဲ့လို့ဖြစ်ရဲ့အကြောင်းအရာတွေကိုများစွာစိတ်ဝင်စားခဲ့တဲ့နိုင်ငံဖြစ်တယ်။နာနာဘွားလေးလာရဲ့အသင်းမှာအသင်းဝင်ပေါင်းများစွာရှိလျာနီမောင်လည်းတယောက်အပါဝင်ဖြစ်လျက်နီမောင်ကထိုအသင်းရဲ့အဖွဲ့ဝင်တွေနဲ့ခင်မင်တာကြောင့်အလုပ်တောင်ဝင်မရှိတဲ့အခါမျိုးမှာထိုအသင်းကိုသွားပြီးတော့လေ့လာတယ်။အသင်းရဲ့အတွင်းရေးမှူးဖြစ်သူဝီရှန်နဲ့လည်းခင်တယ်။ဒါကြောင့်မကြာခဏသွားရောက်လာဖြစ်လျက်တက္ကသိုလ်မှာနီမောင်သူရည်သနာပြုတဲ့အချက်လက်တွေမှာသစ်ပင်သစ်ရွက်တို့မှာတတ္တဝါတကောင်လို့တုတ်ပြန့်နိုင်တဲ့အချက်ကိုသူရည်သနာပြုလေ့လာနေရဖြစ်တယ်။လေးလာသူတေသနာပြုထားပြီးအချက်လက်တွေမှာညအခြေအတက်ဝင်လာပြီးတော့တတဝါတကောင်လိုလမ်းလျှောက်တက်တဲ့သစ်ဆုံးပင်တွေအကြောင်းလူနဲ့တရိစံတို့ဖန်းစားတက်တဲ့သစ်ပလူတွေအကြောင်းနွယ်လက်တန်တွေနဲ့လူနဲ့တရိစံတို့ညှက်တက်တက်တဲ့ထူးစနဲ့သစ်ပင်တွေအကြောင်းအပြင်လမ်းလျှောက်တက်တဲ့သစ်ပင်တွေလည်းပါဝင်လေတယ်။အဲ့လိုလေးလာတဲ့အခါမှာသစ်ပင်တွေကတရှိတတဝါတကောင်လိုတုတ်ပြန့်တဲ့အချက်လက်တွေကိုခိုင်မာစွာတွေ့ရတယ်။ဒီနေ့ပေါမောက်ခဒေါက်တာအိုဝင်ကမိမကိုရုံးကန်းနဲ့ခေါ်ပြီးတော့ပြောပြတယ်။ဆရာမျိုးပြင်ဘက်ကပန်းချံတစ်ခုမှာတစ်ပင်နဲ့သက်ဆိုင်တဲ့ထူးခြားဖြစ်နေရလို့တည်င်းကြတယ်။သွားပြီးလေးလာကြည့်တင်တယ်လို့ပြောတာကြောင့်သူရတနာဌာနမှာသူ့ရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ Jeffrey ကိုခေါ်ပြီးရင်တော့ကားနဲ့သွားကြလေတယ်။အင်္ဂလန်နိုင်ငံရဲ့နေရာတော်တော်များများမှာတစ်ပင်တစ်တော်တွေကဖုံးအုပ်ထားတယ်။ဒါကြောင့်တစ်ပင်နဲ့ပတ်သက်တဲ့အန်ဒီယာတွေဖြစ်ပြီးဆိုရင်နေရာအနှံ့ပြားမှာဖြစ်စေနိုင်တယ်။ Jeffrey အခြေအနေကဘာတွေကြားထားတယ်လဲ။ကြားရတဲ့အတင်းကတော့တိတ်ပြီးတော့မကောင်းလာဘူးစရာ။ပန်းချံထဲမှာအပန်းဖြစ်နေတဲ့လူအချို့စိတ်ပေါက်ဖြစ်ပြီးတော့ကိုကိုကိုတေချောင်းကြံစီကြတာတဲ့လူအသေးပြောက်ကောင်ရှိရလို့တော့တင်းကြတယ်မှတ်တမ်းတွေပြန်ကြည့်ရော်လဲထူးထူးဆန်းဖြစ်တာမျိုးတွေရှိခဲ့တယ်ဟုတ်တယ်အနောက်ပိုင်းမှာဖြစ်တဲ့သူတွေတော်တော်များများတေခဲ့ဘူးတဲ့အဲ့ရောကလည်းတစ်ပင်ကဆပြီးတော့ဖြစ်ခဲ့တာပဲတစ်ပင်တွေကအရင်ကလေးကရှိခဲ့တာပဲအရင်ရှိခဲ့တဲ့တစ်ပင်အကြီးတွေကအခုထိပိုများတာပဲဘာလို့ဒီလိုအန်ဒီယာမျိုးတွေကမဖြစ်ခဲ့ရလဲ
ပြောရရင်တော့အရင်အသက်ပင်တွေရှိခဲ့တယ်ဆိုပေမဲ့ဒီလောက်အန်ဒီယံမပေးခဲ့ကြဘူးဆိုတာသူတို့အတွက်လည်းအန်ဒီယံမရှိခဲ့ပဲဟုတ်အခုကာလမှာတော့တတော်ပြုံတိမှုတွေအပြင်မြေပေါ်မြေအောက်မှာရှိတဲ့အဆိပ်တွေကိုသူတို့ရနေကြတယ်စိတ်ရုံတွေကထုတ်လိုက်တဲ့မိကုန်းငွေတွေမှာအဆိပ်တွေပါတယ်စုံပြလိုက်တဲ့ရေစိုးတွေမှာလည်းအဆိပ်တွေပါလာတယ်ဒါအပြင်မြေပေါ်မြေအောက်မှာလည်းတရံဇာတာထုတ်ယူမှုတွေများလာတော့တပင်တွေအတွက်အသက်ရှင်ရပ်တည်ဖို့ကတပြေးပြေးခက်ခဲလာတယ်ပြောရရင်တော့လူဖြစ်ဖြစ်တရိစ္ဆာန်ဖြစ်ဖြစ်အာဟာရမပြည့်တဲ့အစာတောက်တွေကြာရှည်စားတောက်နေရင်မူလပင်ကိုဗီဇတွေကပြတ်တုံလာရည်လူဆိုရင်စိတ်အလိုမကျပဲစိတ်ဒိုလာတယ်လို့ခက်တန့်ကြမ်းတမ်းမှုတွေဖြစ်လာတယ်။အရက်တောက်ပြီးမူလာတဲ့အခါမှာစိတ်ပြောင်းသွားတယ်လို့မျိုးပေါ့။စကားတပြောပြောနဲ့မောင်းလာရမျိုးစုံဘက်ကိုရောက်လာကြတယ်။အခင်းပြတ်တဲ့ပန်းချက်တစ်ဝိုင်မှာလူသွားလူလာရှင်းနေရဲ။ရေတပ်ဖွဲ့ဝင်အချို့နဲ့တာဝန်ရှိသူအချို့တွေ့ရတာကြောင့်ညီမောင်ကထိုးညောင်လျှောက်သွားပြီးတော့ရဲရှာရှိတယောက်ကိုမေးလိုက်လေ။ကျွန်တော်ကသူတေတနာအရာရှိတယောက်ပါဒီပန်းချက်မှာဘာဖြစ်ခလဲဆိုတာကိုပြောပြပေးနိုင်မလား။ဒီလိုထူးဆန်းမှုတွေဘာကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်လည်းသိသေးချာမသိရသေးပါဘူး။မနေ့ကတနေ့လောင်းစက်ရုံဘက်ကထွက်တဲ့မိကုံးငွေတွေကပန်းချက်တစ်ခုလုံးဖုံးနေတာ။မြူကိုတွေပိတ်တယ်လို့မျိုးပေါ့။ညနေပိုင်းရောက်တော့မိကုံးငွေတွေရှင်းသွားပြီမဲ့ပြဿနာတွေကျန်ခဲ့တယ်။ပန်းချက်ထဲမှာအပန်းဖြစ်ရသူတွေကတချို့စိတ်ဖောက်ပြန်ပြီးတော့တေချောင်းကျန်စီမှုတွေဖြစ်ခဲ့တယ်။အမျိုးသမီးတွေကစတိုးလိုခြုံထက်တဲ့အရာတွေနဲ့မျိုးလုံးလိုလဲပင်းနေရာတွေထိုးပေါက်ကြတယ်။ယောက်ျားအချို့ကတော့မောင်းနေတဲ့ကားအုပ်ကိုပြစ်လဲပြီးဝင်လိုက်တယ်တဲ့။လူတယောက်ဆိုရင်ကားမောင်းနေရင်လည်းစိတ်ဖောက်ပြန်ပြီးမောင်းလာတဲ့ကားကိုအရှင်ပြင်းပြင်းနဲ့လူအုပ်ထဲမောင်းသွင်းလိုက်တာလူအချို့တေဝါကြတယ်။ဒါတဲ့လူအသေးပြောင်များလား။၄-၅ရောက်လောက်တော့ရှိမယ်။ဒဏ်ရာရထားတဲ့သူတွေတော့ဈေးရုံပို့ထားတယ်။ဒါကထူးဆန်းတယ်လို့တော့ပြောရမယ်။ဒီလိုဖြစ်လာကနေတော့ဒီနာတဝိုက်ကတစ်ပင်တွေကလေမတိုက်ပဲနဲ့အရွက်တွေလုံနေတာတွေ့ရတယ်တဲ့။နီမောင်ကအနာအသစ်ပစ်တပင်ကိုမော့ကြည့်လိုက်တယ်။ထိုချိန်မှာလေမတိုက်ပဲငြိမ်နေတယ်။ဒါပေမဲ့ထိုသစ်ပင်ပေါ်ကသရွက်အချို့ကတော့လေတိုက်တယ်လို့လှုပ်ရှားတာပြူလာပြီ။ထိုချိန်မျိုးမြင်တော့ညီမောင်ကပြောလိုက်တယ်။ကျွန်တော်တို့ဒီနေရာမှာကြာကြာနေဖို့မသိတော့ဘူးလို့ပြောပြီးရင်ကညီမောင်ကเจฟฟรีကိုခေါ်ပြီးသစ်ပင်အောက်ကနေခတ်တုတ်တုတ်ပြန်ထွက်လာပြီမဲ့ရဲအရာရှိကတော့ထိုနေရာမှာပဲစဝေစဝါဖြစ်တဲ့အမူအရာနဲ့ကျန်ခဲ့တယ်။ထိုနေရာနဲ့တော်တော်ဝေးရနေရာရောက်တော့မှအနောက်ကိုလဲကြည့်လိုက်လေရာထိတ်လန့်စရာမြင်ကွင်းမျိုးတွေ့မြင်ရတယ်။ပထမတော့ရဲအရာရှိတပင်အောင်မှာညင်သက်စွာရက်နေရဲ့နောက်တော့အနောက်ဘက်ကိုခြေတလန်းချင်းဆုပ်ပြီးနောက်ပြန်လျှောက်နေအောင်မြင်တဲ့အခါမှာနှောင်စလုံးအံ့ဩသွားကြတယ်။နောက်ပြန်လျှောက်နေရဲအရာရှိကတုံတောင်ရက်နေရနေလေမတိုက်ပဲလှုပ်နေတဲ့တပင်ကိုတစ်ချက်မော့ကြည့်ပြီးခါမှချိန်ထားတဲ့ခြောက်လုံးပြုတ်တနက်ကိုဖြုတ်ယူလိုက်တယ်။ညီမောင်ကထိုးချင်းတို့သဘောပေါက်တာကြောင့်လှမ်းအော်ပြီးတော့တတိပေးလိုက်တယ်။မလုံးနဲ့လို့တတိပေးနေစင်ပါပဲ။ရဲအရာရှိကတနက်နဲ့နှစ်ထင်းကိုတိပြီးတော့မောင်းဖြုတ်ချလိုက်တော့တယ်။ရှဲရရှိမှာမြေပြင်ပေါ်လဲကြပါတယ်။ဒီမှာတစ်ပင်တွေတုတ်ပြန်မှုအကြောင်းစာမှာတွေ့ဖို့ရယ်။တာမထက်ပူပြီးစမ်းကြတာမျိုးလဲတွေ့ကြုံမှုရယ်။ဒါမဲ့အခုလိုကြောက်ရောက်ကောင်းတဲ့အဖြစ်ပြက်မျိုးကတော့ပထမဦးဆုံးပဲ။ဘယ်လိုလုပ်ကြမလဲလို့ဂျက်ဖရီကမေးရယ်။ဒေါ်တာထွန်းရဲ့တစ်ပင်တွေကိုဘယ်လိုနည်းနဲ့မှတောင်းပန်လို့ရမှာမဟုတ်ဘူး။ပအဝင်ကျင်ရသူတွေရာဒီညာနဲ့ဝေးဝေးသွားဖို့ပြောရတော့မှာပဲ။သူတို့ကအလွယ်တကူလက်ခံပါမလား။ဒါတော့ကံတရားအတိုင်းပဲပေါ့။ဒီဖြစ်ဆိုရဘလောက်ကြောင်ဖြစ်နေမှာလဲကျွန်တော်လေးလာထားတဲ့လောက်ပြောရရင်တော့တိတ်မကြတတ်ပါဘူးအများဆုံး2ရက်3ရက်ပေါ့ပြီးရင်တော့သူ့အလိုလိုရက်ပြီးတော့ပြီးသွားမှာပါလာဗျာဟိုနေရာမှာဝိုင်းကြည့်နေတဲ့သူတွေကိုဘေးအနေလွတ်တဲ့နေရာသွားနေဖို့အတွက်ပြောကြရအောင်အဲ့နောက်လူတွေကိုထိုနေရာဝေးဝေးသွားဖို့ပြောဆိုကြတယ်တချို့လည်းထွက်သွားတယ်တချို့ကလည်းမသွားသေးပဲနဲ့ရမြဲရနေကြတယ်ဒါပေမဲ့သူ့အိုင်နယ်မှာလဲကြတည်ဆုံနေရဲ့ရဲအရာရှိအနာကိုတော့ဘယ်သူမှမသွားရကြပါဘူးသူချိန်ပါပဲအသက်40ကျော်အရွယ်ရှိတဲ့အမျိုးသမီးတစ်ယောက်ကတေဆုံးနေရဲအရာရှိရှိရာကိုဒရင်တရံနဲ့ရှောက်သွားနေအောင်မြင်လေရနီမောင်းစိတ်ထဲမှာတော့စိုးရင်သွားတယ်ဘေးကကြည့်ရင်တော့တေဆုံးသွားတဲ့ရဲအရာရှိနဲ့သက်ဆိုင်သူလာကြည့်ရဲလို့ထင်လေရနောက်တော့မှမဟုတ်မှန်သဘောပေါက်သွားတယ်ဒရင်တရံနဲ့ရှောက်သွားတဲ့အမျိုးသမီးကထိုနေရာရောက်တဲ့အခါမှာမြေပေါ်မှာကျနေတဲ့တနက်ကိုကောက်ယူပြီးတော့တေချာကြည့်ရဲပြီးတော့နှစ်ထင်းကိုတိတ်ပြီးတော့တနက်မောင်းခလုတ်ကိုဖြုတ်ချလိုက်တော့တယ်ကြေလောင်လိုက်တဲ့တနက်တန်ကနောက်တစ်ချိန်အဝင်းကျင်တော့ပြန့်နှံ့သွားလျော်တယ်ထိုမျိုးမှရှိရစေရုံမှာကျဲဝန်းလာတာတော့မဟုတ်လူကြီးတိတ်မများတဲ့မျိုးဖြစ်တာကြောင့်အလက်စားလောက်ပဲကျဲဝန်းတဲ့စေရုံမျိုးဖြစ်တယ်စေရုံမှာရှိရဆရာဝန်တွေနဲ့အခုရပိုင်အတွင်းမှာဘေးအန်နဲ့ကြုံတွေ့ရပြီးရတာဆရာဝန်တွေမလုံလောက်တာကြောင့်တခြားနေရာကနေဆရာဝန်တွေကလာကူပေးရရတယ်ထိုတန်းမှာလန်တန်မျိုးစိတ်ပိတာစေရုံကဆရာဝန်၃ယောက်လည်းပါဝင်နေတယ်ဆရာဝန်၃ယောက်တို့မှာအမျိုးသား၂ယောက်နဲ့အမျိုးသမီး၁ယောက်ဖြစ်လေအမျိုးသားဆရာဝန်၁ယောက်မှာဒေါက်တာချရင်တန်ဖြစ်တယ်
အသက်30ကျော်အရွယ်ဖြစ်ပြီးတော့အယက်မြင့်မြင့်နဲ့ဖြစ်တယ်။နောက်တစ်ယောက်ကဒေါက်တာကျွန်းလင်းဖြစ်ပြီးတော့အသက်28ရှိသေးတယ်။လူရဲဆရာဝန်တစ်ယောက်ဖြစ်တယ်။အမျိုးသမီးဆရာဝန်ကတော့ဒေါက်တာမေဝီချူဖြစ်လေ။အသက်25နှစ်ရှိပြီးတော့ရုပ်ရည်ချော်မော်လာပါတယ်။အပြောဆိုတွက်လက်ပြီးတော့ဆုံးဖြတ်ချက်ချရမှာတွေ့ဝင်နေတဲ့သူမှလန်ဒန်မြို့မှာကိုပိုင်တိုက်ခန်းချက်ရှိပြီးတော့တယောက်တည်းလွတ်လပ်နေတယ်။အရင်ကအမားဖြစ်သူမေဝီချော်နဲ့အတူနေပေမဲ့မေဝီချော်လက်ထပ်ပြီးတော့တခြားနေရာပြောင်းတဲ့အခါမှာတော့အိမ်မှာဒေါက်တာမေဝီချူတယောက်ပဲကျန်ခဲ့တယ်။စိန့်ပီတာဆေးရုံးမှာအလုံးလုံးတာကြပြီးဖြစ်ပြီးတော့ဒေါက်တာချာရင်တန်နဲ့ရောဒေါက်တာဂျွန်လင်နဲ့မှခင်မင်းနဲ့ပြောရရင်တော့နှစ်ယောက်စလုံးကဒေါက်တာမေဝီချူကိုစိတ်ဝင်စားပြီးတော့အပြိုင်ကြိုးစားနေကြတာဖြစ်တယ်။ဒေါက်တာမေရီချိုကလွတ်လပ်နေရတာကိုနှစ်သက်တာကြာအချုပ်နောက်ခံရတဲ့ပုံအမျိုးနဲ့နေရတာကိုမနှစ်သက်ဒါကြောင့်အခုချိန်ဒီလက်မထက်သေးပဲနဲ့လွတ်လွတ်လပ်နေခဲ့တာဖြစ်လေတယ်။သူမအနေနဲ့နှစ်ယောက်စလုံးရဲ့သဘောကိုသိထားလေရအိမ်နောက်ဘက်ဖြစ်ရွေးချယ်ဖို့စိတ်ကူးမရှိပေမဲ့ဒေါက်တာချာရင်တန်တက်ဆိုင်တော့အသက်အရွယ်ချင်းမကွာလာတဲ့ဒေါက်တာဂျွန်လင်းအပေါ်မှာတော့စိတ်ဝင်စားမှုပိုများတယ်။ဘာလို့လဲဆိုတော့ဒေါက်တာဂျွန်လင်းကလွတ်လပ်ပျော်ရွှင်စွာနေတတ်ကြကြောင့်သူမနဲ့ဇယိုက်တူတယ်ထိုးချင်းတို့ဒေါက်တာချာရင်တန်ကတိတန်တလောက်တည်ရကြစိတ်ထဲမှာမကြည်နဲ့လာပြီဒါပေမဲ့ဟန်မပြက်ပင်နေရဲ့ခရီးထွက်ရင်လည်းအတူတူသွားလာနေတိုင်းကြတယ်အခုလည်းမျိုးစုံတနေရာဘက်မှာသစ်ပင်အဖြစ်တဲ့အဆိတ်ငွေတွေကြောင့်လူတော်တော်များများဆေးရုံရောက်နေရကြလက်ရှိတာဝန်ယူနေဆရာဝန်တွေနဲ့ကုသရေးမလုံလောက်တာကြောင့်အကူအညီပေးပြီးတော့ကုသရတယ်ထိုးထဲမှာဒေါက်တာမေရီချူတို့လည်းပါလာကြတယ်နေ့လယ်ဘက်မှာတော့ညီမောင်နဲ့ချက်ဖရီတို့ကဆေးရုံရောက်တော့ဒေါက်တာမေရီချူနဲ့တွေ့ခဲ့တယ်ကျမလည်းမယ်ဒေါက်တာမေရီချိုပါလန်ဒန်စိတ်ပီတာဆေးရုံပါအခုလို့တွေ့ရတာဝမ်းသာပါတယ်ကျမကဘာများကူညီပေးရမလဲအစိတ်သိတဲ့သူတွေနဲ့တွေ့ခွင့်ရရင်တွေ့ချင်ပါတယ်တချို့ကတော့စိုးရင်ရတဲ့အချိန်နေမှာပဲရှိပြီးတော့သတိပြန်မရသေးပါဘူးတချို့ကတော့အချိန်နေကောင်းစားပြုနေပါပဲဆရာသိချင်တာမေးဖို့အတွက်ကျမစီစဉ်ထားပေးပါမယ်လို့ပြောပြီးဒေါက်တာမေရီချိုကအကူအညီပေးတာကြောင့်လူနာအချို့နဲ့တွေ့ရတယ်သိလို့တဲ့အချက်တွေကိုမေးမြန်းဝင်ရတယ်မေးကြည့်အခါမှာအဖြေအားလုံးကအတူတူပဲဖြစ်တယ်။ပင်းစံထဲမှာလမ်းလျှောက်နေရင်တမျိုးဖြစ်လာတယ်လို့ခံစားရတယ်။နောက်တော့ဘာမှသတိမရတော့ဘဲနဲ့လှုပ်ချင်ရလှုပ်ချင်တဲ့စိတ်တွေပေါ်လာတာပဲဆိုတဲ့အဖြေပဲဖြစ်တယ်။အမျိုးသမီးတယောက်ကတော့"ကျမတော့ဘာမှသတိမရတော့တာပါပဲ။ကိုဘသာတက်သေးလိုက်ရင်ဒုက္ခတွေကလွတ်မြောက်မယ်"လို့စိတ်ထဲကနေထင်နေရ။ညီမောင်ကစေးရုံကနေပြန်ပြီးတော့သတိရတယ်။လူတော်တော်များများမေးလေရအဖြေကမတူပေမဲ့အတိတ်ပဲကတော့အတူတူပဲ။စိတ်ထဲမှာတမျိုးဖြစ်လာပြီးရင်တော့ကိုယ်အတက်ကိုတက်ချင်းစိတ်တွေပေါ်လာတယ်ဆိုတဲ့အထိပ္ပယ်ပဲ။နောက်တော့မေရီချူကနီမောင်ကိုရုံးကနဲခေါ်သွားပြီးတော့တိကျင်နာတွေကိုမေးရယ်။ကျမဆရာနဲ့တွေ့ရတာဝမ်းသာပါတယ်။တိကျင်နာလေးတွေရှိလို့ပါ။ဒါတွေကဘယ်လိုကြောင့်ဖြစ်ရတာလဲ။ပြောရရင်တော့နည်းနည်းရှိမယ်ထင်တယ်။အတူချုပ်ပြီးပြောရရင်တော့တစ်ပင်နဲ့ပတ်သက်ပြီးရောပါ။တစ်ပင်တွေကအရင်ကတည်းကရှိနေရပဲ။တစ်ပင်တွေနဲ့ပတ်သက်ပြီးရောလူတွေအတွက်ကောင်းကျိုးတွေရနိုင်တာလည်းသိရယ်။ဒီလိုအန်ဒီယပေးရမျိုးတွေတော့တိတ်ပြီးတော့မကြမိဘူး။ဟုတ်ပါတယ်အရင်ကတော့ဘာမှမဖြစ်သေးဘူးအခုမှဖြစ်လာတယ်ဆိုတာခံလုံတဲ့အကြောင်းတွေရှိပါတယ်တခြားတော့မဟုတ်ပါဘူးပြောင်းလဲသွားတဲ့ပတ်ဝန်းကျင်အခြေအနေကြောင့်ဖြစ်ရတာပါကျွန်တော်ဥပမာတစ်ခုပေးပြောရရင်တော့မြင်းတစ်ကောင်မနှိမ့်ဆက်ပဲခါရဲ့အသုံးဝင်ပေမဲ့အဲ့ဒီမျိုးနှိမ့်ဆက်ပါများလာရင်တော့အသုံးမဝင်တော့ဘဲနဲ့လူပြန်ပြီးဒုက္ခပေးတယ်လို့ပါပဲဟိုးတော့ကတဘာဝပတ်ဝန်းကျင်တန့်ရှင်တော့တစ်ပင်တွေတော့အထောက်အကူရခဲ့တယ်တစ်ပင်တွေကလည်းလူနဲ့တရိတ်ဆန်တွေအတွက်တာမကပတ်ဝန်းကျင်တော့ပါကောင်းကျိုးတွေပြန်ပေးနိုင်ခဲ့တယ်အခုတဘာဝပတ်ဝန်းကျင်ကပြက်စီနေပြီလူတွေများလာတော့တက်တော်တွေခုတ်ထွင်ရှင်းနေပြီးတော့နေရာချဲကြတယ်ဓာတ်ပေါင်းဖိုးတွေစက်ရုံအလုံးရုံတွေကအစိမ့်ငွေတွေလိုတစ်ပင်တွေဒုက္ခပေးကြတယ်ပြီးတော့စက်ရုံတွေအစွန်ပစ်လိုက်တဲ့ရေစိုးတွေကအစိမ့်ရေတွေလိုပဲတစ်ပင်တွေဒုက္ခပေးကြတယ်ဒါကြောင့်တစ်ပင်တွေကတဘာဝတိုင်းမဟုတ်တော့ဘဲနဲ့ဖောက်ပြန်လာတာပါပဲတစ်ပင်ဆိုတာတက်ရှိတဲ့မျိုးသူ့မှာလည်းအာယုံနဲ့ခံစားနိုင်တာတွေရှိရဲ့နှစ်သက်တာရှိသလိုမနှစ်သက်တာလည်းရှိရဲ့တစ်ပင်ကိုရေလောင်းတာမျိုးတစ်ပင်နားမှာတာရတဲ့အတံမျိုးတွေကြားရရင်နှင်းတက်မှုဖြစ်တယ်။တစ်ပင်တွေရဲ့နားမှာအော်ဟစ်ဆဲဆူတန်ကြရင်ဒါမှမဟုတ်တစ်ပင်ကိုခုတ်ထစ်ဖြက်စီးဖို့မီးရှို့မှုပြင်တော့သူတို့မနစ်သက်တာတွေကိုစမ်းသပ်တွေ့ရှိထားတာဖြစ်ပါတယ်။အခုဖြစ်ခဲ့တဲ့ဖြစ်စဉ်ကတစ်ပင်တွေကိုအစိမ့်ဝိလို့ဖြစ်နေရဲ့မိကွန်းဝတွေဖုံးပြီးနောက်တနေ့မှာပန်းချန်ထဲမှာရှိနေတဲ့သူတွေကိုဒုက္ခပေးရဖြစ်ပါတယ်။သေရွက်တွေကနေတဆင့်တစ်ပင်တွေစီမှာရောက်နေတဲ့အစိအခွန်းဝတွေကိုပြန်ထုတ်လိုက်တဲ့အခါမှာလူတွေစီကိုပြန်ရောက်တာပါပဲ။တော်တော်စမ်းကြတဲ့ကိစ္စပါပဲကျမလည်းဆရာပြောမှပဲအဖြေသိရတော့တယ်အခုလိုပြပြပေးရကျေးဇူးတင်ပါတယ်ကျွန်တော်ကလည်းအခုလိုကူညီပေးရတော့ကျေးဇူးတင်ပါတယ်နောက်တော့နီမောင်ပြန်ထွက်သွားတယ်မေရီချွတ်မှာနီမောင်ပြောပြတာတွေကိုတွေးတွန်းရင်းမစီမဆိုင်နီမောင်ရဲ့ပုံမှန်သက်တမ်းနဲ့ပြောပုံစုပုံတွေကိုစိတ်ထဲကတတိယနေရတယ်ထို့အချိန်မှာပဲအခန်းထဲကိုဒေါက်တာချာရင်တန်ဝင်လာတယ်
ဆိုးဆိုးအမေရီနဲ့စကားပြောနေတာဘာတူလဲယောဂဗျာဌာနအတုတေသနာအရာရှိပါပဲသူကြည့်ရတာအရှင်တိုင်းသားတယောက်ဖြစ်ပုံရတယ်ဒီလိုလားကိစ္စတော့ပြီးပါပြီနောက်ထပ်ယောဂဖြစ်တဲ့သူတွေလည်းမရှိတော့ဘူးစိုးရင်ရတဲ့အချိန်တွေလည်းတိတ်ပြီးတော့မရှိတော့ဘူးအဖွဲတွေကညနေမှပြန်မှဆိုတော့လန်ဒန်ရောက်ဥပိုင်မှပြန်ရောက်လိမ့်မယ်ကျွန်တော်တော့ဆေးရုံမှာအရေးကြီးတဲ့လူနာပဲရှိတော့ပြန်နှစ်တော့မယ်မေရီပြန်ချင်ကျွန်တော်ကလည်းလိုက်ခဲ့ပါလားမေရီတို့ကစဉ်းစားနေရဲ့နောက်တော့မှမုံမချုပ်ခင်လန်ဒန်ပြောင်းလို့ရာကြောင့်ခေါင်းငိမ့်ပြလိုက်တယ်။သွားရအောင်ဒေါက်တာချန်ရီတန်နဲ့မေရီချိုးနေရဆေးရုံအပြင်ဘက်ကိုနှစ်ယောက်အတူသွားတာကိုဒေါက်တာဂျွန်လွန်ကတနေရနေကြည့်နေရ။စိတ်ထဲမှာမကျိနဲ့ပင်မဲ့သူ့မှာကားမပါအများနဲ့အတူလိုက်လာတာကြောင့်ထိုးခွင့်ရမျိုးမရတော့ဘူး။နောက်တော့ဒေါက်တာချန်ရီတန်ကမေရီချိုးကားပေါ်တင်ပြီးတော့မောင်းထွက်သွားလေရော။အချင်းကနေလက်ပိုက်ကျော်လာပြီ။မြို့ပြင်လမ်းမပေါ်ရောက်တော့ကားအသွားလာရှင်းနေနေရ။ထိုနေရာရောက်တော့ဒေါက်တာချန်ရင်တန်ကသူ့တဘောပြောလာတယ်။မေရီအခုလိုလိုက်လာတာလေတကယ်ပဲဝမ်းသာပါတယ်။ကျွန်တော်အတွက်အခွင့်အရေးတစ်ခုရရလို့ပဲထင်ပါတယ်။အခုလိုကြုံတော့ကျွန်တော်ပြောချင်တာလေးပြောပြရစီ။ဒီလောက်ဆိုရင်ကျွန်တော်တဘောဘယ်လိုရှိရဲဆိုတာသိမှာပါ။ကျွန်တော်မေရီအပေါ်မှာတကယ်ချစ်ပါတယ်။ကျမကဒီအကြောင်းကိုဘာမှမစဉ်းစားကျင်သေးလို့ဒီလိုအေးအေးဆေးဆေးနေရပါ။တကယ်လို့ဒီနေ့ကျမဒီအကြောင်းကိုစဉ်းစားမယ်ဆိုရင်တော့ဒေါက်တာပြောတဲ့အကြောင်းတွေကိုစဉ်းစားပြပါမယ်။တနင်္လာရောက်တော့အချားလန်ကွက်တကူကကားတစ်စင်းအရှင်ပြပြနဲ့မောင်းထွက်လာတာကြောင့်ဒေါက်တာချန်ရင်တန်ကကားကိုအရှင်လျှော့ပြီးတော့ဘေးမှာရပ်ထားလိုက်တယ်။မောင်းထွက်လာတဲ့ကားကသူ့ကားနဲ့နီးလာတဲ့အခါမှာဝေါ်ကနေထိုးရက်ပြီးတယောက်ကမေးတယ်။ခမရတို့ဘယ်ဝါးကြမလို့လဲ။လန်ဒန်ကိုသွားမှာပါ။ဒါဆိုရင်ကိစ္စမရှိဘူး။သွားရင်လည်းမြင်မြန်သွား။ဟိုပက်လန်ကတော့မှားပြီးတော့ဝင်မသွားနဲ့။ဟိုဘက်မှာလေဘာတွေဖြစ်နေလဲတော့မသိဘူး။လူတွေအသေးစိတ်တွေပျောက်ပြီးတော့ကိုကိုကိုတတ်တည်နေပြီဗျ။မေရီချိုထိတ်လန့်သွားတယ်။စိတ်ထဲမှာနေမောင်နဲ့တွေ့တော့ဟာပြောသွားတာတွေကိုပြန်မြုံတတိရတယ်။ကျမတို့ခရီးကြုံနေရပဲအဲ့ဒီဘက်ကိုလှည့်ဝင်ပြီးတော့အချိန်နေကြည့်မကောင်းလား။တကယ်လို့ဒုက္ခရောက်သူတွေ့ရင်လည်းကူညီပေးနိုင်တာပေါ့။မဖြစ်ဘူးထင်တယ်ကျွန်တော်တို့မှာဇေဝကိစ္စကရိယာတွေဘာမှပါမလာဘူးလေ။လန်ဒန်ကိုပဲပြန်မှဖြစ်မယ်။ဒေါက်တာဆေးလုံရှားနေတဲ့အထင်နဲ့ကျမမောင်းရမလား။ရပါတယ်။အဲ့နောက်ဆက်မောင်းလာရတနေရရောက်တော့နောက်ထပ်လမ်းသွက်တစ်ခုတည်းဟာအရှိန်နဲ့မောင်းထွက်လာတဲ့ကားတစ်စင်းကိုအနားရောက်မှတွေးလိုက်ရတာကြောင့်ရှောင်ပေးလိုက်လေရကားကလမ်းပေးချောက်တွေကိုထိုးကြပါတော့တယ်ကားပေါ်မှာပါထားတဲ့ဒေါက်တာချန်ရီတန်နဲ့မေချိုရီရဲ့ကန်ကြမ္မာတော့ဘလို့ရှိမှန်းမသိရတော့ဘူးယူနိုက်တက်ကင်းတန်နာမည်ရဲ့အပြည့်အစုံမှာယူနိုက်တက်ကင်းတန်အော့ဖ်ဂရိတ်ဘီတိန်နဲ့မြောက်အိုင်ယာလန်နိုင်ငံဖြစ်လေရတချို့လူတွေကယူနိုက်တက်ကင်းတန်သို့မဟုတ် UK လို့ခေါ်ကြတယ်လန်ဒန်မြို့ဟာယူနိုက်တက်ကင်းတန်နိုင်ငံရဲ့မြို့တော်ဖြစ်ပြီးတော့ကမ္ဘာပေါ်မှာထင်ရှားပြီးတော့လူသိများတဲ့မြို့ကြီးတွေမှာတခုအပါဝင်ဖြစ်ခဲ့တယ်။လန်ဒန်မြို့ကရောမခက်ကထင်ရှားတဲ့မြို့တော်အဖြစ်တည်ရှိခဲ့ပြီးအင်္ဂလန်ကျွန်းကို Norman လူမျိုးတို့သိမ်းပိုက်လိုက်တဲ့အခါမှာအင်္ဂလန်ပြည်ရဲ့မြို့တော်ဖြစ်ပေါ်လာတယ်။လန်ဒန်ရဲ့ထင်ရှားတဲ့အဆောက်အဦတွေမှာလန်ဒန်ရဲတိုက်ကြီးလည်းတခုအပါဝင်ဖြစ်တယ်။လန်ဒန်မြို့အရှိပိုင်းတင်းမြင့်ရဲ့မြောက်ဖက်မှာတည်ရှိလေရဲ့အရင်မျိုးရိုးဟောင်းရဲ့အပြင်ဘက်မှာတည်ရှိပြီးရှေးအခါခန်တက်အဖြစ်တော်၎င်းအကျဉ်းထောင်အဖြစ်ကော်၎င်းဘီယင်မင်းမြတ်တို့ဆန်မြန်ရာနန်းတော်အဖြစ်တော်၎င်းအုံပြုခဲ့ကြတဲ့ကြောက်သားနဲ့ဆောက်လုပ်ထားတဲ့ဆောက်အုံကြီးဖြစ်တဲ့ရဲတိုက်ကြီးတည်ရှိရဲ့မြေနေရာမှာ73ဧကကျဲဝန်းဘေးပပက်လယ်မှာမြင့်မာတဲ့အကြောင်းနဲ့ရိုင်းတစ်ခုကာစီးထားပြီးထိုနေရာရဲ့အောက်ခြေတစ်လျှောက်မှာရေအပြည့်နဲ့ကျုံတစ်ခုရှိတယ်ထိုနေရာရဲ့အတွင်းဘက်မှာကြောက်သားအတိနဲ့ဆောက်လုပ်ထားတဲ့ဒူးတဲ့ကြီးမားလာတဲ့အဆောက်အုံတွေရှိလေတယ်လန်ဒန်ရဲတိုက်ရဲ့အလယ်မှာမျောစင်ဖြူရှိရယ်ရှေးခေတ်ကအင်္ဂလန်ပြည်မင်းဆက်တို့ဟာထိုအဆောက်အဦထဲမှာစံနေတော်မူခဲ့တယ်လို့သိရတယ်ထိုမျောစင်ဖြူကိုမတီဆောက်မီရာထိုနေရာမှာဂျူလီယက်စီးဇာရဲတိုက်တစ်ခုဆောက်လုပ်ထားပူတယ်လို့ဆိုလေရယ်လန်ဒန်ရဲတိုက်ရဲ့မျောစင်ဖြူမြေအောက်ခံထဲမှာရာဇဝတ်သားတို့ကိုမြတ်အဆုံးစီရင်ရမှာအသုံးပြုခဲ့တဲ့ပစိန်နဲ့ဆင့်တီတုံတွေရှိလေရယ်မိမောင်တောင်ဝင်ထန်းဆောင်တွေရဲ့ကိန်းပရိသတ်ကတူနဲ့နနာပွားလီလာရဲ့အတင်းတိုက်ရှိနေရမှာမနီးလာပဲကောင်းနေလိုက်အောင်မှအချိန်တော်တော်ကြာမှရောက်နိုင်တာဒါပေမဲ့ညီမကတော့အလုတ်ပိရက်တွေနဲ့အလုတ်တောင်ဝင်နေတဲ့အချိန်တွေမှာတကူတကရောက်လာလေရှိရယ်ဝိညာဉ်နဲ့ပတ်သက်တဲ့ဟောပြောပွဲတွေကိုတွေ့လေးလာချက်တွေကိုဆွေးနွေးခြင်းပုံနကတိုက်ခြင်းနဲ့သက်ဆိုင်တဲ့အကြောင်းတွေကိုအတွေ့အကြုံရင်းချက်သူတွေကပြန်လည်ဟောပြောတဲ့ပွဲတွေရှိရယ်ဝိညာဉ်နဲ့ပတ်သက်တဲ့ဟောပြောပွဲတွေကိုသုတေသနပြုရမှာအသုံးပြုတဲ့တရေဖန်ဆက်ဓမ္မမောရှာဖွေရက်ဆက်တွေနဲ့ပတ်သက်တဲ့တင်ပြဆွေးနွေးချက်တွေကိုနားထောင်ဝင်ရတယ်ဒါမှမဟုတ်ရင်နနာဘွားလေးလိုက်အတင်းရဲ့အတွင်းရမှုတယောက်ဖြစ်သူဝီရှန်နဲ့တွေ့ပြီးတော့စကားပြောပြကြတယ်။အခုအလုပ်အရဖြစ်တာကြောင့်နနာဘွားလေးလိုက်အတင်းကိုရောက်ပြီးတော့ဝီရှန်နဲ့စကားပြောနေကြတယ်။
ဆရာဝိညာဉ်လောကအကြောင်းတော်တော်လေးစိတ်ဝင်စားဖို့ရတယ်။ဟုတ်ပါတယ်။နာနာဘဝဆိုတဲ့ဝိညာဉ်လောကတွေဘဝပို့ပြီးတော့စိတ်ဝင်စားတာပါ။ခမည်းအယူအဆလည်းပြောပြပါအောင်။ကျွန်တော်အယူအဆကတော့ရုံနဲ့နဲ့တွဲရရှိကြတဲ့နေရာမှာရုပ်ဝတ္ထုကအာမမျက်လင်းနဲ့မြင်ရတယ်။နာဆွဲဝိညာဉ်ကတော့မမြင်ရအောင်ဝိညာဉ်ကြိုးရှိနေမှာဒါရုံနဲ့နဲ့တခြားစီဖြစ်နေတာပြန်ပြီးအသက်ရှင်ဝင်ရနိုင်တာမို့ရုပ်ဝတ္ထုထက်ဝိညာဉ်ကြိုးလို့ခေါ်တဲ့အသက်ဝိညာဉ်ကြိုးရဲ့အကြောင်းပို့ပြီးတော့လေ့လာနေရပါရုပ်ခန္ဓာတစ်ခုခုဖြစ်တဲ့အခါဓမ္မမောအိပ်ပျော်နေတဲ့အချိန်မှာဝိညာဉ်အပြင်ရောက်တတ်တယ်ဒါပေမဲ့ငွေကြိုးလို့ခေါ်တဲ့ဝိညာဉ်ကြိုးမပြတ်မချင်ရုပ်ခန္ဓာမပြတ်စေဘူးအချိန်ကာလကြာသွားပေမဲ့ဝိညာဉ်ပြန်ဝင်ရနိုင်တဲ့အခါမှာအသက်ရှင်ဝင်ရကြတယ်ဝိညာဉ်ဘဝရောက်တဲ့သူတွေကိုပရလောကသားတွေလို့ခေါ်ကြတယ်။ဒါပေမဲ့ဝိညာဉ်ဘဝရောက်နေတာတူပေမဲ့အစဉ်တန်းချင်းမတူတာတွေ၊စွမ်းအားချင်းမတူတာတွေလည်းရှိကြတယ်။ကံအကြောင်းတရားကြောင့်ရောက်တဲ့ဘုံဘဝနဲ့အစဉ်တန်းတွေလည်းကွာခြားတာတွေရှိပါတယ်။ခမည်းကကံတရားကိုယုံကြည်ရမလား။ယုံကြည်ပါတယ်။ကျွန်တော်တို့ယုံကြည်ကိုယ်ခွဲဗုဒ္ဓဘာသာမှာ32ဘုံဆိုတာရှိတယ်။အဲ့ဒီထဲမှာအထက်ဘုံအောက်ဘုံတွေခွဲခြားထားတယ်။အထက်ဘုံတွေမှာတော့နတ်ပြည်မာတွေရှိတယ်။ဒါရောလက္ခဏာမလား။အသေးစိတ်မသိပေမဲ့အထက်ပုံတွေရှိတာကိုလက်ခံပါတယ်ကျွန်တော်တို့ကကောင်းကင်ပုံလိုပဲခြုံပြီးပြောကြပါတယ်အောက်ပုံတွေမှာတော့ငရဲတရိစ္ဆာပိတ္တအတုရကေစတဲ့ပုံတွေပါတယ်အပယ်လေးပုံလိုခေါ်ကြတယ်ပရလောကသားတွေကပိတ္တပုံမှာပါဝင်ကြတယ်အမျိုးအမည်ခေါ်ဝေါ်မတူပေမဲ့အားလုံးကတော့ပရလောကသားတွေပဲအဲ့ဒီမှာသူ့ညာနဲ့သူ့အခေါ်အဝေါ်တွေအဆင့်အတန်းတွေလည်းကွာကြတယ်ဝီရှန်ကကောင်းငိမ့်ပြတယ်တရက်တစေဖုတ်ကြက်မင်းစာစသဖြင့်ပေါ့လူတွေနောက်ဆက်တဲ့ဘလူးတွေကတော့ကံမစိတ်ရှိရဲ့အောက်ပေါ်ကအစင်အတန်းနေတဲ့တရက်တစီရဲ့အတန်းစာမှာမပါကြောင်းဒီလိုပါပဲအုပ်ဆက်ဆောက်လို့ခေါ်တဲ့တိုက်ဆောင်တွေလည်းကံမစိတ်တကူရှိကြတယ်ကံမစိတ်ဆိုတာဘာလဲဗျပါဠိဘာသာနဲ့ပြောတာပါအတိတ်ပြရတော့ကံအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့တကူတိတ်တိမျိုးလို့ပြောလို့ရတယ်ဒါပြင်လူတွေမှာလည်းဒါမျိုးရနိုင်တာပဲမလားဥပမာရုပ်ခန္ဓာအကြောင်းတစ်ခုနဲ့တနည်းအားမှာရှိနေစိတ်ဝိညာဉ်ကတနည်းအားမှာရောက်နေဆိုပါတော့သူရဲ့စိတ်ဝိညာဉ်မှာလည်းတဘာဝဆွမ်းအားတွေရှိနေနိုင်တယ်မလားအဲ့ဒါအားလေးပြလွင့်ချင်းပညာနဲ့တော့သဘောချင်းတူတယ်ခမားလည်းဝိညာဉ်လေးပြခွဲထွက်တာနဲ့ပတ်သက်ပြီးရောလိလာပူတာပဲကိုယ်ခန္ဓာထွက်သွားတဲ့လေးပြဝိညာဉ်ကတခြားတနေရာမှာထူကြတာတွေနဲ့အများကြီးကြုံတွေ့နိုင်တယ်လေးပြလွင့်ချင်းပြုလို့ရမှာမိမိရဲ့လေးပြခန္ဓာတည်ရနေဖြစ်စီမတည်ပဲဖြစ်စီတခြားနေရာကိုရောက်သွားတာကိုကြုံတွေ့ရမယ်အမှန်စစ်စစ်လေးပြလွင့်ချင်းမှာလေးပြခန္ဓာလည်းလွင့်ထွက်သွားအောင်ဒါမှမဟုတ်တခြားအဖြစ်ရက်တွေကလည်းရှိသေးတယ်မိမိခန္ဓာကိုယ်ပြောင်းပြန်ရခြင်းတေးအံ့စစဲမှာနမိတ်ပြခြင်းအလွန်ထင်ရှားတဲ့အိမ်မက်ခန္ဓာတွေမှာတယောက်နဲ့တယောက်တွေ့ရခြင်းတို့မှာလဲလေးပြခန္ဓာတို့မဟုတ်ကိုယ်ပွားခန္ဓာရဲ့လှုပ်ရှားမှုတွေကိုမြင်ရသိရတာဖြစ်တယ်ခမရကိုတတင်းတစ်ခုပြောချက်ရှိရဲ့လို့ဝီရန်စကားဖြတ်ပြီးတော့ပြောတယ်ဘာများလဲနောက်အပတ်မှာကျွန်တော်တို့အတင်းတိုက်ကိုစိတ်ဆွမ်းအင်သူတေသနာဌာနပညာရှင်တယောက်ရောက်လာလိမ့်မယ်သူရဲ့နာမည်ကတော့ Fresh WH Myra တဲ့သူကတဆေတဲ့ချောင်းလမ်းမွန်နဲ့ပတ်သက်တာတွေကိုစိတ်ဆွမ်းအင်တုတ္တနာပညာရှင်တွေလေးလာတွေ့ရှိရတယ်ကိုဟောပြောမှာဗျဘေးအချင်းတွေလဲဒီမှာတပတ်လောက်တော့ကြာမယ်ဟောပြောတာတော့ညအချင်းတွေမှာလုံးမထင်တာပဲခမရောလာစီခြင်း ਨੇ ညဘက်တွေမှာလုံးမှာဆိုတော့ကျွန်တော်နဲ့နေရတော်တော်လေးဝေးရလေနေတိုင်းအသွားပြန်လို့ပွားမလွယ်တော့ဘူးဘယ်လိုလုပ်ရင်ကောင်းမလဲဒီလိုလုပ်ပါလားဒီနားတော့ဝိုင်းနေရနေရမှာအခန်းတစ်ခန်းကိုလာကြုံနဲ့ငားနေပါလားဒီနားမှာအခန်းကလွယ်လွယ်နဲ့ရနိုင်မှာမလားကျွန်တော်နဲ့ရင်းနှီးရဲ့အမျိုးသမီးတယောက်ရှိရဲ့အရင်ကသူတို့ညီမနေရအခန်းကပိတ်ထားတာတော့တော်တော်ကြပြီကျွန်တော်မေးပြရမလားဘာပဲဖြစ်ဖြစ်ခမည်းနဲ့နေတော့နေတိုင်းတွေ့လို့ရတာပေါ့ဟောပြောပွဲလည်းအတူတူတက်ပြီးတော့ဆွေးနွေးလို့ရတာပေါ့အဲ့ဒီအခန်းနေကွင်းရအောင်လို့ကုညီတောင်းပေးပါမယ်ကုလို့ကုညီပေးတာကျေးဇူးတင်ပါတယ်ဗျာခမည်းနဲ့ကျွန်တော်နဲ့ကစိတ်တူကိုယ်လိုဝါသနာတူတွေပဲခမည်းနဲ့နီးနီးနေရတော့ပိုပြီးကောင်းတာပေါ့ဒီကပြန်သွားရင်ဒီကိုပြောင်းလာဖို့စီစဉ်ထားပြီးတော့ထိုနောက်မိမောင်ကဝီရှန်ကိုနှုတ်ဆက်ပေးရင်တော့အသိန်းတိုက်တဲ့ကပြန်ထွက်လာတော့တယ်။နောက်တစ်ပတ်ကြာတဲ့အခါမှာတော့ဝီရှန်ကောင်းမှုကြောင့်မိမောင်အခန်းကျက်တခန်းရလေ။ထိုခန်းမှာတလားနေထိုင်ဝင်ရတာဖြစ်တယ်။အခန်းကသူမြောက်ငားထားတာမရှိပဲတီးကြထားတာကြောင့်တော်တော်ကောင်းလာတယ်။ထိုခန်းထဲမှာနာနာပွားလေးလိုက်အသိန်းနဲ့လည်းမဝေးလာပြီ။ပြီးတော့တင်းမြစ်နဲ့လည်းမဝေးလာပဲတီးကြဖောက်လုပ်ထားတဲ့လမ်းပေါ်မှာရှိလေ။ထိုနေရာလမ်းစီပါပန်းချင်ရှိတဲ့နေရာနဲ့ဗီတိရှ်ပါလီမန်အဆောက်အုံရှိတဲ့နေရာလှမ်းမြင်နိုင်တယ်။မိမောင်ကထိုခန်းရောက်ပြီမဲ့အချိန်ပြည့်နေနိုင်တာတော့မဟုတ်ပြီ။မနက်စောစောမှတက္ကသိုလ်သွားပြီးတော့ညနေပိုင်းမှထိုခန်းကိုပြန်ရောက်လာတယ်။အခန်းပြန်ရောက်ရေချိုးအဝတ်စားလဲပြီးတော့နာနာဘွားလေးလာရဲ့အသင်ကိုသွားရတယ်။ထိုရက်ထဲမှာညအချိန်တွေမှာလန်တမျိုးကစိတ်ဆွမ်းအင်တုတ္တနာအဖွဲအစီကို
တီထောင်သူသူတေတီ Fred W H Myra ဟောပြောပွဲတွေစတင်နေပြီ Myra ဟောပြောတဲ့အချက်တွေမှာညီမောင်စိတ်ဝင်စားတဲ့အချက်တွေဖြစ်လေဟောပြောပွဲပြီးတဲ့အခါမှာညနေပိုင်းရောက်နေပြီညီမောင်ကငားထားတဲ့အခန်းကိုပြန်ပြီးပန်းအောင်မှာထားခဲ့တဲ့တော့ယူပြီးတော့တကောက်ဖွင့်လိုက်တယ်မီးအောင်မရှိရကြောင်းမှောင်နေတယ်ထိုးချင်မှာပဲအိမ်ထဲမှာတစုံတယောက်ရှိနေတာကိုသတိပြုမိတယ်အဲ့နောက်ရေချိုးကနေဝင်ပြီးရောရေချိုးတယ်ရေချိုးကနေမှာအမျိုးသမီးအသုံးဆောင်တွေကိုတွေ့ရတယ်ရေချိုးနေစဉ်တကားကစိတ်ထားလေရတယောက်ယောက်တွန်းလိုက်တာကြောင့်ကျွီကနေမြည်ပြီးတော့ပွင့်သွားတယ်ကြီးလိုက်တော့တကားပေါ်ဝါမှာဘသူမှမရှိနောက်တော့ရေချိုးကနေမှာရိုက်ထားတဲ့မန်ချက်အတွင်းသူ့နောက်ဖက်မှာရက်နေရဲ့အမျိုးသမီးတယောက်ပုံတံတန်းကိုစပြီးတော့တွေ့ရတယ်မျက်နှာပုံတံတန်းကိုတော်တော်ကွဲမမြင်ရပေမဲ့ရေချိုးကနေမှာသူကိုယ်တိုင်တွေ့ရတာကြောင့်တော်တော်ဒေါသထွက်နေအောင်ရတယ်နောက်တော့ပျောက်သွားတယ်မိမောင်ကတော့ဝိညာဉ်တွေကြောင့်လိလာနေရကြောင့်အိမ်တဲ့အိမ်ထဲမှာဝိညာဉ်ပွားရောက်နေသူတယောက်နဲ့အတူရှိနေရတာကိုကြေနပ်မိတယ်။နောက်တော့ကော်ဖီဖြော်ပြီးအောက်ကိုယူသွားပြီးတောက်နေစင်ပါပဲ။စေထားတဲ့ကောင်အလိုလိုစောင့်ပိတ်သွားတယ်။ဒါကြောင့်လမ်းမသွားကြတော့ကော်ဖီဖိတ်ပြီးတော့အရခင်းပေါ့ကျပြီးတော့ပေးသွားတယ်။နောက်တော့ဘာတမ်းမှမကြရတော့ဘူး။အိမ်ခန်းထဲမှာလည်းအမျိုးသမီးအသုံးဆောင်တွေပဲရှိနေတယ်။ထိုညကောင်းကောင်းမအိပ်ရ။ဘာလို့လဲဆိုတော့နီမောက်အခန်းထဲမှာရှိရဲ့အဲ့ရပုံမှာရှိနေချိန်မှာအခန်းတကအပြင်ဘက်ကခောက်တော့ခောက်ပြန်ရှောင်းနေရဲ့ခြေတောင်အတိုင်းသားကြရရဲ့အခန်းတကကိုလာရောက်တွန်းဖွင့်ကြည့်ရဲ့နောက်တော့ပြန်ပိတ်ပြီးတော့ထွက်သွားပြန်တယ်ခဏကြာတော့အခန်းပြင်ဘက်မှာရှိရဲ့ဆိုဖာတွေတွန်းရွှေ့အတန်တွေကြာပြီးတော့ညင်သွားတယ်နောက်တနည်းမနက်ပိုင်းရောက်တော့ထူးကြဘာမှမတွေ့ရတာကြောင့်လှုပ်ရှားရှိရဲလှုပ်တယ်ဒီနေ့အားလည်းရဖြစ်တာကြောင့်တက္ကသိုလ်မသွားရတာကြောင့်မျိုးရဲသွားဖို့တော့စိတ်ကူမိရဲ့မျိုးရဲရောက်တဲ့အခါမှာလည်းတခြားနေရာတွေတက်စာအဟောင်းအစ်တွေရောင်းချတဲ့စာအုပ်ဆိုင်တွေကိုပဲသွားလေစာအုပ်ရောင်းတဲ့ဆိုင်တန်းတွေမှာလဲလဲပြီးတော့အလိုရှိစာအုပ်တွေကိုရှောက်ဖွဲဝဲယူလေတယ်။တနေရာပြီးတနေရာတဆိုင်ပြီးတဆိုင်စာအုပ်ရှောက်ဖွဲနေစင်ပါပဲ။တဆိုင်ရောက်တဲ့အခါမှာမြင်မှုတဲ့လူတယောက်နဲ့တွေ့ရကြပြုံးပြလေရ။သူကလည်းပြန်လဲပြုံးပြရင်မိတ်ဆက်တယ်။ကျွန်တော်နာမည်ဂျင်တဆင်လို့ခေါ်ပါတယ်။အကြအမြင်ပညာရှင်ပါ။တွေ့ရတာဝမ်းတာပါတယ်။ကျွန်တော်ကကင်ဘရစ်တက္ကသိုလ်ကသုတေသနပညာရှင်နေမောင်ပါ။ခမရလဲဝိညာဉ်တွေနဲ့ပတ်သက်ပြီးတော့တော်တော်စိတ်ဝင်စားပုံရတယ်။ဟုတ်ပါတယ်ခမည်းရင်းရဲ့ညူယောက်နေစဉ်တည်င်းစာအနာဂတ်ဟောပြောချက်တွေကိုလည်းစိတ်ဝင်စားပါတယ်ခမည်းရဲ့ဟောပြောချက်တွေကတော်တော်လေးမှန်တယ်အခုလိုလူချင်းတွေ့ရတာဝမ်းသာပါတယ်ကျွန်တော်လည်းဝမ်းသာပါတယ်ကျွန်တော်တို့ကဝိညာဉ်နဲ့ပတ်သက်တာတွေကိုစိတ်ဝင်စားခြင်းတူတာပဲမိတ်ဆွေဖြစ်ဖို့မခက်ပါဘူးဒါတက်ဆေးရောက်တစ်ခုတော့မေ့ကျင်ပါတယ်အခုရဲ့ပိုင်းမှာဝိညာဉ်နဲ့ပတ်သက်တာတွေရှိနေပုံရတယ်မှန်ပါတယ်တွေ့ကြစားပဲရှိသေးတော့ဘာမှတော့မသိရသေးဘူးဒါပြင်သူနဲ့တွေ့ရင်သူ့အကြောင်းသိအောင်အရင်လှုပ်ထားတင်တယ်မဟုတ်လို့ကတော့စိတ်တဘောထားခြင်းစန့်ကျင်ဘက်တွေရှိလာတာများရင်ခမည်းတော်အနောက်အရှက်ဖြစ်နိုင်တယ်ဘလို့သူနဲ့တွေ့ရမလဲဝိညာဉ်နဲ့အေးစိတ်တွေ့ပြီးပြောဖို့ကတော့သိပြီးတော့မလွယ်လာဘူးကျွန်တော်လည်းပြောပြဖို့အချိန်မပေးနိုင်ဘူးဒါပေမဲ့ခမည်းတော်တင့်တော်တဲ့စာအုပ်ဖတ်တဲ့စာအုပ်တွေရောရွေးပေးမယ်လေဝိညာဉ်နဲ့တွေ့ရပုံလေးကိုလည်းလမ်းညွှန်လေးလာတဲ့စာအုပ်မျိုးတွေပေါ့အိမ်နောက်ဂျင်တစ်ဆင်ကစာအုပ်ဆိုင်ထဲကိုတကြောပြန်ဝင်သွားလေရ။နီမောင်ကအပြင်မှာရက်ဆောင်နေတယ်။ခဏကြာတော့စာအုပ်၃လေးအုပ်ပါလာပြီးတော့နီမောင်ကိုပြေးတယ်။စာအုပ်တွေကတော့ခမည်းတော်အထောက်ကူရနိုင်တဲ့စာအုပ်တွေပါပဲ။စာအုပ်တွေကလမ်းညွှန်တွေတိုင်းလုပ်ကြည့်ရင်တော့ခမည်းပောင်းဝင်ကြရဝိညာဉ်နဲ့ဆက်သွယ်ရနိုင်ပါလိမ့်မယ်။ကျွန်တော်လေးရဲ့အခန်းကိုလည်းလာဖို့ဖိတ်ခေါ်ပါရတယ်။ဝိညာဉ်လောကသားတွေအကြောင်းဆွေးနွေးကြတာပေါ့။အတွေ့အကြုံချင်းဖလှယ်ကြတာပေါ့။ဒါကကျွန်တော်ရဲ့လိပ်စာကပ်ပါဂျင်တစ်ဆေးကသူ့ရဲ့လိပ်စာကတ်ကိုပေးပြီးတော့နှုတ်ဆက်ပြီးတော့ပြန်ထွက်သွားတယ်။မိမောင်လည်းမျိုးရဲကိုလှည့်ပြီးညာဦးပိုင်အောင်မှအခန်းကိုပြန်ရောက်သွားတယ်။တကောက်ဖွင့်လိုက်တော့အော်ဆရာမြင်ခွင့်ကိုတွေးလိုက်ရတယ်။အိမ်ခန်းထဲမှာထားတဲ့သူ့ရဲ့ပစ္စည်းတွေမှာအခန်းအပြင်ဘက်ရောက်ပြီးတော့ပြန်ကျဲနေလေ။အဲ့နောက်ပစ္စည်းတွေတစ်ခုစီပြန်ကောက်ရတယ်။ပြီးတော့ရေချိုးဥစ္စာလဲပြီးတော့ညစာစားတယ်။ပြီးတော့မှအိမ်ခန်းထဲဝင်ပြီးတော့စားဖက်မယ်လို့တွေးပြီးဝယ်လိုက်စားအုပ်တို့ယူပြီးတော့အိမ်ခန်းထဲဝင်လာရင်အချင်းကညာဦးပိုင်ကြော်လာပြီ။အိမ်ခန်းထဲမှာအေးစေးစားဖက်နေစင်ပါပဲတရှက်ရှက်နဲ့ခြောက်လာတဲ့ခြေတံကိုကြားရတာကြောင့်မိကိုပိတ်လိုက်ရအခန်းထဲမှာမှောင်သွားတယ်အိမ်နောက်ကတင်ပေါ်မထပဲညင်နေလိုက်ပြီးတော့အခြေအနေကိုကြည့်နေတယ်ခဏကြာတော့စိတ်ထားတကကျွီကနေအတန်မြည်ပြီးတော့တဖြည်းဖြည်းပွင့်လာတယ်လမ်းမဘက်ကမီးရောင်တွေကမနကားချက်တွေကတဆင်အိမ်ထဲဝင်လေရအခန်းပေါ်ဝါမှာရက်နေတဲ့အမျိုးသမီးရဲ့ပုံတံတန်းကိုမြင်လိုက်ရတယ်သူကတိုးညင်းတဲ့အတန်ထွက်လာတယ်ရှင်မအိပ်ပဲဘာလို့ညင်နေရလဲရှင်ပါလို့ဒီခန်းနဲ့ဝင်အိပ်ရလဲညာတော့ကလည်းရှင်ဒီမှာရှိလို့အပြင်ကမှတညလုံးနေရတယ်ရှင်ဘသူလဲကျွန်တော်ကဒီခန်းကိုငှားထားတာပါခမရောဘသူလဲကျမဒီခန်းပိုင်ရှင်လေပိုင်ရှင်ရှိရဲ့အခန်းရောဘသူအများရှင်ကိုငှားခဲ့ရလဲ
ဒီမှာကအခန်းကားရဲ့အကြောင်းတွေကိုအတိုးချုပ်ပြီးတော့ပြပြလိုက်တယ်။ဝိညာဉ်ပွားရောက်တဲ့အမျိုးသမီးမှာတော်တော်ဆိတ်ရှုပ်သွားရရတယ်။ခတ်တာပဲအမျိုးသမီးတယောက်တည်းနေအခန်းမှာနောက်ထပ်အမျိုးသားတယောက်ငားထားတော့ဘယ်လိုလုပ်နေရတော့မလဲ။သိပြီးတော့မစိတ်မပူပါနဲ့။ကျွန်တော်ကအမြင်နေမှာမဟုတ်ပါဘူး။ဟောပြောပွဲနားထောင်မှုတွေကတလပဲငားထားတာပါ။တလပြရနဲ့အခန်းပြန်အပ်ပေးပါမယ်။ဒါမဲ့ရှင့်ဒီခန်းထဲမှာပြေးမနေနိုင်ဘူး။ရှင့်ကအနေထိုင်တော်တော်ညစ်ပတ်တဲ့သူပဲ။ဒီကမ်းမှာဝင်အိတ်တာနှစ်ညတော့မပြည့်သေးဘူးအစ်စ်ဝယ်ထားအဲ့ရခင်ပေါ်မှာကော်ဖီရက်ဆုံးပြီးကွက်နေပြီကျမအခန်းတန်းမှာသဘောကျတာဒီတော့ကျွန်တော်တောင်းပန်ပါတယ်အခန်းပြန်အတန်းနေကြရင်ကျွန်တော်အစ်စ်တထည်ဝယ်ပြီးတော့ပြန်လဲပေးပါမယ်ကျမကတုံးနေကြတစ်စိတ်ပဲတုံးတာအဲ့ရပြရအန်ဆွဲထဲမှာအဲ့ရခင်ဝယ်တဲ့စာရွက်ပေါင်ချရှိရရှင်ယူထားပါလို့ပြောတာကြောင့်အန်ဆွဲကိုဖွင့်ကြည့်လိုက်လေရအဲ့ရခင်ဝယ်တဲ့နေနဲ့ဝယ်ယူတဲ့ဆိုင်နံပါတ်ကိုတွေ့ရတာကြောင့်စိတ်မကောင်းဖြစ်သွားမိရဲ့ဩသူတွေတော့ဘာမှမကြသေးပဲ။ဒါကြောင့်အသေးစိတ်မမှီနေရဖြစ်မယ်။အရခင်ဝယ်ယူတဲ့နေ့ရက်ကလွန်ခဲ့တဲ့နှစ်လကျော်လောက်ဖြစ်လေ။ဒါတဲ့မင်းနာမည်ဘာတူလဲ။နာမည်ကဘလို့ခေါ်လဲ။မိမကိုဇဝေဇဝါကြည့်နေရဲ့။မိမကသဘောပေါက်သွားတာကြောင့်ကတင်ပွားဆင်းပြီးထန်ကုန်မထိုင်တော့သူမမနီမိုးရကလထိုင်ဝင်ထိုင်နေ။အချင်းကညာဦးပိုင်းကျော်လာတာကြောင့်တိတ်ဆိတ်နေရဲ့။သူ့ရဲ့မျက်နှာချင်းစာထိုင်နေရဲ့အမျိုးသမီးပုံရိပ်တံတန်ကိုတော့ထင်ထင်ရှားရှားတွေ့မြင်ရတယ်။အသက်25လောက်ပဲရှိသေးပြီးတော့ချောမောလာပါတယ်။ပြီးတော့ပြောဆိုမှုကတွက်လက်ပြီးတော့ပညာတတ်သူဖြစ်မယ်။မြင်ယုံနဲ့သိနိုင်နေတယ်။ခမည်းနဲ့မမမမိရောဘူးလား။ပြောရတော့စိတ်မကောင်းပါဘူး။ခမည်းသိရအသိပြီးတော့မကြသေးဘူး။လာပိုင်းလောက်ပဲရှိရုံပဲ။ဘလို့ကြောင့်သိရတာလဲ။ရှင်ပါရပြောနေရလဲ။ကျမကဘယ်တော့သိလို့လဲ။ထိုးချိန်မှာလမ်းမပေါ်ကားတစ်စင်းဟာအရှင်ပြပြနဲ့ဖြတ်မောင်းသွားတဲ့အတန်ကြတော့သူမကြောက်ရွံ့တဲ့အမူအရာနဲ့နောက်လက်နဲ့ပိတ်ထားတယ်။နောက်တော့ညီမောင်ကဆက်မိတယ်။ကားအဆိတ်တက်ဖြစ်ခဲ့လို့သိရလား။ဟုတ်မယ်ထင်တယ်။ကားတန်ကြတော့စိတ်တွေကတော်တော်ကြောက်သွားတာ။ဒါပေမဲ့ရှင်ပြောသလိုကျမမသိသေးပါဘူး။ဒီစကားသာမန်တော့ဝမ်းသာစရာပဲ။ကျွန်တော်ဝိညာဉ်လောကတိုင်းနဲ့ပတ်သက်တာတိတ်ဆိတ်ဝင်သွားတာ။ယောဂန္တာမပြည့်စည်သေးဘူးဆိုရင်တော့ဘလိုနည်းနဲ့ဖြစ်ဖြစ်အစဉ်ပြန်အောင်ကုညီပေးပါမယ်။ရှင်ပြန်သွားမလို့လဲ။အခန်းပိုင်ရှင်ပြန်ရောက်မှာတော့ကျွန်တော်အပြင်မှာပဲအိတ်တော့မယ်လို့ပြောပြီးထွက်လာတဲ့အခါမှာထိုမျိုးသမီးအခန်းထဲမှာကျန်ခဲ့တယ်။အပြင်ရောက်တော့တယောက်အိတ်မွေရခင်ပြီးတော့ဆောင်းကောင်းအုံးလို့ရှာပြီးတော့အိတ်ဖို့ပြင်တယ်။ဒါပေမဲ့ထိုအကြောင်းတွေကအတွေ့ရောက်နေရကြတော့တော်တော်နဲ့အိတ်မပြော်ပြီ။ငါသူ့တနေရာမှာတွေ့ဘူးသလိုပဲဘာတူပါလဲ။ဘလို့ဖြစ်ပြီးတော့ရုပ်တချမ်းနဲ့တချာဖြစ်နေရလဲ။သူပြောသလိုရုပ်ခန္ဓာရှိရဲဆိုရင်တော့သူ့အတွက်မျှော်လင့်ချက်ရှိနိုင်သေးတယ်။ဘာပဲဖြစ်ဖြစ်ကံကောင်းပါစေလို့ဆုတောင်းပေးရမှာပဲလို့တွေးတောနေလေရာညနေပိုင်းရောက်တော့မှအိပ်ပျော်သွားလေရဲ့ညာညနေမှအိပ်ပျော်တာကြောင့်မနက်အချိန်ကျော်တော့မှအိပ်ရာပြန်နိုးလာတယ်အိပ်ရာထပြီးတော့ကိုလက်တန့်စင်နေစင်မှာပဲမိဖို့ကြောင့်ပကအတန်တစ်ခုကြားလိုက်ရတယ်ဒါကြောင့်မိဖို့ကြောင့်လည်းဝင်လာတော့သူမကိုတွေးရတယ်ဘာလို့မလို့လဲမနက်ပိုင်းစားတော့ဖို့အတွက်လုပ်နေရလေဘာမှလုပ်လို့အဆင်မပြေဘူးခမရစပွဲမှာပဲထိုင်နေပါကျွန်တော်စီစဉ်ပေးပါမယ်။ဘာစားမလဲ။ကော်ဖီနဲ့ပေါင်မိုးချက်ဥကြော။ကျွန်တော်လုပ်ပေးပါမယ်။ပစ္စည်းတွေဘယ်နေရာမှာလဲဆိုတာကိုပြပေး။သူမကမိဖို့ဆောင်အောင်မှာအစားတောက်တွေထိုင်နေရပြပေးရချာ။ညီမကမနက်စာအတွက်စီစဉ်နေရယ်။ပေါင်မိုးချက်ဥကြော်နဲ့ကော်ဖီဖြော်ပြီးအခါမှာသူမစားတောက်နေရယ်။ဘိုက်စာနေလို့လား။ဟုတ်တယ်။ဒါပေမဲ့ကိုယ်တိုင်လုပ်တော့ဘာမှအဆင်မပြေတော့ဒီတိုင်းပဲနေရတာ။အခုတော့လုပ်ပေးရရှင်ရောကျေးဇူးတင်ပါတယ်။ကျွန်တော်ကိုကျေးဇူးတင်စရာမလိုပါဘူး။ခမရအခန်းမှာအခုလိုနေပွင့်ပေးတာပဲကျေးဇူးတင်ပါတယ်။ကျွန်တော်ဒီမှာရှိရရက်တွေမှာတော့အခုလိုလုပ်ပေးပါမယ်။ကျွန်တော်ကကိန်းပရိသတ်ကတော်မှာအလုပ်လုပ်ပါတယ်။ဒီရက်တွေမှာနာနာပွားလိလရဲ့အသင်မှာဟောပြောပွဲရှိရယ်။ညအချိန်လောက်တားဆိုတော့ပြန်သွားရအဆင်မပြေရနဲ့ဒီခန့်ကိုငားတာတာ။တကယ်လို့ခမရအတွက်နေရထိုင်ရအဆင်မပြေရင်ကျွန်တော်ပြန်ပါမယ်။လူလို့စေကျွန်မဘာဖြစ်နေရဲဆိုတာသိချင်တယ်။အဲ့ဒါကျွန်မတယောက်တည်းဘာမှလုပ်လို့မရဘူး။ရှင်ရဲ့အကူအညီလိုတယ်။ဒါကြောင့်ဒီမှာပဲစနေပြီးတော့ကျွန်မဘလို့ဖြစ်တယ်ဆိုတာသိအောင်လုပ်ပေးပါ။ရှင်နာမည်ကဘာတူလဲ။လီမောင်မကျွန်တော်မြန်မာနိုင်ငံရပါသုတေသနပညာရှင်ပါ။ကုလလောဆယ်မှာခမရဘာဖြစ်ခဲ့တယ်ဆိုတာသိဖို့ထက်ခမရနာမည်နဲ့အလို့အကောင်သိရရင်တော့ပို့ပြီးတော့ကောင်းမယ်။ဒီလိုဆိုရင်အိမ်ထဲမှာလိုက်ရှာကြည့်ပါလားတကူခုတော့တွေ့မှာပါလို့ပြောတာကြောင့်စားတော့ပြီးတဲ့အခါမှာတအိမ်လုံးရှာကြည့်ရယ်။အိမ်ခန်းထဲဝင်ရှာတော့မှသဲလွန်စာရလာတယ်။ကတင်ပေးကအန်ဆွဲကိုဖွင့်ကြည့်တော့ပစ္စည်းဝယ်ပေါင်ချအချို့တွေ့ရတယ်။ထိုအထဲမှာမှ Green Taylor အချို့ဆိုင်မှာ Judy Gold တထည့်အပ်ထားတဲ့ပေါင်ချမှနာမည်တွေ့ရတယ်။အပ်ထားတဲ့ရက်စွဲကတော့လွန်ခဲ့တဲ့နှစ်လလောက်ကအပ်ထားခဲ့တာ။အပ်သူနာမည်ကဒေါက်တာမေရီချိုးလို့တွေ့ရတယ်။ခမည်းနာမည်ဒေါက်တာမေရီချိုးတဲ့
အခုမှတတိရတော့တယ်ခမရောက်တွေးစားကြတာမြင်မှုရလို့ထင်နေရအရင်လားမျိုးပြင်ပတ်နေရတခုမှတစ်ပင်နဲ့ပတ်သက်ပြီးတော့အစိတ်တင်တာဖြစ်တော့ကျွန်တော်သွားရတယ်အဲ့ဒီစေယုံမှာခမရနဲ့တွေးကြရတာလေမောမလွယ်ရောအဲ့ဒီအပြင်မှာများကားအစီတန်းဖြစ်ခဲ့ရလားမသိဘူးကျွန်မကဘာမှမသိသေးဘူးအခုတော့မှရှင်ပြောပြလို့သိရတာဒါတဲ့ရှင်ဘလို့လုပ်မှလဲဒီနေ့မြို့ရဲသွားမယ်နာနာဘွားအတင်ကိုသွားပြီးတော့ကျွန်တော်မိတ်ဆွေနဲ့တွေ့ပြီးအကျိုးချောင်းပြပြပါခမရပါလိုက်ခဲ့လို့ရရင်တော့ပို့ပြီးတော့ကောင်းမယ်ကျွန်မကလိုက်လို့ဖြစ်ပါမလားခမရမှာလောလောဆယ်ရုပ်ခန္ဓာမရှိသေးတော့ကျွန်တော်ကလွယ်ပြီးတော့ဘယ်သူမှမြင်ရမှာမဟုတ်ပါဘူးကျွန်တော်ပြောတာမယုံရင်ကျွန်တော်လက်ကိုထိကြည့်ပါမိမကနေရထပြီးလက်ကိုဖြန့်ပေးလိုက်တော့ရှည်တိုးလာပြီးတော့လဝါချင်းထိကြည့်တယ်။ဒါပေမဲ့ထိကန်လို့မရပဲအောက်ကိုရောက်သွားတယ်။အဲ့ဒါဘယ်လိုဖြစ်တာလဲ။ခမရရုပ်ခန္ဓာကတခြားမှာရှိနေပါလိမ့်မယ်။ဒီမှာရှိနေတာဝိညာဉ်လို့ခေါ်တဲ့လက်ပြခန္ဓာပါ။ဒူရီယာတခုခုဖြစ်လို့ရုံနဲ့နဲ့ကွဲကွာခိုင်းတော့မှဝိညာဉ်ကြိုးမပြတ်သွားသေးရင်အသက်ပြန်ရှင်နိုင်ပါတယ်။ကျွန်တော်အထင်ပြောရင်တော့ခမရတခုခုဖြစ်ပြီးတော့ရုံနဲ့ဝိညာဉ်နဲ့တခြားစီဖြစ်နေပေမဲ့ဝိညာဉ်ကြိုးတော့မပြတ်သေးဘူးထင်တာပဲ။ကျွန်တော်တို့အပြင်သွားရပထမဦးဆုံး green tailor အချုပ်ဆန်ကိုသွားရမယ်ကိုရောင်နဲ့ကားအသုံးခွင့်ပေးမလားဒါပေမဲ့ကျမကားမမောင်းရတော့ကားစီရမှာလဲစိတ်ထဲမှာကြောက်နေတယ်ကျွန်တော်မောင်းပါမယ်စေးအိတ်သာလိုက်ခဲ့ပါအဲ့နောက်ဘောင်းချာမှာပါလိမ့်စာတိုင်းအချုပ်ဆန်ကိုသွားတယ်ဘောင်းချာပြလိုက်တော့ဆန်ရှင်တော်တော်အံ့ဩနေတယ်ဒါဒေါက်တာမေရီချိုဂျူတီကိတ်ထုတ်ဖို့တော့အပ်ထားတဲ့ဘောင်းချာပဲဒါပေမဲ့ तू မရှိတော့ဘူးမလားကျွန်တော်ကသူ့မိတ်ဆွေပါနေသွားနေအခုမှပြန်အောင်လာလို့သူ့အကြောင်းဘာမှမသိရသေးလို့ပါသူဘလို့ဖြစ်သွားတာလဲတေချာတော့မသိပါဘူးဒါပေမဲ့သူကဒီဆိုင်မှာအင်ဂျင်ချုပ်နေကြတယ်ဆိုတော့သိတန်တလောက်သိပါတယ်သူစိန့်ပီတာဆေးရုံကဆေးရုံဝင်တယောက်ပါလွန်ခဲ့တဲ့တစ်လကျော်လောက်ကနေရပြန်လာရင်ကားအက်ဆီဒန့်ဖြစ်ပြီးထိသွားပြီဆိုတာကြားလိုက်မိရဲ့သူထိသွားတဲ့တရင်ကြားရပြီရွေးချယ်ရမယ့်ရက်ကလည်းကြော်သွားတာနဲ့ပရာဟိတကေယာကိုတော့သူ့ရဲ့ကျူတီကိုလှူလိုက်ပါပြီအိနာကိုဆန်ရှင်နှုတ်ဆက်ပြီးတော့ပြန်လာတယ်။ခမရကစိန့်ပီတာဆေးရုံကဆေးရုံဝင်ပဲ။လွန်ခဲ့တဲ့တစ်လကျော်လောက်ကကားအက်ဆီဒန့်ဖြစ်ခဲ့တာတဲ့။မေရီကျောကောင်းကြီးပြတယ်။နောက်တော့ကားကိုနာနာဘွားအသင်းတိုက်ရှိအောင်မောင်းသွားတယ်။အသင်းတိုက်ရောက်တော့အတူရင်မူဝီရှန်နဲ့တွေ့ရတယ်။ဆေးရခမရနဲ့အတူနေအခန်းပေါ်ပါလာလားလို့မေရီကျောခေါင်းကြီးပြလိုက်တယ်။သူ့နာမည်ကဝီရှန်နဲ့ဒီမောင်ကလေးတန်တူတူပြောတာကြောင့်ခေါင်းငင်ကြတယ်။နောက်တော့သူမအတွက်ထန်ကုန်တလို့စီစဉ်ပေးပြီးဒီမောင်ကဖေးရကလတ်ထိုင်မှာဝင်ထိုင်လိုက်တယ်။ထိုချိန်မှာပဲလူတယောက်ကဝင်လာပြီးတော့မေရီချိုထိုင်တဲ့ကလတ်ထောင်ယူဖို့ပြင်တော့ "Sorry ဗျဒီထန်ကုန်မှာလူရှိပါတယ်။ဒါကြောင့်သဘောပေါက်တဲ့အမူအရာနဲ့ခေါင်းငင်ပြလိုက်တယ်။နာနာဘွားအသင်းမှာမမြင်ရတဲ့ဝိညာဉ်နဲ့ပတ်သက်တဲ့အကြောင်းတွေကရှိနေလေ။ထိုအသင်းသားတိုင်းကထိုအသင်းတိုက်ကိုရောက်ဖို့တူတာရဲ့သဘောပေါက်ကြတယ်။မိမကမေရီချိုနဲ့ပတ်သက်တဲ့အကြောင်းတွေကိုဝီရှင်ကိုပြန်ပြောပြတယ်။လူမရှိတဲ့ထံကိုပတ်ကိုမကြာခဏလှည့်ပြီးပြောနေရဲ့။မိမကိုတခြားနေရာသူတွေကစိတ်ဝင်စားစွာကြည့်နေရဲ့။ဝီရှင်ကထိုအကြောင်းကိုနားထောင်ပြီးတော့သူ့အယူအဆတွေကိုပြောပြတယ်။သူကရုပ်ခန္ဓာမတွေ့ရသေးပေမဲ့ဝိညာဉ်ကြိုးမပြတ်သေးတာဖြစ်မဲ့ဒီလိုလိပ်ပြာကျူးရှိနေတဲ့ရင်မူလဆွမ်းအားတွေကိုအသုံးပြုခွင့်ရနေသေးတာကြောင့်ဆွမ်းအားပို့ပြီးတော့ရနိုင်တယ်။ဥပမာပြောရရင်တော့အိပ်ပျော်နေရင်လမ်းလျှောက်တယ်လို့ပေါ့။ဟုတ်တယ်ဒီဆွမ်းအားရှင်ရဲ့လက်ပြခံတာအမျက်စိနဲ့မမြင်ရပေမဲ့လူတယောက်လိုပဲပြောနိုင်စုံလာထိတွေ့နိုင်တယ်လူတယောက်တေဆုံးနေဆိုတာဝိညာဉ်ကြိုးလုံးဝပြတ်သွားမှသိရဆိုတော့ဝိညာဉ်ကြိုးရှိနေတဲ့တွေရတော့သူ့အတွက်မျောလင်းချက်ရှိနိုင်တယ်ရပဲသူ့ရဲ့ခန္ဓာကဘယ်နေရာမှာရောက်နေမှမသိရသေးဘူးတကယ်လို့သူ့ရဲ့ခန္ဓာကိုဖျက်ဆီးလိုက်ရင်တော့အခက်ပဲကံတရားလည်းရှိပါသေးတယ်တေကံမရောက်တမပြောက်ဆိုတာလည်းရှိတယ်မလားခမရသူနဲ့အတူနေရဆိုတော့စူးစမ်းကြည့်ပေးပါဒါတဲ့ तू လဲပါလာရဆိုတော့အပြင်သွားပြီးစားတော့ရအောင်မကောင်းလားနီမောင်ကသူ့ပေးမှရှိတဲ့မေရီချိုကိုတစ်ချက်ငဲကြည့်လိုက်တယ်မေရီချိုကခေါင်းငင်ပြတယ်အနောက်တော့၃ယောက်သာအပြင်ထွက်လာတယ်စားတော့ဆန်ဝင်ပြီးတော့စားတော့ကြတယ်နီမောင်ကမေရီချိုအတွက် तू မစားလို့တဲ့စားတော့တွေကိုမှာပေးရယ်သူတို့၂ယောက်ကတော့ဝီစကီတောက်ကြတယ်အဲ့လိုတောက်နေစင်ပါပဲမေရီချိုကပြောတယ်ရှင်တိတ်ညံ့တောက်လို့မဖြစ်ဘူးနော်ရှင်မအယက်ညံ့တောက်ရယ်ထမတဲ့ရောဂါတစ်မျိုးရှိတယ်ပြီးတော့အခန်းမှာနှစ်ယောက်ထဲနေကြတာရှင်သိမ့်မိုးနေတော့မကောင်းပေါ့ဒါကြောင့်ဒီမှာလဲဆက်မတောက်တော့ဘီစားတော့ရတာအဆင်ပြေရလားအခုလိုအပြင်ဆိုင်နေမှာထွက်မစားဖြစ်တာတော့တော်တော်ကြပြီတယောက်ထဲလဲမသွားကျင်လိုက်ပို့ပြမယ်သွားလည်းမရှိတော့မသွားပြစ်ခဲ့ဘူးဘာပဲဖြစ်ဖြစ်အခုလိုလိုက်ပို့ပြရတဲ့ရှင်ကိုကျေးဇူးတင်ရမှာပဲစားတော့ပြီးတော့ဝီရှန်ကသူ့နဲ့မလိုက်တော့ပဲစားအုပ်ဆိုင်တွေဘက်ထွက်သွားတာကြောင့်နှစ်ယောက်ထဲကျန်ခဲ့တယ်အတန်ကြာတော့ငွေရှင်းပြီးပြန်ထွက်လာရ
Ejo counter she yelled at Kama, Mamulin at Pipiane, do yare. A cane a yato be toila, Ludiama, Tonya yelled at Kama, went by good name navy. Bazaka or he knew you, later why. Elo later wabi, but a mara at the go, kaka ke shuni de, now dot the pibi at the shu yapi, Ning dolly ore. They be tine. They are winding it to ya, tell them you want me up your sunni, toga, and no my yenny, and maybe to up your eh. Tumate de. Jama winning boy young near, winning you, meare. Do Goria winya, a pin toller, mutitio. Tumde deu, a yet out thing yawalo. No longer ye bejama, lipiam yavio, chappi at the shuyawara. Did I tallow not the nilo jarino, to get the mabe? At the gaby woo plulo amle. Do ye at the shoe lend out peso near Lirio, a pin yaw pouto bima, at the shinalime. Jama tibi me, bama lulu meow, shinkuni bima pime. Janoa sang went yama mota, pipamala. จม้าပြောတဲ့တိုင်တာလောက်ပါလောလောဆယ်ရှင်းကိုရှင်ဆီယဝင်းလို့ပြောပြီးတော့အနားမှာဝိုင်းအောင်ကြည့်ရသူတွေကိုဖိတ်ခန်းလိုက်ပါထိုးခါနေမောင်ကအတန်ကြဲကြဲနဲ့ပြောလိုက်လေကျေးဇူးပြုပြီးတော့ဖေးကိုဖိတ်ပေးပါဗျာသူမသေးသေးပါဘူးကျွန်တော်ဆီယဝင်းလို့ပြောပြီးရင်အရင်ဆုံးလူနာတွားပြီးတော့စမ်းကြည့်ပြီးတော့စမ်းရှင်ရှီကအတွားထက်တဲ့တန်ချုံတစ်ချောင်းနဲ့စောရာပလင်တောင်းလိုက် နီမောင်ကမေရီဆိုပြောတဲ့အတိုင်းတောင်းလျာဆန်းရှင်ကစောရာပလင်းနဲ့ဒါတစ်ချောင်းယူပြီးတော့ပေးလိုက်တယ်။သူ့ရဲ့ခန္ဓာကိုယ်ဓာတ်နဲ့ထိုးဖောက်လိုက်။သူ့ရဲ့လက်ဝဲနဲ့ရုပ်အောက်နှစ်လက်မှအကွာလောက်ကိုတချုံနဲ့အပေါက်ပြင်အောင်ထိုးဖောက်လိုက်။ရှင်ပါရီစဉ်းစားနေရလဲကျမပြောတဲ့ဒါမြင်မြင်လို့လေတို့ကြောင့်သူ့သေးသွားလိမ့်မယ်။နေရုပ်အောက်ကိုဓာတ်နဲ့ဖောက်ပြင်ဆိုရာပလင်းကို
ုညာအောင်ထားပြီးတော့မေချိုပြောတဲ့အတိုင်းလုပ်လေ။ဝိုင်းကျင်းနေသူတွေစီကစကားတန်တွေထွက်လာကြတယ်။မရှိမနောက်မှာပလင်းကပြန်ကန်ထွက်လာပြီးတော့လူနာမှာအသက်ပြန်ရှူလာလေရောတယ်။ဆန်ရှင်ကတော့လူနာတင်တော့ဖုန်းဆက်ပြီးတော့ညီမောင်တို့ကိုကျေးဇူးတင်စကားပြောတယ်။အခုလိုကူညီပေးတာတကယ်ပဲကျေးဇူးတင်ပါတယ်။တကယ်လို့ဒါတေးသွားရင်တော့ကျွန်တော်ဆန်မှာအမှုပတ်တော်မှာတေးကြတယ်လို့ပြောလေ။လူနာအချင်းချင်းစိတ်ချရတော့မှနီမောင်တို့လည်းအခန်းကိုပြန်လာကြတယ်။ခမရကတကယ်ပဲကျေးဇူးတင်ပါတယ်။ခမရဆရာဝန်ကောင်းတယောက်ပါပဲ။ရုပ်ခန္ဓာမရှိဘဲနဲ့ဝိညာဉ်နဲ့တောင်မှလူတယောက်ရဲ့အသက်ကိုကယ်တင်နိုင်ခဲ့တယ်။ဒါပေမဲ့ကျမကိုကျမတော့မကယ်တင်နိုင်သေးပါဘူး။စိတ်မပူပါနဲ့။ကျွန်တော်ခမရကိုရောက်အောင်ကယ်ပါမယ်။တနိုင်တလောက်ကြိုးစားပါမယ်လို့ပြောလိုက်လေရ။မေရီချိုကမျောလင်းချက်တွေနဲ့သူ့ကိုကြည်နေလေရဲ့။နောက်တနေ့မနေ့မှာတော့ညီမောင်တယောက်တက္ကသိုလ်ပြန်သွားရတယ်။ကိန်းဘရစ်တက္ကသိုလ်မှာအနှဲငယ်ဝေးရာကြောင့်အခုနေရနေရာသွားရင်အချိန်ပေးရတယ်။နနာဘွားအတဲမှာညာဘက်ဟော့ပြုတ်ပွဲနဲ့ဆင်းနွေးပွဲမရှိရင်တော့ငှားထားတဲ့အခန်းကိုမပြန်တော့ပဲ။တက္ကသိုလ်ဝင်းနေရာသူ့အခန်းထဲမှာပဲနေမှာဖြစ်လေ။တယောက်တည်းနေသူမျိုးဗမာပဲနေနေအဆင်ပြေရဲ့။အခုတော့အဆင်မပြေတော့ဘူး။သူငှားတဲ့အခန်းမှာအခန်းပေါ်တယောက်ရှိနေရကြောင့်တက္ကသိုလ်ကတိုက်ခံမှာမအိပ်ပဲငှားထားတဲ့အခန်းမှာပြန်အိပ်မယ်လို့စိတ်ကူထားတယ်။တက္ကသိုလ်မှာရှိတဲ့သူတို့တနာရုံခံရောက်တော့ Jeffrey နဲ့တွေ့ရတယ်။ Jeffrey မှာညီမောင်လောက်အောင်မှာတာဝန်ထမ်းဆောင်နေသူဖြစ်တယ်။ဆရာမျိုးရဲကငှားထားတဲ့အခန်းမှာနေရတာအဆင်ပြေရဲ့လား။နာနာဘွားလေးလိုက်အတင်းနဲ့တော့နှီးပါတယ်။ဒါပေမဲ့တယောက်တည်းနေရတာတော့မဟုတ်ဘူး။အခန်းပေါ်တယောက်တော့ရှိတယ်။တက်ရှိလူတယောက်မဟုတ်ဘူးဝိညာဉ်ဘွားရောက်နေတာ။ဟမ်တရေရှိတဲ့အခန်းလားဘလို၆လမ်းမှုတွေလုပ်လဲ။ तू က၆လမ်းတက်တဲ့ကြောက်စရာကောင်းတဲ့ဝိညာဉ်တော့မဟုတ်ပါဘူး။တနာစရာကောင်းတဲ့ဝိညာဉ်ဘွားရောက်နေသူပါ။ဒါပြင်သူအသက်ပြန်ရှင်မှုတော့အခွင့်အရေးရှိသေးတာပေါ့နော်ဒီလိုပဲမျှော်လင့်ရတာပဲဒါပြင်ဆရာဟိုအခန်းမှာပဲဆက်နေအောင်ပါပေါ့ဟုတ်တယ်ကိစ္စပြီးတဲ့အထီတော့ဟိုမှာပဲဆက်နေပေးလာအောင်မယ်အလုံးစင်းရင်လည်းဟိုကပဲလာမယ်စင်ပြေတယ်လို့လို့ပါတော်ရုံကိစ္စတွေကတော့ကျွန်တော်နဲ့ပြီးပါတယ်အရေးကြီးတဲ့ကိစ္စတွေရှိရင်သာဆရာစီကိုအကြောင်းကြားပါမယ်ကျေးဇူးတင်ပါတယ်ဂျက်ဖရီဒါတဲ့ခမည်းကောင်မလေးနဲ့ရောအစဉ်ပြေသွားပြီလား तू ကဆရာဝန်တယောက်မလားဟုတ်ပါတယ်ကျွန်တော်တို့ကျအဆင်ပြေပါတယ်သူကလက်ထပ်ဖို့ပြောနေတယ်ကောင်းတာပေါ့နှစ်ယောက်လက်တွဲပြီးတော့ဘဝကိုတိဆောက်တော့အေးတူပူများနဲ့ပြောဖို့ကောင်းတာပေါ့ခင်ဗျားတို့အဆင်ပြေကြပါစေလို့ဆုတောင်းပေးလိုက်တယ်ထိုနေ့ကအရေးကြီးတဲ့ကိစ္စကိုရှိနေရကြောင့်ညနေပိုင်းမှပြေးရညနေပိုင်းရောက်တော့သူ့အတွက်ပေးထားတဲ့ကားနဲ့ပြန်သွားလေရအိမ်ပြန်ရောက်တော့အိမ်ထဲမှာမှောင်နေရမိဖွင့်ရတယ်ထိုကားမှာအကန်းထဲမှာထိုင်နေရမေရီချို့ကိုတွေ့ရတယ်ရှင်ဘယ်ကိုသွားနေရလဲကျမပြန်မလာတော့ဘူးထင်နေရကျွန်တော်ကကင်ဘရစ်တက္ကသိုလ်ကသုတေသနဌာနမှာအလုပ်လုပ်နေရ။အဲအကြောင်းနေ့ပတ်ဆိုရင်အလုပ်သွားနေရတယ်။ရှင်မရှိတော့ကျွန်မမှတနေ့လုံးတယောက်ထဲနေရတာဘာမှလုပ်လို့လည်းမရအောင်။
ခမရတွေ့စိတ်ပူစရာဖြစ်အောင်လုပ်မိရတဲ့တောင်းပန်ပါတယ်ဒီလိုလုပ်ပါလားကျွန်တော်အလုပ်လုပ်တဲ့ယောဂန်ကိုလိုက်ခဲ့ပါလားညနေပတ်အလုပ်စင်တော့တူပြန်လာမယ်လေဒီလိုစင်ခမရအတွက်အဖို့လဲရတာပေါ့ရှင်ကောင်းတယ်လို့သာလုပ်ပါခမရပိုက်စားနေပြီလားဒီမှာစားစရာတွေပါလာတယ်ညီမောင်ကဝယ်လာစားစရာတွေကိုပြင်ကြည့်တော့ကောင်းမွန်စွာပဲစားတော့တယ်လုံတနေ့ယုံသွားဖို့ပြင်တော့မေရီဆိုကမင်းမဝေးရနဲ့လှမ်းကြည့်နေတယ်ကျွန်တော်နဲ့လိုက်ခဲ့မယ်မလားကောင်းငင်ပြရဲကင်ဘရစ်တက္ကသိုလ်ရောက်တော့သူတေသနာယုံကန်နဲ့ခေါ်ွားလေညီမောင်ယုံကန်နဲ့မှာတီးခြားရှိပြီးတော့နေရနေမှာမန်နကရိုက်တက်ထားတာကြောင့်အပောင်းဝင်းချုံလမ်းမီရောမြင်ရတယ်ညီမောင်ကဇပွဲပြင်မှာကလတန်တလုံးချပြီးတော့မေရီချို့အတွက်နေရပေးတယ်နေ့လယ်ပတ်ရောက်တော့ညီမောင်ခန္ဓာကိုဂျက်ဖရီဝင်လာတာကြောင့်ဒေါက်တာမေရီချို့ပါလာတဲ့အကြောင်းကိုပြောပြလိုက်တယ်သူထွက်သွားပြီးရင်တော့အမျိုးသမီးတယောက်ဝင်လာတယ်ညနေနာထိုင်လေစီယန်နဲ့မတွေ့ရအတော်ကြပြီမြို့ထဲမှာအခန်းငါးပြီးတွားနေရလားနာနာဘွားလေးလာရဲ့အစ်တမဟောပြောပွဲရှိလို့တလောက်ငါတာပါဒီမှာရောအလုပ်အဆင်ပြေရမလားအဆင်ပြေပါတယ်ကျမစီမှာအခက်ခဲရှင့်ရင်ဆရာစီမှာအကူအညီတောင်းပါမယ်နှုတ်တော်များနဲ့နာအခန်းထဲကပြန်ထွက်သွားတယ်သူကဘာတူလဲလို့မေရီချူကမေးရယ်သူကဒီဌာနမှာအလုပ်ဝင်တာတိတ်ပြီးတော့မကြသေးဘူးသူ့နာမည်ကများနဲ့နာလို့ခေါ်တယ်မြန်မာပြေးလာတာရှင်းနဲ့တနိုင်ငံနဲ့ပေါ့ကြည့်ရတာကသူအရှင်သဘောကျနေပုံရတယ်မင်းကဘယ်လိုသိရလဲဘေးကထိုင်ကြည့်ုံနဲ့သိရပဲလေသူ့အမူအရာကြည့်ုံနဲ့သူ့ရဲ့အတွင်းစိတ်ကိုကဲခတ်လို့ရတာပဲရှင်မသိဘူးလားရှင်မှာအချစ်သူရှိနေလို့လားမရှိသေးပါဘူးဒီလိုဆိုရင်တော့မကြခင်မှာသူအရှင်ချစ်သူဖြစ်လာနိုင်တယ်ဘလို့ကြောင့်ဒီလိုပြောနိုင်ရလဲကျွန်မလည်းဒီအကြောင်းကိုသိတော့မသိပါဘူးဒါပေမဲ့လူတယောက်ကိုကြည့်ရင်တော့သူ့ရဲ့အတွင်းစိတ်ကိုသိနိုင်ပါတယ်အဲ့လိုပြောနေစင်မှာပဲလူတယောက်ဝင်လာတယ်စီရောပေါမောက်ခါသူယုံကန်းနဲ့လာတွေ့ဖို့မှာလိုက်ပါတယ်။ဒါကြောင့်မေရီချို့ယုံကန်းနဲ့မှာပဲထားပြီးတော့ပေါမောက်ခေါယုံကန်းကိုတွားရတယ်။အလိုကိစ္စရပြောဆိုနေရကြအောင်ညနေပိုင်းမှာသူယုံကန်းကိုပြန်ရောက်လာတယ်။ထိုကမေရီချို့ကရှင်ရလည်းတွားရကြားလိုက်တာဒီမှာတယောက်ထဲနေရတာပြင်းပါတယ်။အလိုကိစ္စအများနေလို့ပါတောင်းပန်ပါတယ်။ခမရောတခုပြောစရာရှိတယ်။ဒီမှာအလိုတွေရှိနေလို့ဒီညအခန့်ကိုပြန်ဖို့အချိန်မရတော့ဘူး။ဒီမှာကျွန်တော်တို့အတွက်ပေးထားတဲ့တိုက်ခန့်ရှိတယ်။မနေ့ပြန်အလုပ်နာတော့မှသွားဆက်ရှိရသွားကြရင်ပို့ပြောမကောင်းဘူးလားဟိုခန်းမှာဘသူလေးရှိလဲကျွန်တော်တယောက်တည်းနေရပါရှင်နဲ့ခန်းမှာနှစ်ယောက်နေလို့တင့်တော်ပါမလားခမရအခန်းမှာလည်းကျွန်တော်နဲ့နှစ်ယောက်ပဲနေရမလားအဲ့တော့မှမူလာရောက်နေအချိန်တွင်သဘောပေါက်သွားပြီးတော့တတိပြန်ရသွားရင်ရတယ်ညနေပိုင်းရောက်တော့မေရီချို့ပါခေါ်ပြီးတော့အခန်းရှိရပြန်သွားလေရယ်သူတို့တို့ကပေးထားတဲ့အခန်းမှာတီးကြဆောက်ထားတဲ့အခန်းဖြစ်လေရယ်တပင်းရိတ်တွေကြမှာလှပစွာဆောက်ထားတဲ့ဘင်္ဂလိုပုံတံတထက်တိုက်ကလေးပဲဖြစ်တယ်။ထိုနေရာရောက်သွားတော့မေရီချို့မှာများစွာသဘောကျဟန်ရှိလေရဲ့။ဒီနေရာလေးကအတော်လှတာပဲ။မနေ့ပြန်ပေးသွားမလဲ။အကြမ်းမြင့်ပညာရှင်ဂျင်တစ်စီကိုမြို့မှာခေါ်ပြီးတော့မေးစရာတွေမေးကြည့်ရမယ်။ကျွန်တော်ခင်ဗျားအတွက်စွမ်းကော်ကိုကျူးစားပေးပါမယ်။ကျမကိုမေရီလို့ပဲခေါ်ပါ။ကျေးဇူးတင်ပါတယ်။ကျွန်တော်ကိုလည်းနေမောင်လို့ခေါ်ပါ။ဒီညတော့ခမရအတွင်းကမ်းမှာပဲနေပါကျွန်တော်အလုပ်တွေလုပ်ရင်းနဲ့အပြင်ကမ်းမှာရှိနေပါမယ်နောက်တော့မေရီချိုကနေမောင်းအိတ်ခန်နဲ့ဝင်သွားလေတယ်ညဘက်ရောက်တော့နေမောင်းကအပြင်ကမ်းမှာအလုပ်လုပ်နေရင်းနဲ့မေရီချိုအကြောင်းတွေတွေးရင်စိတ်ပြီးတော့မကောင်းဖြစ်နေရယ်နောက်ပိုင်းရောက်တော့မေရီချိုကအခန်းထဲကနေအပြင်ထွက်လာပြီးတော့အနားမှာလာထိုင်နေအလုပ်တွေများနေလို့လားဟုတ်တယ်ဒီညပြီးမှမနေ့ပြန်ခမရနဲ့အပြင်သွားလို့ရမှာလေမအိပ်သေးဘူးလားမေ့ချင်သေးပါဘူးအခန်းထဲမှာတယောက်တည်းနေရတဲ့ဆိုင်ရှင်နဲ့ထိုင်ပြီးစကားပြောပြီးအဖော်လုပ်နေတာပိုကောင်းမထင်လို့လေပထမတော့ကျမကံတရားဆိုတော့တိတ်ပြီးတော့မယုံချင်ဘူးလက်ရှိလုပ်နေတဲ့အလုပ်ကဒါဘဝချင်းကိုပြောင်းလဲပေးနိုင်မယ်လို့လက်ခံထားတာအခုတော့ကံတရားဆိုတာကိုယုံကြည်ရမလို့ဖြစ်နေပြီအခုအချိန်မျိုးကျင့်ရင်တာမန်တိုက်ဆိုင်မှာမဟုတ်ဘူးကံတရားကြောင့်ဒါရှင်နဲ့ကျမတွေ့ရတာဖြစ်တယ်ဘာကြောင့်လဲဆိုရင်လက်ရှိအချိန်မှာကျမဘာမှလုံနိုင်တော့တာမှမဟုတ်တာပါပဲပြပြကျမမသိနိုင်တဲ့ကံတရားကိုတကယ်ပဲကျေးဇူးတင်ပါတယ်။ရှင်ကိုလည်းကျေးဇူးတင်ပါတယ်လို့ပြောပြီးတယောက်ကိုတရားကြည်လိုက်ကြလေ။ထိုကြည့်ရရာရှင်ထဲမှာရှိနေတဲ့လိုဝတ်ချက်တွေရောအရေးအံပြနေတယ်လို့ရှိနေတော့တယ်။နောက်တနေ့မှာတော့မေရီချို့ပါခေါ်ပြီးတော့အကြမ်းအမြင့်ပညာရှင်ဂျင်တစ်စီရှိအောင်သွားကြတယ်။နေမောက်စီမှာသူပေးထားခဲ့တဲ့လိပ်စာကပြားရှိနေရကြောင့်ထိုလိပ်စာအတိုင်းမဲ့သွားတယ်။မျိုးလည်းတနေရာမှာဖြစ်လေရဲ့အခန်းကျဲတကူကိုခံပြားနဲ့သက်ဆိုင်တဲ့အယုတ်တွေဆေးရောင်တွေနဲ့မုံးမဲ့ချေထားထားတယ်။ညီမောင်ရောက်သွားတဲ့အခါမှာအပဝါမှာစောင့်နေသူကပြောတယ်။အခန်းထဲမှာတယောက်ရှိနေသေးလို့အဲကန်းထဲကပဲစောင့်ပါလို့ပြောတာကြောင့်အဲကန်းမှာချထားတဲ့ဆိုဖာမှာထိုင်ဆောက်ရတယ်။
ကျင့်တဲ့စင်မှာပေရပညာနဲ့ခက်ပညာနဲ့ဝိညာဉ်နဲ့သက်ဆိုင်တဲ့ပညာတွေကိုကောင်းကောင်းအသုံးပြုပြီးတော့လူတယောက်ရဲ့အနာဂတ်အကြောင်းအရာတွေဟောပြောပေးလျာတိုက်ဆိုင်မှုများတာကြောင့်နာမည်ကြီးနေသူဖြစ်တယ်။အာယုံ6ပါးရှိတဲ့အနေနဲ့မနောအာယုံမှာလေးနဲ့လာပြီးတော့သိနိုင်မှုခက်ခဲလာတယ်။နေမောင်တို့ထိုင်နေစင်မှာရှေ့ရတအုပ်ပြန်ထွက်သွားပြီးတော့အခန်းထဲဝင်သွားရတယ်။ကျင့်တဲ့စင်ကနေမောင်တို့ရဲ့အခါမှာမိတ်ဆွေအောင်တွေ့ရတယ်လို့နေရာထိုင်ခင်းပေးပြီးတော့နှုတ်ဆက်တယ်။တနေ့နေ့မှာခမည်းရောက်လာမယ်လို့မျှော်လင့်ထားပေးတာပါကျွန်တော်ဘာကူညီပေးရမလဲကျွန်တော်နဲ့အတူဝိညာဉ်မိတ်ဆွေတယောက်ပါလာပါတယ်သူ့အနာဂတ်နဲ့ပတ်သက်ပြီးတော့ဟောပြောပေးစီချင်ပါတယ်ဒါပြင်သူ့ကိုခမည်းပေးမှာပဲထန်ခိုင်းတာပါကျွန်တော်မီးပိတ်လိုက်တော့မယ်လို့ပြောပြီးတော့ဂျင်းတစ်စင်ကမီးခလုတ်တွေကိုပိတ်လိုက်တယ်ခန်းစီလိုက်ကတွေရောအယောင်ရင်တက်ထားတာကြောင့်ညအချိန်လုံးမှောင်သွားတယ်အဲ့လိုမှောင်သွားတော့မှညီမောက်ဘေးမှာထန်နေရဲ့မေရီချို့ပုံရိပ်ကခရေးရေးပေါ်လာတယ်သူ့နာမည်ကဘာတူလဲ။သူနဲ့ပတ်သက်ပြီးတိတ်တမျှပြောပြပေးပါ။သူ့နာမည်ကမေရီချိုပါ။ဆရာဝန်တယောက်ပါ။ညီမောင်ကကားအက်ဆီဒန့်ဖြစ်ပြီးတော့ရုံးနဲ့ဝိညာဉ်တကြားစီဖြစ်နေတဲ့အကြောင်းနဲ့တကန်းနဲ့အတူနေရတဲ့အကြောင်းတွေကိုပြောပြလိုက်တယ်။သူကခမည်းချစ်သူလား။မဟုတ်သေးပါဘူး။ဒါပေမဲ့တယောက်နဲ့တယောက်တန်ရုံးစင်ရှိနေပုံတော့ရပါတယ်။ထိုစကားကြတော့မငင်းတော့ဘူး။နောက်တော့ဂျင်းတစ်ဆရာဝိုးတော်ပုံနေရဲ့မေရီချိုရုပ်သွန်တစ်ချက်ကြည့်ပြီးတော့အာယုံခံကြည့်နေရဲ့။အတန်ကြာတော့မှမျက်စိပြန်ပွင့်လာပြီးပြောတယ်။ "तू ကဝိညာဉ်တကြားကိုခန္ဓာတကြားဖြစ်နေပြီပဲ။ဝိညာဉ်ကျိုးမပြတ်သေးဘူး။ဒါကြောင့် तू မှာအသက်ပြန်ရှင်ဖို့အခွင့်အလမ်းရှိသေးတာကိုတွေ့ရတယ်။ဒါပေမဲ့ရုံနဲ့နဲ့ကင်းကွာနေရကြပြီဆိုတော့သူ့ရဲ့ခန္ဓာကအလုံးသိမ့်မလို့တော့ပွင့်ပွင့်လင်းလင်းပြောရရင်အသက်ရှင်နိုင်မှာ25ရာခိုင်နှုန်းလောက်ပဲရှိရဲ။နှလုံးနဲ့အုံနောက်ကအလုံးသိမ့်မလို့တော့ခမည်းကျိုးစားရင်တော့သူ့ရုပ်ခန္ဓာဗမာရောက်တယ်ဆိုတော့အရင်ရှာတွေ့ရနဲ့ဖြစ်တဲ့နေနဲ့စိတ်နဲ့လူတသားရဲ့ပြန်ပြောင်းအောင်လုပ်ပြီးတော့အခုလိုပြောပြရကျေးဇူးတင်ပါတယ်ဗျာ။ခမည်းအတွက်ကံကောင်းပါစေလို့ဆုတောင်းပါတယ်။ထို့နောက်ဂျင်တစ်စီကိုနှုတ်ဆက်ပြီးတော့မေရီချိုအခန်းကိုပြန်လာကြတယ်။ထိုခန်းကိုပြန်ရောက်တဲ့အခါမှာမေရီချိုမှစကားမပြောတော့ဘဲငေးမှိုင်နေလေ။ညီမောင်လည်းစိတ်မကောင်းဖြစ်ပြီးတော့နှစ်သိမ့်စကားပြောရတယ်။ဒီလောက်လဲစိတ်မလျှော့ပါနဲ့။ခမည်းတကယ်တည်ပြီးသားလူတယောက်မှမဟုတ်သေးတာ။ညှို့လင်းချက်ရှိပါသေးတယ်။ကျွန်တော်မရရနေနဲ့အသက်ပြန်ရှိဖို့ရအောင်ကြိုးစားပါမယ်။ခမည်းရုတ်ခန္ဓာဘာမှလည်းမသိဘူး။အဲ့ဒါကိုသိဖို့အရင်လုပ်ရမယ်။စေယုံမှရှိမယ်ထင်တယ်။ပေးစေးုံမှာလဲခမည်းမဆွမျိုးသားချင်းတမမဟောအတိမိတ်ဆွေရေရောမမီရမရှိဘူးလားသူ့နာမည်ကမေရီချူရဲ့သူကအခန်းပိုင်ရှင်ဒေါက်တာမေရီချူရဲ့အမပဲညီမောင်ကဝီရှက်စီဖုန်းဆက်မေးလေရာထိုအခန်းကိုငှားပြတဲ့အမျိုးသမီးရဲ့နာမည်နဲ့လိပ်စာကိုသိရတယ်ဒါကြောင့်မေရီချူကိုပါခေါ်ပြီးတော့မေရီကျော်နေရဲ့အိမ်ကိုသွားလေရဲ့ညနေပိုင်းရောက်နေရာကျတော့အမောင်ရဲ့တန်စာပြုနေပြီမေရီကျော်အိမ်ရောက်တော့တကားခေါက်လိုက်တော့မှတကားဖွင့်ပြီးတော့ထွက်ကြည့်ရဲ့ကျွန်တော်နဲ့မနီမောင်မှာဝီရှန်တဆင့်ဒေါက်တာမေရီချို့အခန်းကိုတလငါပြီးတော့နေခဲ့သူပါမေရီချို့ကတကားဖွင့်ပေးရကြအိမ်ထဲဝင်ကြလေတယ်ညီမအနားမှာထိုင်နေရဲ့မေရီချို့တွေ့ရအခါမှာအခန်းထဲကကလေးနှစ်ယောက်ကမျက်လုံးပြူးစွာနဲ့ကြည်နေကြတယ်ကလေးနှစ်ယောက်အမူအရာပြောင်းသွားတာမြင်လာကြမေရီချို့ကမေးလိုက်တယ်ဟဲ့ဘာဖြစ်ကြလဲဟိုဟိုမှာအန်တီလေးထိုင်နေရဲ့ဘမလဲကလေးတယောက်ကညီမောင်ဘေးကိုလက်ညှိုးထိုးပြတယ်ဒီတော့မှမေရီချို့ကသဘောပေါက်သွားတယ်တော်ကြအပေါ်တက်တက်ပြီးတော့ကိုခန်းထဲမှာပဲနေခလေးမြောက်ကမေရီချို့ကိုလက်ညှိုးပြပြီးရင်တော့အပေါ်တက်ကိုပြန်တက်သွားတယ်ထိုကနေမှာကမေရီချို့နဲ့ပတ်သက်တာတွေကိုပြန်မြုပ်ပြပြလိုက်တယ်အခုကျွန်တော်နဲ့အတူပါလာပြီးတော့ကျွန်တော်ဘီမှာရှိပါတယ်စိတ်မကောင်းမဖြစ်ပါနဲ့သူ့မှာအသက်ရှင်ဖို့အခွင့်အလမ်းတွေရနိုင်ပါသေးတယ်ရှင့်ကိုတကယ်ပဲကျေးဇူးတင်ပါတယ်ဒါပေမဲ့သူ့အတွက်ညှို့လင်းချက်မရှိတော့ဘူးထင်တယ်စေးရုံကလည်းလာကုန်တာနဲ့သူ့အလောင်းတချို့ဖို့အတွက်ကျွန်မလက်မှတ်ထိုးပေးရတော့မယ်အဲ့ဒီကိစ္စကိုချက်ချင်းလက်မခံပါနဲ့တနိုင်တလောက်တော့အချိန်ဆွဲထားပေးပါဒါတဲ့သူ့အလောင်းကဘာမှလဲစိန့်ပီတာဆေးရုံမှာရောက်နေတာတလားပြေတော့မယ်သူတို့ကလည်းတလားပြေဆက်ထားလို့မရတော့ဘူးတဲ့အဲ့ဒါကြောင့်တလားပြေကျွန်မလက်မှတ်ထိုးပေးရတော့မယ်စိတ်မလျှော့ပါနဲ့ကျွန်တော်ဟာသူ့တေသနာပညာရှင်တယောက်ဆိုပေမဲ့နာနာဘဝလေးလာရဲ့အသင်ဝင်တယောက်ပါဒါကြောင့်ဝိညာဉ်တွေနဲ့ပတ်သက်တာတွေကိုသိတဲ့လောက်သိပါတယ်သူ့မှာအသက်ပြန်ရှင်မှုအခွင့်ရေးရှိပါသေးတယ်ဒါကြောင့်အလောင်းဖြတ်ဖို့အတွက်လက်မှတ်ထိုးပြရမယ့်ကိစ္စကိုတက်နိုင်သလားအခြေဆွဲပေးထားပါအဲ့နောက်မေရီကျော့ကိုနှုတ်ဆက်ပြီးတော့ပြန်ထွက်လာတယ်စိန့်ပီတာဆေးရုံမှာလန်ဒန်မြို့မှာလူသိများတဲ့ဆေးရုံတရုံဖြစ်လေလန်ဒန်မြို့မြောက်ပိုင်းကိုထွက်သွားတဲ့လမ်းကျိတ်တနေရာမှာရှိတယ်ခေါင်းငယ်ပုံတန်းဆောက်ထားတဲ့ငါးတက်အဆောက်အဦဖြစ်လေညီမောင်တို့ရောက်သွားတဲ့အချိန်မှာမနက်ပိုင်းအချိန်ကျော်နေပြီဆေးရုံဝင်အတွင်းတနေရာမှာကားရပ်ပြီးတဲ့အခါမှာမေရီချူကပြောတယ်ဒါကျွန်မအလုပ်လုပ်ခဲ့တဲ့စိန့်ပီတာဆေးရုံမှာအဲ့နော်ဆေးရုံဝင်ပေါင်းရှိရာကိုရှောက်သွားကြတယ်ဝင်ပေါင်းမှာတာဝန်ကျနေတဲ့ဆရာဝန်တွေနဲ့ဝင်တန်းအချို့ရှိလျက်တခြားဧည့်သည်တွေလည်းဝင်ထွက်သွားလာနေကြတယ်ထိုနေရာရောက်တော့မေရီချူကပြောတယ်ဟုတ်တယ်ဟိုမှာတွေ့နေတဲ့သူတွေကိုကျမသိတယ်ရှင်ဘင်းနာဖျက်ရှောက်သွားတာဒေါက်တာမော်လီ तू ကခွဲစိတ်ဆရာဝန်ပဲ
ဟိုဘက်ကအမျိုးသမီးဟာသူနာပြုတယောက်ပဲသူ့နာမည်ကမာဂရက်တဲ့သူကသူနာပြုဆိုပေမဲ့ဒီဆေးရုံမှာလှုပ်တဲ့အကြဆုံးကျွမ်းကျင်မှုရှိတယ်ဟိုဘက်အပတ်ကကောင်တာမှာထိုင်တဲ့အမျိုးသမီးဟာရှယ်ရီရဲ့သူကကျမနဲ့တော့တော်တော်ရင်နေတယ်သူစီသွားပြီးတော့မေးကြည့်ပါလားဒါကြောင့်နီမာကကောင်တာရှိရာကိုရှောက်သွားလေတယ်ဘာများကကူညီပေးရမလဲခမရရှယ်ရီလားကျွန်တော်နာမည်နီမောင်လို့ခေါ်ပါတယ်ကျွန်တော်ဒေါက်တာမေရီချုံနဲ့မိတ်ဆွေတယောက်ပါမေရီနဲ့ကျမတော်တော်လေးတော့ရင်းနေပါတယ်သူနဲ့ပတ်သက်တာတွေကိုလည်းကျမပြပြလေးရှိပါတယ်စိတ်တော့မရှိပါနဲ့နော်ရှင်းနာမည်ရောမကြားမိတလို့ပဲကျွန်တော်နောက်ချစ်သူဖြစ်ခဲ့တာမကြားသေးပါဘူးကျွန်တော်သူတေသနာပညာရှင်ဆိုတော့ဒီမှမနေရပါဘူးခရီးထွက်နေတော့မှသူနဲ့အဆက်အသွယ်ပြတ်သွားတာနဲ့သူအလုံးလုံးနဲ့ဆေးရုံမှာလာစုံစမ်းကြည့်ရပါသူခရီးထွက်သွားတော့ဖုန်းဆက်ပြီးတော့အကြောင်းကြားတယ်။နောက်ပိုင်းပါတတိယမှမကြတော့အခုလာပြီးစုံစမ်းကြည့်ရပါ။ကျမတကယ်ပဲအံ့ဩပါတယ်။သူကယောက်ျားရဲ့နဲ့ကင်းကင်းနေခဲ့တဲ့သူပါ။သူ့မှာချစ်သူရှိနေရတာအခုမှသိရတယ်။ခါတိုင်းဆိုရင်သူ့မှာချစ်သူရှိနေရသိရရင်ဝမ်းသာစရာပဲ။အခုတော့သူ့အတွက်ရောရှင့်အတွက်ပါစိတ်မကောင်းပါဘူး။ဒေါက်တာမေရီချိုကကားအက်ဆီဒန့်ဖြစ်သွားခဲ့တယ်။တေတော့မတေသေးပါဘူး။ဒါမဲ့တေရမယ့်အချိန်ကိုစောင့်နေရတဲ့အချိန်မျိုးပဲ။သူ့အတွက်မျှော်လင့်ချက်မရှိတော့ဘူး။ဖြစ်မှဖြစ်ရလေဗျာသူ့ဘမထားလဲကျွန်တော်ကြည့်ပြရစေတတိယအထက်ကအထူးခန်းထဲမှာထားတယ်အဲ့မှာတာဝန်ကျဆရာဝန်တယောက်ရှိတယ်ကျွန်မစာရေးပေးလိုက်မယ်သူ့စာပြပြီးရောဝင်ကြည့်နိုင်ပါတယ်ကျွန်မလိုက်ပို့ပေးခြင်းပေမဲ့ဂျူတီချင်းဖြစ်နေလို့လိုက်မပို့ပေးနိုင်တာစိတ်မကောင်းပါဘူးထို့နောက်ရှယ်ရီရေးပေးတဲ့စာကိုယူပြီးရောဓလိကရှိရာကိုလာပြီးရင်တော့တတိယတက်ကိုတက်လာကြတယ်မေရီချိုလမ်းညွန်ပေးတဲ့အတိုင်းရှောက်လာလေရာအထူးခန်းရှိရာကိုရောက်လာလေတယ်တောင်ဝင်ကြတဲ့အမျိုးသမီးဆရာဝန်နဲ့တွေ့ရကြရှယ်ရီရေးပေးလိုက်တဲ့စာရွက်ကိုပြလိုက်တယ်။ရှင်ကဒေါက်တာမေရီချိုနဲ့ပတ်သက်တဲ့သူလားစိတ်မကောင်းပါဘူး။ကျမဂျူဒီချင်းကနောက်ထပ်နိုင်ဝတ်လို့သေးတယ်။ရှင်တွေ့တော့နိုင်ဝတ်အချင်းရနိုင်ပါတယ်။အထက်ဝင်သွားပါလို့ပြောပြီးတကားဖွင့်ပေးတယ်။အခန်းအလယ်မှာတော့ကတင်တလုံးပေါ်မှာမေရီချိုရဲ့ရုပ်ခန္ဓာကိုတွေ့ရတယ်။ကျမမျက်နှာနဲ့သူကဘလို့ဖြစ်နေရလဲ။ခမည်းဝိညာဉ်ကျိုးမပြတ်သေးပေမဲ့ခမည်းဝိညာဉ်ဟာရုပ်ခန္ဓာရဲ့အပြင်ဘက်မှာရောက်နေတယ်။အခုကျွန်တော်နာမရက်နေရဝိညာဉ်ခန္ဓာဟိုကတင်ပေါ်ကခမည်းရုပ်ခန္ဓာပဲ။ရုပ်ခန္ဓာနဲ့ဝိညာဉ်ခန္ဓာပြန်ပေါင်းနိုင်မှာအသက်ရှင်ခွင့်ရမယ်။ဒါတဲ့တက်ဆင်တဲ့ဆက်ကရီယာအချိန်တွေရအောင်။အသက်မသေးသေးဘူးဆိုပေမဲ့ तू ကတိတ်လူဖြစ်နေပြီ။ဆက်ကရီယာတွေကြည့်ရတာ तू ရဲ့နှလုံးနဲ့အုံနောက်ကအလုံးမလုံတော့ဘူး။ဆက်ကရီယာတွေရဲ့အကူအညီမဟုတ်ပဲနဲ့ तू အလိုလိုနှလုံးရောအုံနောက်ပါအလုံးပြန်လုံးမှာအချိန်လေးကောင်းမယ်။စေအားထက်တမှုတစ်ခုခုကြောင့်နှလုံးပြန်ခုန်လာရင်တော့ညွန်လေးချက်နည်းနည်းတော့ရှိလာနိုင်တယ်။နီမောင်းအနေနဲ့စေပညာကြောင့်နားမလဲပေမဲ့ပရာလောကဝိညာဉ်နဲ့သက်ဆိုင်တဲ့ကိစ္စတွေကိုတော်တော်သိထားရကြတော့တခြားနည်းတစ်ခုနဲ့စူးစမ်းကြည့်ဖို့စိတ်ကူမိရဲ့။ဒီလိုလုပ်ပါလား။ခမည်းရဲ့ဝိညာဉ်ရောရုပ်ခန္ဓာနဲ့ပြန်ဝင်အောင်စူးစမ်းကြည့်ပါလား။ကိုပွားနေလဲချလိုက်ပါ။မေရီချိုကလဲချပေမဲ့ပလင်းနဲ့အဖို့အံ့မကြသလိုဖြစ်ပြီးတော့တော်တော်နဲ့အဆင်မပြေ။နောက်တော့နီမောင်ပြောတဲ့အတိုင်းစူးစမ်းတော့မှဝိညာဉ်ရုပ်ခန္ဓာတွေကိုဝင်ရောက်ပြောက်ွယ်သွားလေရဲ့ပထမအဆင့်အောင်မြင်သွားတာကြောင့်နီမောင်စိတ်ထဲမှာဝမ်းသာပါတယ်ခန္ဓာကိုယ်ကဝိညာဉ်ပြန်ပြီးလက်ခံတည်ရဲ့ဒီလိုဆိုအသက်ပြန်ရှင်ဖို့ခွင့်ရရနိုင်တယ်ဒါပေမဲ့အုံနောက်ကအလုံးလုံးမဖြစ်ပါဘူးဆိုတော့စမ်းကြည့်ရမယ်ခင်ဗျားကျွန်တော်ပြောတာတွေကိုကြားရသလားကြားရမျက်လုံးဖွင့်ကြည့်ပါလားမျက်လုံးကမပွင့်ခန္ဓာကိုယ်ထားဖို့စူးစမ်းကြည့်ပါလားစေအားထက်တန်ဆောင်နဲ့ကြည့်နေစင်ပါပဲကိုခန္ဓာလှုပ်ရှားမှုရှိပဲဝိညာဉ်ကပဲပြန်ထလာတယ်ပြန်ပြီးစူးစမ်းကြည့်ပါအောင်ခန္ဓာကိုယ်ထလို့မရရင်တော့မှခြေလက်တွေလှုပ်ရှားဖို့စူးစမ်းကြည့်ပါအောင်လို့ပြောပြီးပြန်လဲချပြီးခြေလက်တွေကိုမြှောက်ဖို့စူးစမ်းနေတယ်ဒါပေမဲ့ရုပ်ခန္ဓာကလူတွေတယောက်လိုငြိမ်သက်နေပြီးဝိညာဉ်ခန္ဓာကပဲလှုပ်ရှားနေတယ်အုံနောက်ကအလုံးမလုံတော့တာကြောင့်ရုပ်ခန္ဓာမလှုပ်ရှားနိုင်တာဖြစ်တယ်နီမောင်ပြောတဲ့မြတ်မေရီချိုကလည်းတမျိုးရင်းတမျိုးလှုပ်ကြည့်ပြီးမယ်ရုပ်ခန္ဓာကတော့ငြိမ်သက်မြဲငြိမ်သက်နေတယ်နီမောင်မှာစိတ်အားထက်သန်တဲ့အကြောင်းအပေါင်းအချင်းတို့တတိမရတော့ပဲစကားသံဟာအတော်ကျေွားတယ်ဒါကြောင့်အပေါင်းအမှာကျူတီကြနေတဲ့အမျိုးသမီးဆရာဝန်ကတကားဖွင့်ကြည့်တယ်ရှင်တယောက်တည်းဘသူနဲ့ပြောနေရလဲတတိမရဲ့သူနဲ့ပြောနေရတော့မဟုတ်ပါဘူးနော်ကျမကျူတီချင်းပြည့်တော်မယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်5မိနစ်လောက်ပဲအချိန်ပေးပါဗျကျွန်တော်ချစ်သူကိုနောက်ဆုံးအနေနဲ့တွေ့ချင်လို့ပါသူမထွက်သွားပြီးရင်တော့နောက်ထပ်နည်းမျိုးမျိုးစူးစမ်းပေးမယ်အရာမတင်နောက်ထပ်5မိနစ်ကြာတဲ့အခါမှာအခန်းထဲကပြန်ထွက်လာလေရာမေရီချိုလည်းပြန်ပါလာတယ်အခန်းပေါ်ကရောက်တော့စစအမျိုးသမီးမတွေ့ရတော့ပဲနောက်ထပ်အမျိုးသားဆရာဝန်တယောက်နဲ့တွေ့ရတယ်ကျွန်တော်ကဒေါက်တာကျွန်းလွင်ပါခမရဘသူလဲနီးမောင်ပါခမရဒီခန်းနဲ့ဝင်ကြည့်ရအောင်သူနဲ့ဘယ်လိုပတ်သက်လို့လဲကျွန်တော်ချစ်သူပါမေရီချိုကဒီဆေးရုံမှာအလုံးလုံးနေတာတော်တော်ကြပြီ။သူ့မှာချစ်သူရှိရလို့လည်းမပြောဘူးပါဘူး။ခမရသူ့စိတ်ဝင်စားနေတာထင်ပါရဲ့။ဒ
တကယ်လို့သူ့စိတ်ဝင်စားနေဆိုရင်တော့အခုတော့ဘာမှလုပ်လို့မရတော့သူကမကြခင်သေးတော့မှဆိုတော့ပြီးသွားပါပြီခမည်းတော်လည်းစိတ်မကောင်းပါဘူးသူ့တော်မျောလဲချက်ရှိနေသေးတာပဲခမည်းချင်းနေတဲ့သူတို့ကစိုးစားမပေးချင်ဘူးလားကျွန်တော်ဆရာဝန်တယောက်ပါဒီစင်မျိုးရောက်နေဘယ်တော့မှအသက်ပြတ်မရှင်နိုင်ပါဘူးအခုလိုလာဆောင်ပေးနေရတာမှအချိန်တွေဖြုန်းတိတယ်လို့ဖြစ်နေရပါကျွန်လည်းတစ်ဖက်ကိုရှောက်သွားလေရာညီမောင်ကဘေးမှာရက်နေရဲ့မေရီချို့တစ်ချက်ကြည့်လိုက်လေရာသူမမျက်နှာပေါ်မှာဒေါသအရေးရောင်မျိုးတွေ့ရတယ်။နောက်တော့အောက်ကိုပြန်ဆင်းလာတယ်။ကောင်တာပြန်ရောက်တော့ရှယ်ရီနဲ့တွေ့ရကြအောင်မေးတယ်။ရှင်သူနဲ့တွေ့ခဲ့သည်လား။ရှင်တော်စိတ်မကောင်းပါဘူး။ဒီစကားပြောဖို့ဆောပါသေးတယ်။သူကတည်ပြီးသားလူတောင်မဟုတ်သေးတဲ့အတွက်ညှို့နှင်းချက်ရှိပါသေးတယ်။သူအသက်ပြန်ရှင်လာကျွန်တော်ကြိုးစားမှာပါ။အဲနောက်ရှယ်ရီကိုနှုတ်ဆက်ပြီးတော့စေယုံနဲ့ကပြန်ထွက်လာတယ်။စင်ပီတာစေယုံကပြန်လာကြရာမေရီချိုးအမိုယာမှာတေးတသာပြောင်းလဲသွားတယ်။တနေရာမှာပဲငြိမ်သက်စွာထိုင်ပြီးအဝေးကိုကြည့်နေလေတယ်။သူမအမိုယာမှာတေးမင်းကြပြီးအကျဉ်းသားတယောက်တည်းညှို့လင်းချက်မရှိတဲ့ပုံသဏ္ဍာန်မျိုးဖြစ်လေတယ်။ခမရအတွက်ကျွန်တော်လည်းစိတ်မကောင်းပါဘူး။ကျွန်တော်ကအပြင်ကိစ္စကိုစူးစမ်းပေးနိုင်မယ်မယ်။အုံနောက်နဲ့နှလုံးသားပြန်ပြီးနှိုးထလာဖို့ကတော့ခမရကိုယ်တိုင်စူးစမ်းမှရနိုင်မယ်။ကျွန်မဆရာဝန်တယောက်ဆိုတော့သဘောပေါက်ပါတယ်။ခမရမှာချစ်သူရှိခဲ့ဘူးလား။မရှိခဲ့ဘူးလို့တော့ထင်တာပဲအချင်းနဲ့မပတ်သက်ဘူးရဲ့လူတယောက်နှလုံးသားကိုလှုပ်ရှားအောင်လုပ်ဖို့တော့တော်တော်ခက်ခဲတဲ့ကိစ္စမျိုးပဲရှင်တော်တော်စိတ်ပြတ်သွားပြီလားအမှန်တမ်းပြောရရင်အရင်ကတော့ရှင်ပြောတဲ့အချင်းနဲ့ပတ်သက်တဲ့ခံစားမှုမျိုးတွေမရှိခဲ့ဘူးဘာဖြစ်လဲဆိုတော့ကျမဘဝတက်လျှောက်လုံးမှာပညာနဲ့အလုပ်ကိစ္စအတွက်ပဲဦးစားပေးတာဒါပေမဲ့အခုတော့အချင်းနဲ့ပတ်သက်တဲ့အကြောင်းတွေရင်ထဲရောက်နေတယ်လို့ပဲရှင်ကျမကကူညီပေးနိုင်မလားယချစ်တင်မြတ်တာဆိုတာအတူလုပ်လို့မရပါဘူးအခြေအတုအယောင်တွေကလည်းလူတယောက်နှလုံးသားကိုလှုပ်ရှားလို့မရပါဘူး။ဒါပေမဲ့ခမရကိုကူညီပေးပါမယ်။တကယ်ချစ်တဲ့ချစ်သူတယောက်နေနဲ့အကူအညီပေးပါမယ်။ဘာလို့လဲဆိုရင်ကိုကမင်းကိုတကယ်ချစ်နေလို့ပါပဲ။ကိုချစ်ကိုလက်ခံပေးနိုင်မလား။ဘလို့ကြောင့်လဲမသိဘူး။ရှင်ပြောတာကြီးကြားရလေ။ရှင်ထဲမှာနှွေးသွားတယ်လို့ပဲ။အုံနောက်တွေလည်းလှုပ်ရှားလာတယ်လို့ပဲ။ကျမတသက်တာမှာဒီလိုခံစားမှုမျိုးတစ်ခါမှမပေါ်ဘူး။ဘာလို့လဲဆိုတော့ရှင်အနားမှာရှိနေအားရှိတယ်လို့ခံစားရတယ်။ရှင်နဲ့တူတူနေရတာစိတ်ထဲမှာပျော်တယ်လို့ပဲ။ဒါပြင်ကိုအချစ်ကိုလက်ခံပေးနိုင်မလား။တူမကလက်ခံပေးလိုက်တယ်။ဒီလိုချင်းနေမျိုးမှာမင်းအချစ်ကိုရတာတကယ်ပဲဝမ်းသာပါတယ်။ချစ်သူဘာမျိုးရောက်ပြီးဆိုတော့မင်းတို့အကောင်းဆုံးဖြစ်အောင်လုပ်ပေးရမှာကိုရဲ့တာဝန်ဖြစ်လာပြီ။ဘလို့ချင်းနေမျိုးပဲဖြစ်ပါစေကိုမင်းကိုချစ်နေပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ပေးပါမယ်။အဲ့နောက်ညီမကသူမရှိတတဲ့မှာလက်ဝါးတစ်ဖက်ထောင်လိုက်တယ်။ကို့တကယ်ချစ်တယ်ဆိုရင်ဒီလက်ဝါးတစ်ဖက်ကိုမင်းလက်နဲ့ထိအောင်ကြိုးစားကြည့်ပါလို့ပြောတော့လက်တစ်ဖက်ကညီမောက်လက်ဝါးကိုထိနိုင်မှုကြိုးစားတယ်။ပထမတော့လက်ဝါးချင်းမထိပဲအနောက်ဖက်ကိုကျုံဝင်သွားတယ်။နှစ်ကြိမ်သုံးကြိမ်ကြိုးစားပေမဲ့အဆင်မပြေဘူး။နောက်တစ်ကြိမ်မှာတော့လက်ဝါးနှစ်ခုမှာတန်လန်ချင်းထိတယ်လို့တဖြည်းဖြည်းထိကပ်သွားတယ်။ညီမောင်လည်းဝမ်းသာသွားတယ်။အဲလက်ဝါးချင်းထိမိသွားတဲ့အခါမှာလူသားအချင်းချင်းထိတွေ့ရတယ်လို့အနှွေးတက်တွေစိတ်ဝင်လာတယ်။သွေးကြော်တွေလှုပ်ရှားလာတယ်လို့နှလုံးခုန်တန်အလည်းမြန်လာတယ်။အုံနောက်လည်းမြန်လာတယ်။မောင်ကျမတို့တကယ်ချစ်လာရင်တကယ်ချစ်တာပေါ့ကိုချစ်ကအကူညီပေးဖို့တသက်ဟန်ဆောင်ပြီးတော့ချစ်ခဲ့တာမဟုတ်ဘူး။ကျမပေါ်မှာအခုလိုခွင့်ရပေးတဲ့အတွက်တကယ်ပဲကျေးဇူးတင်ပါတယ်။ချစ်ချင်းမြတ်တာဆိုတာပျောက်ပြတ်သွားနိုင်တဲ့အရာမျိုးမှမဟုတ်တာ။တကယ်လို့မေရီနဲ့မစုံစည်းဖြစ်ခဲ့ရင်တော့မှရှင်ထဲမှာတသက်အလုံးတိမ့်ထားပါမယ်။သူမမျက်နှာပေါ်မှာဝမ်းသာခြင်းဝမ်းနည်းခြင်းတွေရောရှက်နေရဲ့အပြောင်းရိတ်ကလေးရှက်တန်နေရောတယ်။ထိုညကကော်ဖီဆုံးပင်နေတဲ့အိမ်ဟာပေါ်မှာတင်ရောက်မျက်နှာချင်းဆိုင်ပြီးတော့လဝါချင်းထိကပ်ထားလေရဲ့။နောက်တော့ညီမောင်တပြေးပြေးအိပ်ပျော်သွားတယ်။မနက်ပိုင်းရောက်တော့ပြန်နိုးလာတယ်။ကြည့်လိုက်တော့မေရီချွတ်မှာညာအပိုင်းကအနေထားတိုင်းပဲလဝါချင်းထိကပ်ထားတာကိုတွေ့ရကြတော့စိတ်မကောင်းဖြစ်သွားတယ်။ကိုပင်ပန်းလို့အိပ်ပျော်သွားတာခွင့်လွတ်ပါ။ကျမတော်မောင်ပင်ပန်းနေရပဲဒီလောက်တော့အနားယူတင်တာပေါ့။မအိဘန်းနဲ့တညာလုံးဒီလိုပဲနေရလားဟုတ်တယ်အခုချိန်လေးကကျမအတွက်တော့အရာအလုံးမေ့နေရဆိုတော့စိတ်ချမ်းသာနေရတယ်ကိုလည်းမေရီနဲ့ချစ်သူဖြစ်ခွင့်ရတာပျော်ပါတယ်ဒါပေမဲ့မေရီတတိပြန်ရလာရင်ကိုမှတ်မိပါမလားအဲ့ဒါတော့မသိသေးဘူးဒါပေမဲ့အဲဒီနှလုံးကတော့မှတ်မိနေမှာပါကျမဘဝမှာပထမအိုးဆုံးတွေ့ခဲ့တဲ့ချစ်ချင်းမြတ်တာတော့လူလည်းနဲ့မေ့ပျောက်သွားမှာမဟုတ်ဘူးကျမအသက်ပြန်ရှင်ခြင်းနဲ့မောင်နဲ့အတူနေခြင်းနဲ့အသက်ပြန်ရှင်ဖို့ကမေရီကိုယ်ကစူးစမ်းရနိုင်ပါတယ်စိတ်အားထက်သန်ဖို့ပါပဲစိတ်အယုံထက်သန်ရင်တော့ဘာမှမဆိုဖြစ်နိုင်ပါတယ်မောင်ဘယ်လိုလုပ်မှာလဲဆေးရုံမှရှိနေရဲ့မေရီရဲ့ခန္ဓာကိုမကြခင်မှာသူတို့ဖျက်ဆီးတော့မှာအဲ့လိုမဖျက်ဆီးကြခင်မှာအဲ့ဒီရုပ်ခန္ဓာကိုပြန်ရအောင်ယူရမယ်ဒီလိုယူရင်မောင်အပြစ်ဖြစ်လိမ့်မယ်နော်ဆေးရုံကအလောင်းတွေကိုဆရာဝန်ခွင့်ပြုချက်မရှိဘဲနဲ့တည်ယူလို့မရဘူးအဖမ်းခံရလိမ့်မယ်
မေရီအသက်ပြည့်ရှိရမယ်ဆိုရင်ကိုဖန်းခံရလဲအေးမကြည့်ပါဘူးအဲ့လိုလုပ်မယ်ဆိုရင်မောင်တယောက်ထင်းနဲ့မသိအောင်စေယုံမှရှိရမော်လီတို့ဂျနီဖာတို့ကြိုးချောင်းပြောပြီးတော့အကူအညီတောင်းရမယ်ဟုတ်တယ်ဒီကိစ္စအတိတ်အချိန်ဆွဲလို့မရတော့ဒီနေ့ပဲစေယုံသွားပြီးတော့သူတို့နဲ့တွေ့ရမယ်မေရီနဲ့ပတ်သက်တာပြောပြပြီးတော့သူတို့စီမှာအကူအညီတောင်းရမယ်နောက်တနေ့မနက်ပိုင်းရောက်တဲ့အခါမှာတော့စိတ်ပီတာစေအောင်တစ်ခေါက်သွားလေရမေရီချိုလဲပါလာတယ်။အောက်ထပ်မှာဒေါက်တာမော်လီနဲ့တွေ့ရတာကြောင့်အကျိုးအကြောင်းပြောပြရတယ်။ရှင်လဲသူ့အတွက်ဆောင်ရတာတော်တော်လေးပင်ပန်းနေပြီ။ကျွန်တော်ကနောက်ဆုံးအချိန်ထိစူးစမ်းပေးမှာပါ။ဒီလိုဝိညာဉ်နဲ့သက်ဆိုင်တာရယ်လဲကျွန်တော်တို့ကဘာမှနားမလဲတော့။ကုညီမပေးနိုင်တာစိတ်မကောင်းပါဘူး။ရှင်ပြောသလိုဆိုရင်ရှင်ကအမြဲတမ်းရှိနေရပါဘောနော်။ဖြစ်နိုင်ကျွန်မသူနဲ့စကားပြောခြင်းနဲ့ခမရချူတီပဲအချိန်ပြီးမှလဲ။နေလပိုင်းဆိုရင်တော့အားပါပြီ။နောက်နေကန်ညအခန်းတကန်းမှာဆိုရင်အဆင်ပြေတယ်။ရှင်းလာမယ်ဆိုရင် Sherry ကိုပါခေါ်ထားပါမယ်။ကျွန်တော်သူ့ရှိရအခန်းကိုတစ်ခေါက်သွားကြည့်လာအောင်မယ်။တာဝန်ကျဆရာဝန်အခန်းမှာဒေါက်တာ Charrington ရှိပါတယ်။သူကဘာတူလဲ။ Mary ချို့အခုဘဝရာဒုက္ခပေးရသူပေါ့။ကျွန်တော်သူနဲ့တွေ့ရင်အဆင်ပြေအောင်ပြောပါမယ်။ဒါမဲ့ရှင်တခုတော့တတိပေးလိုက်မယ်။ဒေါက်တာ Charrington နဲ့တွေ့ရင်တော့ Mary ချို့နဲ့ပတ်သက်တာတိတ်မပြောဘူးတတိထားပါ။ခေါင်းငိပြလိုက်ပြီးတော့တတိယတက်ကိုတက်လာတယ်။တောင်ဝင်ကြဆရာဝန်ရုံးကန်ရောက်တဲ့အခါမှာအေးအေးဆေးဆေးဖုန်းပြောနေတဲ့ဆရာဝန်တယောက်ကိုတွေ့ရတယ်။စကားပြောနေရကြအခန်းထဲမဝင်သေးပဲအပြင်ဘက်မှာရက်နေစင်ပါပဲ။မေရီချိုကပြောတယ်။ကျမကဒီလိုပွားရအောင်လုပ်ခဲ့သူက तू ပဲ။ तू နာမည်ကဒေါက်တာချာရင်တန်။နီမောင်ကကောင်းငင်ပြတယ်။ချာရင်တန်စကားပြောပြီးတဲ့အခါမှာနီမောင်တို့အထဲဝင်လာဖို့ခေါ်တာကြောင့်ဝင်သွားလေရဲ့။ခမရကဘသူလဲ။ဘာကိစ္စရှိလို့လဲ။ကျွန်တော်နီမောင်မှာဒေါက်တာမေရီချိုရဲ့အလောင်းကြည့်ကျင်လို့ပါသူနဲ့ဘယ်လိုပတ်သက်မှုရှိလို့လဲကျွန်တော်ကဒေါက်တာမေရီချိုရဲ့ချစ်သူပါအံ့ဩစရာပဲဒေါက်တာမေရီချိုဒီမှာအလုပ်လုပ်နေတာကြားလာပြီကျွန်တော်နဲ့လည်းခင်မင်းနဲ့သူ့အကြောင်းလည်းသိတယ်လားတော့သိတယ်ခမရအကြောင်းတစ်ခါမှပြောတယ်မကြားမိပါဘူးဒေါက်တာမေရီချိုအတွက်ကတော့စိတ်မကောင်းစရာပါပဲသူ့အချင်းတွေကလုံးဝမျောလင့်ချက်မရှိတော့ဘူးအုံနောက်နဲ့နှလုံးကမလုံးနိုင်တော့ဘူးဒီလောက်ကုန်အထိပဲဒီဆေးရုံမှာထားခွင့်ရှိတာသူ့မှာလက်မှတ်ထိုးပြီးရင်တော့သူ့ဒီမှာထားတော့မှာမဟုတ်ဘူးအဲ့ကြောင့်ခမရလည်းနောက်ထပ်ပြတော့မှပြန်တွေးရမှာမဟုတ်ဘူးကံတရားပေါ့သူ့နောက်ဆုံးအနေနဲ့ဝင်ကြည့်ပြရစီကောင်းပြီလေနိုင်ဝက်လောက်တော့အချိန်ရတယ်သူ့ဝိညာဉ်နဲ့တွေ့ရတာမှာဆက်ရှိရမှာပြီးတော့ပြောဆက်ရှိရပြောဖို့လို့ပြောပြီးရီမောနေစင်မှာပဲဇပွဲပေါ်မှာတင်ထားတဲ့ပန်းအိုးမှာတစုံတယောက်တွန်းချလိုက်တယ်လို့ဖြစ်ပြီးတော့ကျမ်းမြင့်မောင်ကြောက်ွယ်သွားလေရေလေမတိုက်ပဲပန်းအိုးကြောက်ွယ်သွားတာကြောင့်ဒေါက်တာချမ်းရင်တဲမျက်လုံးပြူးသွားတယ်မရှိမနှောက်မှာပဲဇပွဲပေါ်ကကော်ဖီပကံမှာလဲတယောက်ယောက်ကတွန်းချလိုက်တယ်လို့ကြက်ွယ်သွားပြန်တယ်။ဝိညာဉ်ပွားရောက်နေတဲ့ဒေါက်တာမေရီချိုကခမရမကြင်မနဲ့ဖြစ်နေလို့သူဒီမှာရှိကြောင်းတသက်ပြနေရနေမှာပေါ့။ခမရကသူနဲ့ပတ်သက်ပြီးတော့မကောင်းတာတွေလုပ်ခဲ့မိလား။ဝိညာဉ်ပွားရောက်တဲ့သူတွေကမဖြစ်ရပါနဲ့။လူတယောက်လိုပဲခံစားချက်ရှိရယ်ကလဆချိတတ်ကြတယ်။ဒါရီကခမရအနေနဲ့သိထားတဲ့လို့ပြောပြီးအခန်းထဲဝင်လာရမေရီချိုလည်းအနောက်ကပါလာလေရဲ့။သူမအမှုရာမှာတော်တော်ဒေါသထွက်နေရရှိတယ်။ဘာကြောင့်ဒီလိုလုပ်တာလဲ။သူကလူယုံမှာအရင်ကကျမချစ်ကိုရဖို့ကြိုးစားခဲ့တာ။ဒါကြောင့်နေရပြန်လာတော့သူကားနဲ့လိုက်ခဲ့မိရာကျမအမပဲ။လမ်းမှာချစ်စကားကြိုက်စကားတွေပြောပြီးတော့ကားအစီတန်းဖြစ်လို့ဒီဘဝမျိုးရောက်ခဲ့ရတာ။သူ့ဘယ်တော့မှခွင့်မလွတ်ဘူး။အခုကျတော့သူကကျမကိုတေးစေချင်နေပြီ။ကျမတတိပြန်ရလာရင်သူ့အကြောင်းကိုပြောပြရင်သူ့တိတ်ခါပဲရှိရမလဲ။အဲ့ဒါကြောင့်ကျမကိုတေးစေချင်နေရ။ဒါမဲ့ကိုကတော့ဘလို့နည်းနဲ့ပဲဖြစ်ဖြစ်မေရီကိုအသက်ပြန်ရှင်ခွင့်ရအောင်ကြိုးစားမှာပါမောင်ကိုကြည့်ပြီးကျမတကယ်ပဲစိတ်မကောင်းပါဘူးဘာမှမဖြစ်ခင်ကတွေးကြပြီးတော့ဒီလိုဘဝမျိုးနဲ့နေရတိတ်ကောင်းမှာပဲဝမ်းနဲ့နေပါနဲ့မေရီရဲ့အခုအချိန်ကလုံးဝမျောလင့်ချက်မရှိပါမှာမဟုတ်တာကိုယ်အတွက်မျောလင့်ချက်ရှိပါသေးတယ်နောက်တော့ထိုခန်းထဲမှာပဲရုတ်ခန္ဓာတွေကိုဝိညာဉ်လေးပြောင်းဝင်နိုင်အောင်ကြိုးစားပေမယ့်အရာမထင်ပေပြီးတော့ပြန်ထွက်လာကြတယ်တောင်ဝင်ကြဆရာဝန်အခန်းရောက်တော့ဒေါက်တာချာရင်တန်နဲ့ပဲမတွေ့ရတော့ဘူးနေ့လပတ်ရောက်တော့ဆောင်းဝင်နေနားနေကန်တဲ့ဟာတီးကြထားတဲ့အခန်းထဲမှာဒေါက်တာမော်လီဒေါက်တာရှယ်ရီနှစ်ယောက်နဲ့တွေ့ရတယ်ထိုခါနီမောင်ကမေရီချိုအခန်းကိုရောက်တော့ဝိညာဉ်နဲ့တွေ့ခဲ့ရပြီးတော့ချစ်သူဖြစ်ခဲ့တဲ့အကြောင်းတွေကိုပြောပြလိုက်တယ်ခမရတို့အနေနဲ့ယုံကြည်ဖို့ခက်မယ်ဆိုတာကျွန်တော်သိပါတယ်သူရှိနေဟာတသက်ပြပါမယ်ခမရတို့နှစ်ယောက်စလုံးကမေရီနဲ့ယင်းနည်းတူတွေဆိုတော့အချင်းချင်းသိနိုင်တဲ့လိုအပ်ချက်တွေရှိမှာပါကျွန်တော်မေးပါကျွန်တော်သူ့ကိုမေးပြီးတော့ပြန်ပြောပြပေးပါမယ်။နောက်တော့တယောက်တစ်ခွန်းမေးကြလေရာနီမောင်ကသူတို့မေးသမျှမေးခွန်းတွေကိုမေရီချိုပြန်ပြီးတော့မေးလေရာအားလုံးမှန်နေရကြအောင်အံ့ဩနေကြတယ်။နောက်တော့မေရီချိုကဒေါက်တာမော်လီလေဘီမှာဆွဲထားတဲ့နှစ်ချက်ကိုကန်လှုပ်ပြတော့နှစ်ယောက်စလုံးစိတ်မကောင်းဖြစ်ပြီးတော့မျက်ရည်ကျနေကြတယ်။
အဲ့နောက်ညီမကအကူညီတောင်းလျာနှစ်ယောက်စလုံးကအကူညီမယ်လို့ကတိပေးကြတယ်။ဒါမဲ့ဒီလောက်ကုန်လို့မှမရတော့ဘူးဆိုရင်ဒီဆေးရုံပေါ်မှာသူ့ဆက်ထားလို့မရတော့ဘူး။ရှင်ဘလူလုံးမှာလဲ။လူတယောက်အသက်ရှင်ဖို့ဆိုတာရုပ်ခန္ဓာမရှိဘဲနဲ့တော့မရနိုင်ဘူး။ဒါကြောင့်သူ့ရဲ့ရုပ်ခန္ဓာမရရနိုင်နေတော့ကျွန်တော်ယူမှာပါ။သူ့အသက်ရှင်ဖို့ဆိုရင်ဘာပဲဖြစ်ဖြစ်လုပ်ပြီးမှာပါ။ရှင်တို့နှစ်ယောက်ကအစောကြီးကတည်းကတွေ့ခဲ့တင်တာ။သူဒီချင်းနေဝရောက်မှတွေ့ရတာစိတ်မကောင်းစရာပဲ။နောက်တော့ဆေးရုံကပြန်လာခဲ့ကြတယ်အပြန်မှာမေရီဂျွန်နဲ့ဝင်တွေ့တယ်ဆေးရုံကဒီလကုံနာနဲ့လက်မှတ်ထိုးပေးဖို့ပြောနေကြတယ်ကျမလည်းဒီလိုမလုပ်ချင်ပါဘူးဒါပေမဲ့လကုံရင်တော့ကျမလက်မှတ်ထိုးပေးရတော့မယ်နောက်ဆုံးအချိန်ထိစူးစမ်းချင်သေးတာမို့မေရီဂျွန်အနေနဲ့တော့တက်နိုင်တယ်လို့အချိန်ဆွဲပေးပါနောက်တနေ့မှာတော့အသင်းတိုက်ကိုသွားပြီးဝီရှင်နဲ့တွေ့ပြီးတော့ပြုလုပ်ရမယ့်အစီအစဉ်တွေကိုပြောပြလေးရယ်ခင်ဗျဒီလိုလုပ်ရင်ဥပဒေနဲ့ညှိစုံတဲ့အတွက်အဆင်မပြေဖန်ခံရနိုင်တယ်နော်။ဒါပေမဲ့တိတ်ဆန္ဒရှိရင်တော့ကျွန်တော်ကူညီပေးပါမယ်။ကျေးဇူးတင်ပါတယ်ဗျာ။ညနေပိုင်းရောက်တော့ဒေါက်တာမော်လီရောက်လာပြီးတရင်တူတူပြောပြတယ်။မေရီဂျွန်နဲ့ဒေါက်တာချန်ရင်တို့အကြောင်းတော့ရှင်လည်းသိတဲ့သလောက်သိထားပြီးဖြစ်မှာပါ။ဒီလိုမဖြစ်ခင်ကချန်ရင်တည်းကမေရီချိုးအချစ်ကိုရာအသေးအတန်စူးစမ်းခဲ့ရပေမဲ့မေရီကလက်မခံခဲ့ဘူး။သူတို့နှစ်ယောက်ခရီးထွက်ရာပြန်လာတော့လမ်းမှာသူကဒဏ်ရာနည်းနည်းလောက်ပဲရပြီမေရီကတော့အခုအချိန်မျိုးရောက်သွားခဲ့တာအရင်ကတိတ်ပြီးမထူးကြပါမယ်အခုရပိုင်းရှင်ဆေးရုံရောက်လာပြီးရဲ့နောက်ပိုင်းမှာတော့သူ့အချိန်တွေပြောင်းသွားတယ်လို့ပဲမေရီမှာချစ်သူရှိနေတာသိရရင်တော့အသက်ပြင်ရှင်လာမှာကိုမလိုလားတော့တယ်လို့ပဲအဲဒါကြောင့်အလောင်းကိုဆေးရုံပေါ်ဖယ်ပစ်ဖို့အတွက်သူကိုယ်တိုင်ဥဆောင်မျိုးလုပ်နေတာအဲဒီတော့ရှင်အတွက်အချိန်တိတ်မကြံတော့ဘူးထင်တယ်ရှင်အလောင်းယူဖို့စူးစမ်းမယ်ဆိုရင်အခုရပိုင်းမှာစူးစမ်းစီခြင်းနဲ့အခုလိုလာပြောတာကျေးဇူးတင်ပါတယ်ဒီတိုင်းမှာထူးရင်လည်းဖုန်းဆက်ပေးပါနီမောင်ကဖုန်းနံပါတ်ကိုရေးပေးလိုက်တယ်ရှင်ပြောပုံအရဆိုရင်ဝိညာဉ်ကဒီမှာပဲရှိသေးပြီသူ့ရုပ်ခန္ဓာလည်းရှိသေးတော့အသက်ရှင်နိုင်မှန်းသိရတယ်ဒါပေမဲ့ဒေါက်တာချာရင်တန်တာဝန်ကျတဲ့အချိန်မှာတကူကူဝင်လုံးလိုက်မှာကိုစိတ်ထဲမှာစိုးရိမ်နေတယ်ဒါပေမဲ့ဒီလောက်လည်းမပူပါနဲ့ကျွန်မဆေးရုံမှာတာဝန်ကျတဲ့အချိန်တွေမှာတော့တခြားသူတွေအချိန်လေးစောင့်ကြည့်ခိုင်းပါမယ်ကျေးဇူးတင်ပါတယ်ဗျာနောက်တော့ဒေါက်တာမော်လီပြန်သွားလေရဲ့ထိုးအခြေအနေကိုတစ်ချိန်လုံးအနားမှာရှိနေရဲ့မေရီချိုကမြင်နေရတယ်။နီမောင်စိတ်တော့ကရောက်နေရမြင်တော့သူလည်းစိတ်မကောင်းဖြစ်မိရဲ့။ကျမအတွက်မောင်လည်းတိတ်ပြီးတော့ပင်ပန်းနေပြီ။တကယ်လို့အကျိုးမထူးတဲ့အခြေအနေဆိုရင်လည်းစက်မလုပ်ပါနဲ့တော့ကျမကန်နဲ့ကျမပဲရှိပါစေတော့။မပင်ပန်းမအောင်မေရီရဲ့ကိုချစ်တူတော်လုပ်ပြရတာပင်ပန်းနေလို့ပဲထင်ပါမလဲ။ဖြစ်နိုင်ရင်မေရီအသက်ပြင်ရှင်လာမယ်ဆိုရင်ဘလို့အခက်ခဲပဲဖြစ်ဖြစ်ရင်ဆိုင်ပြီးတော့လုပ်ပေးချင်တာပါ။မေရီချိုကမျက်ရည်အဝိုင်းသားနဲ့ကြည့်နေတော့နီမောင်ကသူ့လက်ပွားတစ်ဖက်ကိုဖြန့်ပေးရကြောင်းမေရီချိုကအပေါ်ကအုပ်ကန်လိုက်တယ်။လဝါနှစ်ခုထိသွားတော့နှွေးထွေးမှုတွေဖြစ်လာတယ်။ထိုနှွေးထွေးမှုတွေကနှစ်ယောက်စလုံးရဲ့ရင်ထဲကိုပြန့်နှက်စိတ်ဝင်သွားတော့တယ်။နီမောင်တယောက်ကတော့စီစဉ်စရာတွေစီစဉ်ခြင်း၊ကုညီပေးမဲ့သူတွေဖုန်းဆက်ခြင်းနဲ့တနေ့လုံးအလုပ်ရှုပ်နေရတယ်။ညနေပိုင်းမှာတော့သူ့တည်တနာဌာနလုပ်ပေါ်ခံမဲ့ဖြစ်သူ Jeffrey နဲ့နနာပွားလေးလာရဲ့အသင်ကဝီရှင်တို့နှစ်ယောက်ရောက်လာကြတယ်သူတို့ရောက်လာတာကြောင့်နီမောင်မှများစွာအားရှိသွားတယ်။ခင်ဗျားတို့ရောက်လာတာတော်တော်အားရှိသွားတယ်။စိတ်ထဲလည်းတကယ်ကိုကျေးဇူးတင်ပါတယ်။ကျေးဇူးတင်ကြမလို့ပါဘူးဗျာ။လုံဖို့ကံပဲတွေပဲ။တယောက်အကြောင်းရှင်တယောက်ကဒီလိုပဲကူညီရမှာပေါ့။ဘလို့လုံမဲစွာသာပြောပါ။နီမောင်ကပြုလို့ရမယ့်အစီအစဉ်တွေကိုအတူချုပ်ပြီးတော့ပြောပြလိုက်တယ်။ညောင်ပိုင်ရောက်တော့နီမောင်နဲ့ဝီရှင်တို့ကဆရာဝန်တွေဝတ်ဆင်တဲ့ဂျူဒီကုတ်တွေဝတ်ပြီးတော့ဂျက်ဖရီကကောင်းမောင်မင်းစိတ်ပီတာဆေးရုံသွားတယ်။ဆေးရုံနဲ့မနီမိုးရောက်လာတော့အတူတူပါလာမေရီချိုကိုဆေးရုံနဲ့ပတ်သက်တဲ့အခြေအနေတွေကိုမေးကြည့်ရတယ်။အရှိတ်ကမဝင်နဲ့အဆောင်တွေနဲ့တွေ့လိုက်မယ်။ဆေးရုံရဲ့အနောက်ဘက်မှာအလောင်းထုတ်တဲ့အပေါက်ရှိတယ်။ကောင်းအောင်အိမ်နာတော့မှရက်ထားပြီးတော့ဝင်သွားရင်အဆင်ပြေလိုက်မယ်။အဲကြောင့်ဆေးရုံအရှိတ်ကမဝင်တော့ပဲအနောက်ဘက်အလောင်းထုတ်တဲ့အပေါက်ရှိရာမောင်းလာပြီးအပေါက်နဲ့မနီမိုးဝေးမှာဖိန်ထိုးပြီးတော့ကားရလိုက်တယ်။ဂျက်ဖရီကကားထဲမှာအသင်းဆောင်နေပြီးတော့ဒီမောင်နဲ့ဝီရှန်တို့ကအနောက်ဘက်ကဆေးရုံနဲ့ဝင်သွားကြတယ်။အဆောင်တယောက်ရှိပေမဲ့ဆေးရုံတွေထင်တာကြောင့်စစ်စေးမင်းမြန်ကျင်တော့မပြူတော့ပဲဝင်ခွင့်ပေးလိုက်တယ်။အထက်ရောက်တော့တတိယတက်ကိုရအောင်လေကားနဲ့တက်သွားလေရာချောချောမမောရောက်သွားကြတယ်။ထိုထက်မှာတော့အဆောင်တွေမတွေ့ရပါဘူး။လူနာတွေကလည်းရှင်းနေတယ်။မေရီချိုအလောင်းထိုင်နေရမှာအသက်သေဆုံးပြီးရအလောင်းတွေထားတဲ့အခန်းဖြစ်တာကြောင့်ရှင်းနေရဖြစ်လေရဲ့။ဒေါက်တာချာရင်တန်ကသူတို့နှစ်ယောက်မြင်တဲ့အခါမှာအံ့ဩသွားတယ်။အလိုခမည်းပါပဲလားခမည်းတို့ဘာလို့ဂျူဒီကုတ်တွေဝင်လာတာလဲအေဂနာကမေရီချုအလောင်းနှုတ်ဆက်ဖို့လာတာထင်ပါရဲ့ဒါပေမဲ့စိတ်မကောင်းပါဘူးဒီချင်းအစားပြီးတော့ဒီခန်းနဲ့ဘုသူ့ကိုမဝင်ကွမပြူတော့ပါဘူးဒီတော့လေကိုနီကိုဟန်နဲ့ရအောင်ဝင်ပါမယ်လို့ပြောပြီးဒေါက်တာချာရင်တက်မျက်နှာကိုလက်သေးနဲ့ထိုးလိုက်လေရာလဲကြပါလေကဲဝီရှိန်အထဲဝင်ပြီးတော့အမြန်လို့ရအောင်မေရီချုကိုပေါ်မှာတော့အဝဲဖြူနဲ့လွှမ်းထားလေ
အဲ့တော့အနားမှာရှိရဲမေရီချိုပြောပြတဲ့အတိုင်းတချို့ဆက်တွေကိုဖြုတ်တချို့ဆက်တွေကိုပြန်တက်ပြီးတော့အခန်းရောက်တုံးထုတ်လာကြတယ်။သူတို့ထွက်လာတော့အနောက်ဘက်ကချာရင်တန်တတိယလာပြီးတော့စူးစူးဝါအော်လိုက်တယ်။တတိယတက်မှာအလောင်းခိုးတဲ့သူရောက်နေတယ်။အမြန်လာဖမ်းချောက်ဆွဲအတန်းကြောင့်ပအဝင်ကျင်အဆောင်တွေရောဆေးရုံဝန်တန်းတွေနဲ့ဆရာဝန်ဆရာမအချို့ရောက်လာကြတယ်။နီမောင်တို့ကတော့လူတွေကိုတုံးထုတ်ဖယ်ရှားပြီးတော့ဒုတိယတက်ကိုဆင်းတယ်။ဒုတိယတက်မှာလည်းတားဆီးဖို့ကြိုးစားသူအချို့နဲ့တွေ့ရတာကြောင့်တုံးထုတ်ဖယ်ရှားပြီးတော့ပထမတက်ကိုဆင်းတယ်။ပထမတက်ရောက်တော့လူတော်တော်များရှိနေကြကြောင့်ရှေ့ဆက်သွားလို့မရတော့ဘူး။ထို့လူအုပ်ထဲမှာမေရီကျော်၊ဒေါက်တာချွန်လင်၊ဒေါက်တာမော်လီ၊ရှယ်လီ၊ဂျနီဖာနဲ့မာဂရက်တို့ရှိနေကြတယ်။တချို့ကသူတို့ဂျူဒီရှယ်မဟုတ်ပေမဲ့ဒီညနေမောင်ကအလောင်းကိုတဲတော့မယ်လို့သိရကြလာရောက်စောင့်ကြည့်နေတာဖြစ်တယ်။မေရီကျော်ကတော့အလောင်းကိုအတီးပြုတ်ဖို့ရောက်နေတာဖြစ်တယ်။ပထမတက်ရောက်တဲ့အခါမှာဆေးရုံဝင်တန်းတွေနဲ့အဆောင်တွေကပိတ်ဆို့ထားတာကြောင့်ရှေ့ဆက်သွားလို့ဘလို့မှမရတော့ဘူး။ထိုးချင်းတွေသိကျင်တာကြောင့်လာရောက်စောင့်ကြည့်နေကြတဲ့ဒေါက်တာမော်လီတို့မှလည်းစိတ်မကောင်းဖြစ်သွားလွယ်ပြီးတော့ဘာမှကူညီမပေးနိုင်။ထိုးကနေမောင်ကချုပ်ကင်ထားသူတွေလက်ကယုံထွက်လိုက်ပြီးတော့အတန်ကြဲကြဲနဲ့ပြောလိုက်တယ်။ "तू ကကျွန်တော်ချစ်သူပါ"သူတကယ်သိမသိသေချာမသိရသေးလို့သူ့ရဲ့ခန္ဓာကိုပြန်ယူဖို့ကြိုးစားတာပါကျွန်တော်ဘေးမှာသူရှိနေပါတယ်ကျွန်တော်တက်သေးပြပါမယ်နိုင်ဝက်လောက်ပဲအချိန်ပေးပါထိုးခါဘေးကိုဆုပ်ပေးထားတယ်ဒီမောင်ကအလောင်းပေါ်အဝတ်ဖြူဖယ်ချလိုက်တယ်ဒေါက်တာမေရီချို့မှာတည်ဆုံးနေသူနဲ့မတူပဲအိပ်ပျော်နေတယ်လို့ပဲရှိရယ်ဒီမောင်ကမေရီချို့ကိုပြောလိုက်တယ်မေရီနောက်ဆုံးအချိန်ကြိုးစားတဲ့အနေနဲ့မင်းကိုယ်ရဲ့ကိုပြန်ဝင်ပါဒါမင်းအတွက်ရောကိုယ့်အတွက်ပါနောက်ဆုံးအခွင့်အရေးပဲဒါကြောင့်မင်းအတွက်ကိုအတွက်ပါနောက်ဆုံးကြိုးစားပေးပါနီမောင်ပြောတဲ့တာဝိညာဉ်ခန္ဓာရုပ်ခန္ဓာတွေကိုတဖြည်းဖြည်းဝင်ရောက်ပျောက်ကွယ်သွားတယ်နောက်ဆုံးအချိန်နောက်ဆုံးစက္ကန့်မှာစိတ်ဝင်စားတွေမျောလင်းချက်တွေနဲ့ကြည့်နေတဲ့အကြည့်တွေဟာမေရီချို့ကိုပေါ်ရောက်နေကြတယ်ထို့အချိန်မှာတက်စင်တာရဲ့ဆက်တွေဟာပြန်လည်အသက်ဝင်လာပြီသူတကယ်အသက်ပြန်ရှင်လာပြီပေါင်းဝင်ကျင်ရသူတွေစီကအသံပြန်ထွက်လာတယ်မေရီကျော်ဒေါက်တာမော်လီရှယ်ရီဂျနီဖာတို့လည်းမျက်ရည်တွေတုန်နေကြပြီနီမောင်စိတ်ထဲမှာတော့စူးစားခဲ့သမျှအရာထင်ပြီးမှပြောစရာမလိုတော့ဘူးနောက်တော့ညဉ့်ညူတန်တွေထွက်လာတယ်ခဏကြာတော့တပြေးပြေးမျက်လုံးပွင့်လာတယ်အနားမှာရှိနေတဲ့မေရီကျော်ကိုမြင်တော့အားနည်းစွာပြုံးပြတယ်မော်လီတို့မြင်တော့လည်းကောင်းကောင်းပြုံးပြတယ်ထို့အချိန်မှာမေရီတတိယလာပြီလားလို့ပြောပြောဆိုဆိုနဲ့လက်ကိုကမ်းဖို့ပြင်တော့အထိမခံရှင်ဘသူလဲလို့မေးလိုက်တော့နီမောင်တမကအနားမှာရှိရဲ့မေရီကျော်တို့ပါမျက်နှာပြက်သွားကြတယ်မေရီကိုမသိတော့ဘူးလားနီမောင်တော့ကိုပြန်ဆုတ်သွားတယ်သဘောပေါက်သွားပြီထိုချိန်မှာဒေါက်တာဂျွန်လင်းကဥဆောင်ပြီးတော့ကုသဆောင်ကိုခေါ်သွားလေတယ်နီမောင်နဲ့ဝီရှန်တို့ကတော့လုံခြုံရေးဝန်ထမ်းတွေကခေါ်သွားတော့တယ်သူဘလို့ဖြစ်သွားတာလဲအိမ်မက်မက်နေတလို့မျိုးဖြစ်မှာပေါ့ဝိညာဉ်ပွားနဲ့တွေ့ခဲ့တဲ့ကျွန်တော်ကိုမူလအချိန်ကြီးပြန်ရောက်သွားတော့မေ့သွားတာဖြစ်မှာပါသူကမှတတိမရတော့ဘူးဆိုရင်တော့အခန်းပြန်အပ်ပြီးတော့ကိုနဲ့ကိုပဲပြန်ရမှာပေါ့စိတ်မကောင်းစရာပါပဲကျွန်တော်တို့အချက်တခုဆုံးရှုံးလိုက်ရတာဒီလောက်အရေးမကြီးပါဘူးလူတယောက်အသက်ကိုတိမ်မင်းလက်ထက်ကနေမရရအောင်လူယူပေးနိုင်တာပဲကြီးနေမိပါတယ်သူတသက်လုံးကျွန်တော်တို့တတိပြန်မရတော့ရင်လည်းအရေးမကြီးတော့ပါဘူးဗျာနီမောင်ကတော့ထွေထွေတူပြောမနေတော့ပဲလုံခြုံရေးတွေခေါ်ရနောက်ကိုလိုက်သွားလေမေရီချို့ဆေးရုံမှာတပတ်ထားပြီးတော့မှပုံမှန်ဖြစ်သွားတော့အင်းကိုပြန်ခေါ်လာတယ်စေယုံမနေရောဟာစိတ်ထဲမှာမသိမသာပဲမယ်။အိမ်ပြန်ရောက်လာတဲ့အခါမှာသူစုံတယောက်ကိုတတိယလာတယ်။ဒါပေမဲ့ဘသူ့တတိယနေမယ်မမှန်မိတော့ပြီ။နင်းနေကောင်းလာတာလေငါတိတ်ပြီးတော့ဝမ်းသာတာပဲ။အောင်းတော့တည်ပြီးလို့ထင်တာ။တကယ်တော့နင်းအသက်ကိုကဲပေးရကိုနီမောင်ပဲ။ကိုနီမောင်ဆိုတာဘသူလဲ။ तू ကကင်ဘရစ်တက္ကသိုလ်ကတုလေသနအရာရှိလေ။နာနာဘွားလေးလာရဲ့အသင်းဝင်တယောက်ဆိုတော့ဝိညာဉ်တွေအကြောင်းလဲသိတယ်။နင်းစေယုံပေါ်ရောက်နေတဲ့အချိန်မှာ तू ဒီခန်းမှာတလငါးနေသွားတာ။အဲ့အချိန်မှာနင့်ကို तू အများကြီးကူညီပေးခဲ့တာ။ तू ဒီမှာတလငါးနေသွားတဲ့အချိန်မှာနင်းနဲ့ချစ်သူတွေဖြစ်ခဲ့တယ်လို့ तू ပြောတယ်။နင်းဝိညာဉ်ဘဝနဲ့ချစ်သူတွေဖြစ်ခဲ့တာလေ။ तू ဒီမှာနင်းတလလုံးနင်းအသက်ပြန်ရှင်လာအမျိုးမျိုးစူးစမ်းပေးလို့အခုလို့အသက်ပြန်ရှင်ဝင်ရတာ။နင်းတို့ချစ်သူတယောက်အနေနဲ့တတိမရတော့ရင်တော့မှအသက်တခင်ဂျေဆုရှင်အနေနဲ့တော့မမေ့သင့်ဘူး။အခုတော့ဗမာလဲ။အလောင်းကိုခိုးယူဖို့ကြက်စီမှုနဲ့အဖမ်းခံရတယ်။နင်းအသက်ပြန်ရှင်လာချိန်မှာ तू ကအချုပ်ထဲရောက်သွားတယ်။ပြီးတော့သူ့မိတ်ဆွေကအမခံနဲ့ပြန်ထုတ်သွားတယ်။မေရီတို့အိမ်ပြန်ရောက်ပြီးနားနေရက်တွေမှာဒေါက်တာဂျွန်လင်းကတော့နေတိုင်းရောက်လာလေးရှိတယ်။ဒေါက်တာချာရင်တန်ကတော့မေရီတို့တတိယလာပြီးရဲ့နောက်မှာပြောင်းရွှေ့ခွင့်တင်ပြီးတော့တခြားမျိုးဆေးရုံပြောင်းသွားတယ်။တနေ့ညနေပိုင်းအချိန်မှာဒေါက်တာဂျွန်လင်းကအစာအတော့တွေနဲ့ရောက်လာလေရ။မေရီတို့မှမတွေ့လို့ပဲမဲ့ဝတ်တရားမပြတ်အိတ်ခံပေးရတယ်။မေရီတို့ဆေးရုံပေါ်ရောက်တဲ့အချိန်မှာကျွန်တော်တော်တော်လေးစိတ်ပူရတယ်။ဒီကြားတဲ့လူတစ်ယောက်ကဆေးရုံရောက်လာပြီးမေရီချစ်သူလို့ပြောသွားတယ်။သူ့ရဲ့နာမည်ကနီမောင်လို့ပြောတယ်မေရီနဲ့တည်လာခေါင်းခါပြလိုက်တယ်
ဘလူးလူဝါများသေတော့မဲ့သူကိုအခွင့်အရေးကိုစူးစားလဲမပြောတော့ပါဘူး။နောက်တော့ဆေးရုံပေါ်မှာအဖမ်းခံရပြီးတော့အချုပ်တဲရောက်သွားတယ်။အဲ့လိုပြောနေစင်မှာပဲအင်းရှိကကားတစ်စီးရက်လာပြီးတော့ညီမောင်ဆင်းလာတယ်။လက်ထဲမှာလည်းအထုပ်ထုပ်ပါလာတယ်။ကျွန်တော်နာမည်ညီမောင်ပါ။ခမည်းနေကောင်းပြီမလား။မေရီကျွန်တော်ကခေါင်းညှိပြလိုက်တယ်။ကျွန်တော်တို့အနောက်ရှက်ဖြစ်သွားတဲ့တောင်းပန်ပါတယ်။ကျွန်တော်ဒီခန်းမှာတလငါးနေသွားတဲ့အချိန်မှာအရခင်းပေါ်မှာကော်ဖီရီဆုံးတာရှိပါတယ်။ဒါကြောင့်အစ်စ်ပြဲလဲပြီးပို့လာပေးတာပါ။ဒီအဲ့ရခင်ကခမည်းဝင်နေကြဆိုင်ရဝင်နေကြတစိပါကော်ဖီဆုံးနဲ့အဲ့ရခင်ကိုတော့ကျွန်တော်ပြန်သွားပေးရစီကျေးဇူးတင်ပါတယ်ခမည်းပြန်ရောက်လာပြီဆိုတော့ဒီခန်းကိုကျွန်တော်ပြန်အပ်ပေးပါတယ်ဒီမှာအခန်းတော့ပါလို့ပြောပြီးလမ်းယူစင်မှာလက်ချင်းထိသွားလေရရှင်ထဲမှာလှုပ်ရှားသွားတယ်ကျွန်တော်ပြန်တော့မယ်လို့ပြောပြီးညီမကလှဲ့လိုက်တော့မီးတယ်ဒီမှာအမှုကိစ္စပြီးသွားပြီလားဖြေရှင်းရမယ့်ကိစ္စတွေကိုကြံပါသေးတယ်နောက်တော့အဆင်ပြေသွားမှာပါခမည်းအခုလို့ပြန်တွေ့ရတာဝမ်းသာပါတယ်လို့ပြောပြီးကောင်းအောင်မောင်းထွက်ပါလေတော့တယ်။မေရီချူကတော့မျက်စိမျက်နှာမကောင်းပြီ။ညအချိန်ရောက်တော့မှစိတ်ထဲမှာတစုံတယောက်ရှိတယ်လို့ထင်ပြီးလိုက်ကြည့်နေတယ်။ဒါပေမဲ့ဘသူမှမရှိ။အရခင်ကိုပြန်ခင်းလိုက်တော့ကော်ဖီရီဆုံးပင်နေတဲ့အရခင်အဟောင်းကိုပြန်ပြီးတော့တတိရတယ်။သူအိပ်ပျော်သွားတဲ့အခါမှာအိမ်မက်ထင်မှာညီမောင်နဲ့ပြန်တွေ့ရတယ်။မျက်နှာချင်းဆိုင်အိပ်ပြီးလဝါတစ်ဖက်ချင်းထိထားတဲ့အိမ်မက်ဖြစ်တယ်။ထိုအိမ်မက်ကြောင့်လဝါတစ်ဆင့်ရှင်ထဲမှာပါနွေးလာတာကြောင့်ဖြစ်ခနဲ့ပြန်နိုးလာတယ်။ညလုံးဖွင့်ကြည့်လိုက်တော့လေဘေးမှာဘသူမှမရှိလဝါတစ်ဖက်ကတော့ဖလုံးနဲ့ထိရတာဖြစ်နေတယ်။ဒါမဲ့အနှွေးတက်တွေကရှင်ထဲမှာပြန့်နှံ့နေတယ်။နောက်တစ်နေ့မှာတော့ညီမောင်ပေးထားတဲ့အရခင်ကိုကြည့်နေရင်လည်းကော်ဖီဆုံးနဲ့အရခင်အဟောင်းကိုပြန်ပြီးတော့တတိယမိရယ်။နေ့လယ်ပတ်ရောက်တဲ့အခါမှာဒေါက်တာမော်လီ၊ရှယ်လီနဲ့ဂျနီဖာတို့တောင်းရောက်ရောက်လာကြတယ်။မေရီနေနေကောင်းရဲ့လား။ကြည့်ရလည်းမရှင်မလန်းနဲ့။ကိုညီမောင်ရောလာသေးလား။တစ်ခေါက်လာသွားတယ်။အိမ်ခန်းပြန်အရင်နဲ့တော့ပြန်ပေးသွားတာ။နင်သူ့တတိမရတော့ဘူးလားသူနဲ့ပတ်သက်တဲ့အကြောင်းတွေရောနှုတ်တိတလောင်ငါ့ကိုပြန်ပြောပြပေးပါကိုနီမောင်နဲ့တိတ်ချစ်တဲ့သူသူဒီခန်းမှာငါးနှစ်ကာလအတွင်းမှာနင်တို့နှစ်ယောက်ချစ်သူတွေဖြစ်ခဲ့ကြတာနင်အခုလို့တက်ပြန့်ရှင်လာတာသူလုတ်ခဲ့ပြီလို့ပဲနင်ရဲ့အသက်တခင်ကကိုနီမောင်ပဲသူ့ကြောင့်အသက်ပြန့်ရှင်ပြီမှာသူ့ရှင်ဘလူလဲလို့မေးလိုက်တဲ့အခါမှာသူမျက်နှာမကောင်းဘူးလေငါတော့တော်တော်လေးစိတ်ထိခိုက်သွားတာငါမမတ်မိလို့ပါတမင်လို့တာမှမဟုတ်တာငါတတိမရဲ့ချိန်မှာဘာဖြစ်ခဲ့ရဲဆိုတာသိကျင်တယ်အဲ့ဒါတွေကငါဘွားတို့အရေးကြီးရာဆိုသိရမှာဖြစ်မယ်ဝိညာဉ်နဲ့တဆန်တဲ့ကိစ္စဆိုတော့ငါတို့လည်းဘလို့မှကူညီမပေးနိုင်ကြဘူးနင်တတိချာချာသိကျင်တော့အကြအမြင်ပညာရှင်ဂျင်းတင့်စီစီတွားပြီးတော့မိကြည့်ပါလားနောက်ဆုံး၄ယောက်သားတိုင်မယ်မိရဲ့နာဂျင်းတင့်စင်ရှိရာကိုတွားကြလေရဲ့ကျမဒေါက်တာမေရီဆိုပါတလားလောက်တတိမနေတဲ့ချိန်မှာဘာဖြစ်ခဲ့လဲဆိုတာသိကျင်လို့ပါခမည်းတော်မှာစိတ်နဲ့ကိုယ်နဲ့တားဆာတာပြန်ဖြစ်သွားမှာ哦ခမည်းဒီနေရာရောက်တာပထမအချိန်မဟုတ်ဘူးเนาะအရင်တစ်ခေါက်တော့ကနီမောင်ခေါ်လာလို့ရောက်ဖူးတယ်အဲ့တော့ကတော့ဝိညာဉ်ဘဝနဲ့ပေါ့ကျမဝိညာဉ်ဘဝတော့ဘာဖြစ်ခဲ့လဲဆိုတာသိချင်တယ်ရပါတယ်ခမည်းတော်အိမ်မွေချလိုက်ရင်ဖြစ်ပြီးရပြန်မြို့တွေ့ရပါလိမ့်မယ်လို့ပြောပြီးတီးကြအခန်းခေါ်သွားပြီးတော့အိမ်မွေချလိုက်လေရယ်အဲ့လိုအိမ်မွေချလိုက်တော့မှဒေါက်တာချာရင်တန်ရဲ့ကားနဲ့ပြန်လာစင်မှာကားအက်ဆီဒန့်ဖြစ်ပြီးတတိမိပြီးတော့လူတကြားဝိညာဉ်တကြားဖြစ်ပုံတွင်ထိုကာလမှာနေမောင်းနဲ့တွေ့ပြီးဖြစ်ပျက်ခဲ့တာတွေကိုတစ်ခုပြီးတစ်ခုပြန်တွေ့ရတယ်။နောက်တော့ချစ်သူဘွားရောက်ခဲ့ပြီးတဲ့နောက်လဝါချင်းထိကပ်ပြီးမျက်နှာချင်းဆိုင်အိတ်ခရိုင်အဖြစ်တွေကိုပြန်ပြီးတော့တတိရလာတယ်။သူတတိပြန်ရလာတော့မေရီချုံမျက်နှာပေါ်မှာမျက်ရည်တွေစီးကျနေတယ်။နေဒီအကြောင်းတွေကိုတတိပြန်ရလာပြီလား။ဟုတ်တယ်ငါတတိယလာပြီသူ့ရဲ့ဖုန်းနံပါတ်သိလားငါသူ့အလုပ်လုပ်တဲ့တက္ကသိုလ်သွားကျင်တယ်ဒီနေ့တော့အချိန်မရတော့လင်သွားကျင်မနက်စောစောငါလိုက်ပို့ပေးမယ်လို့ရှယ်ရီကဝင်ပြောတယ်နောက်တနေ့ရှယ်ရီနဲ့အတူကားနဲ့ကင်ဘရစ်တက္ကသိုလ်သွားကြလေရယ်တက္ကသိုလ်ရောက်တဲ့အခါမှာညီမောင်နဲ့မတွေ့ရပဲဂျက်ဖရီနဲ့ပဲတွေ့ရတယ်ကျွန်မကကိုညီမောင်နဲ့တွေ့ချင်လို့ပါဒေါက်တာမေရီဆိုမဟုတ်လားခမရကျွန်တော်မသိပါနဲ့ကျွန်တော်တော့ကောင်းကောင်းသိပါတယ်ဝိညာဉ်ဘဝနဲ့တော့ဆရာခေါ်လာလို့တစ်ခေါက်ပါလာသေးတယ်။ဆေးရုံမှာခမည်းတတိမရခင်ကရုပ်ခန္ဓာကိုယူဖို့စူးစမ်းတော့ဆရာနဲ့အတူကျွန်တော်လည်းပါပါတယ်။အခုဆရာခေးထွက်သွားတယ်။၃လရက်လောက်တော့ကြာလိမ့်မယ်။ဒါပြင်သူနေတဲ့အိမ်ကိုဝင်ကြည့်လို့ရမလား။ရပါတယ်။ကျွန်တော်စီမှာတော့အပူရှိပါတယ်။ဒီကနေလမ်းအတိုင်းတော့ရင်တိုက်အမှတ်တော့ကသူနေတဲ့တိုက်ခါမှာပဲ။ဂျက်ဖရီကတော့ပြရကြညီမရဲ့တိုက်ခံအောင်လာခဲ့လေရဲ့။ဒီနေရာလေးကအေးချမ်းမျိုးတော်တော်လှတာပဲလို့ရှယ်ရီကပြောတယ်။ငါမမိနေရယ်ဝိညာဉ်ဘဝနဲ့နေတော့ကသူခေါ်လာလို့တစ်ခေါက်ရောက်လာသေးတယ်။ငါခြံထဲမှာပဲနေခဲ့မယ်။တိုက်ထဲတော့နေမဲဝင်ကြည့်ပါလို့ပြောပြီးရှယ်ရီကခြံဝန်းထဲကခုန်တန်းရပေါ်မှာထိုင်နေရကြောင်းမေရီချူကတော့ဖွင့်ပြီးတော့တိုက်ထဲကိုဝင်ကြည့်ရယ်။အိမ်ခန်းတကားမှာစိတ်ထားတာကြောင့်တွန်းကြည့်လိုက်တဲ့အခါမှာ
အယခင်ကကော်ဖီဆုံးနဲ့အယခင်ပဲဖြစ်တယ်။ထိုအယခင်ခွင်းကိုဘာလို့ပြန်တောင်းသွားလဲဆိုတာခူမားရဲ့သဘောပေါက်တော့တယ်။ကရင်ပြည်ရစပွဲပေါ်မှာတော့စာအုပ်တွေချမှာထောင်ထားတဲ့တူတပ်ပုံတွေ့ရတယ်။ဆရာမဝိဆုံနဲ့ရိုက်ထားတဲ့တပ်ပုံဖြစ်တယ်။ထိုရှင်းမှာတော့ diary စာအုပ်ရှိရာကြောင့်လှမ်းကြည့်လိုက်တယ်။အထဲမှာမေရီချိုပိုင်တဲ့အခန်း9နေရင်မှာဝိညာဉ်နဲ့တွေ့ကြရပုံတွေကိုရေးသားထားတယ်။ချစ်သူဘွားရောက်ခဲ့ပြီးရဲ့နာညတိုင်းသူနဲ့လဝါချင်းထိပ်ပြီးအိတ်ခရတာကိုဘယ်တော့မှမမေ့ဘူး။ဒါကြောင့်ကော်ဖီဆုံးနဲ့အိတ်ရခင်ရောအမတ်တရားနေနဲ့ပြန်ယူလာခဲ့တယ်။သူအသက်ပြန်ရှင်လာတော့ငါ့အမမတ်မိရော။ဘာပဲဖြစ်ဖြစ်သူအသက်ပြန်ရှင်လာတာကိုတော့စိတ်ထဲမှာတော်တော်လေးကြင်နဲ့မိပါတယ်။မေရီချိုမျက်ရည်ဝိုင်းလာတာကြောင့်ဆက်မဖတ်တော့ပြီးနောက်တော့ဂျက်ဖရီနဲ့တွေ့ပြီးတော့ပြန်ပြင်းရင်နဲ့မာဇန်ရှိရာမှာတယ်။ကိုနီမောင်ပြန်ရောက်လာရင်ကျမဒီယိုလာသွားတယ်လို့ပြောပေးပါ။ပြီးတော့သူအချိန်ရရင်ကျမနဲ့လာတွေ့ဖို့လည်းပြောပေးပါ။နောက်တော့ Jeffrey ကိုနှုတ်ဆက်ပြီးတော့ Cambridge တက္ကသိုလ်ကနေပြန်ထွက်လာကြတယ်။ Mary Jo Cambridge တက္ကသိုလ်ကပြန်လာပြီးတပတ်ကြာတော့မှနေ့နေ့ပိုင်းအချိန်မှာနေမောင်ကားနဲ့ရောက်လာတယ်။သူရောက်လာတော့ Mary Jo ကတကားဖွင့်ပေးလိုက်တယ်။ဟိုရောက်လာပြီးကျွန်တော်မှာသွားတယ်ဆိုလို့လာတာပါ။ဟုတ်ပါတယ်မေးစရာလေးတွေရှိလို့ပါ။ကျွန်မတေလူဘွားကနေအသက်ပြန်ရှင်ဝင်အောင်ကြိုးစားပေးရတယ်ကျေးဇူးတင်ပါတယ်။ကျွန်မမှာရှင်ကယ်ပေးရအသက်ပဲရှိပါတော့တယ်။စေယုံမမှာတတိပြန်ရလာတော့ရှင်ကိုမမက်မိရဲ့အတွက်ကျမကိုကျမလည်းခွင့်မလွန်နိုင်အောင်ဖြစ်ရတယ်ကျမတကယ်ပဲတောင်းပန်ပါတယ်ကျမကချင်းတစ်စစ်စီသွားခဲ့တယ်အိမ်မွေးချပြီးရောတတိမိတော်ကဘာဖြစ်တယ်ဆိုတာပြန်ကြည့်ခဲ့တော့ရှင်နဲ့ပတ်သက်ခဲ့ရတာတွေသိခဲ့ရတယ်ဒီတော့တောင်းပန်ပါတယ်ကျွန်တော်ခမည်းတော်မှာအခွင့်အရေးယူခဲ့တာမဟုတ်ပါဘူးတောင်းပန်ကြမလို့ပါတော့ရှင်ကတခြားမဟုတ်ပါဘူးမေ့ချင်တာရှိလို့ပါကျမနဲ့ချစ်သူဖြစ်ခဲ့တာတကယ်ချစ်လို့လားဒါမှမဟုတ်အသက်ပြန်ရှင်နိုင်အောင်ကူညီပေးရတဲ့ဘောလားတခြားအရာတွေကအတူလုပ်ချင်လို့လို့ရမယ်ချစ်ချင်းမြတ်တာတော့အတူလုပ်ယူလို့မရပါဘူးကျွန်တော်မေရီအပေါ်မှာတကယ်ချစ်ခဲ့တာပါဝိညာဉ်ပွားနဲ့ချစ်သူဖြစ်ခဲ့တာဆိုတော့တခြားတသက်ပြစရာတော့ဘာမှမရှိပါဘူးမေရီကျွန်တော်နဲ့လဝါတစ်ဖက်ကိုလက်နဲ့ထိကြည့်ပေးပါနေမောင်ကမျက်လုံးမိတ်ထားပြီးလဝါတစ်ဖက်ကိုစပွဲပေါ်ဖြတ်တင်ပေးလိုက်လေရမေရီကျွာလည်းမျက်လုံးမိတ်ထားပြီးလဝါတစ်ဖက်နဲ့အုပ်တင်လိုက်တယ်လဝါနှစ်ခုမှာတန်လိုက်လို့ထိကပ်သွားပြီးနာအနွေတက်တွေကချစ်ချင်းမြတ်တာရေးစည်းကြောင်းတွေတပွဲတစ်ခုလုံးပြန့်နှံ့သွားလေတယ်အတန်ကြာတော့မေရီချုပ်စီကတိုးညင်းနဲ့ခေါ်တန်ထွက်လာတယ်မောင်နေမောင်အရင်မျက်လုံးဖွင့်ကြည့်လိုက်ရမှာမေရီချုပ်ကမျက်စိမိတ်ထားတော့မယ်ဒါမဲ့မျက်ရည်တွေစီးကျနေတယ်မေရီကိုယ်ပြန်မမိပြီလားလို့မေးတော့ခေါင်းငြိမ့်ပြတယ်ကျွန်မမောင်တကယ်ပဲကျေးဇူးတင်ပါတယ်တေးရတော့မဲ့ဘဝနဲ့လွတ်မြောက်အောင်လုပ်ပေးခဲ့တာရောတကားမှမဖြစ်ပေါ်ဘူးတဲ့ချစ်ချင်းမြတ်တာကိုနှူးကြားလောက်လုပ်ပေးခဲ့တာရောနှစ်ခုစလုံးအတွက်ကျေးဇူးတင်ပါတယ်အခုလိုတယောက်နဲ့တယောက်နားလည်မှုရသွားပြီဆိုတော့မောင်ဘယ်လိုလုပ်မလဲမေရီဘယ်လိုလုပ်ချင်လို့လဲသဘောကျတဲ့အတိုင်းလုပ်ပေးပါမယ်ကျမတော့မောင်နဲ့ခွဲပြီးတော့မနေချင်တော့ဘူးတူတူနေမကောင်းလားချစ်သူနဲ့တူတူနေရအခွင့်အရေးမျိုးဘယ်သူကညှင်းချင်ပါလဲမောင်ဒီမှာမေရီနဲ့တူလာနေပေးပါမယ်ထုံညတယောက်နဲ့တယောက်လဝါချင်းထိတာပဲအဲ့ရခံစားမှုမျိုးနှစ်ယောက်စလုံးဘယ်တော့မှမနေနိုင်မှာမဟုတ်နောက်ပိုင်းရက်တွေမှာမေရီချိုကျန်းမာပြန်ကောင်းလာတာကြောင့်အလုပ်ပြန်ဝင်တယ်။နေမောင်လည်းတက္ကသိုလ်အိတ်ခန်းမပြန်တော့ပဲမေရီချိုနဲ့ပဲအတူလာနေရဲ။ဒီလိုနဲ့6လကြာမြင်ခဲ့တယ်။မေရီကိုတို့လက်ထက်ကြရအောင်ဘဝတစ်ခုကိုစိတ်ချလက်ချဖြတ်သန်းသွားခြင်းလို့ပါ။အခုစိတ်မချတဲ့အနေအထားမျိုးရှိနေလို့လား။ကျွန်မမောင်တကယ်ချစ်ပါတယ်။ဒါပေမဲ့အိမ်နောက်တဲ့ဘဝမျိုးနဲ့အချုံနောက်တွေနဲ့နေရတာမျိုးတော့မနေချင်သေးဘူး။ပြီးတော့တာသမီနဲ့နေရဖို့လည်းကျွန်မဘက်ကအသင့်မဖြစ်သေးဘူး။မောင်ကျွန်မတကယ်ချစ်တယ်မဟုတ်လား။ကျမလည်းမောင်တကယ်ချစ်တာပဲဒီလိုနေရတာလွတ်လပ်နဲ့ပို့ပြီးတော့ပျော်ဖို့မကောင်းလားကိုကအရှိတိုင်းသားတယောက်ဆိုတော့ကိုကျင့်တရားကိုအလေးထားတယ်မြေတားကိုတန်ဖိုးထားတယ်တကယ်ချစ်ကြပြီဆိုရင်ဘဝတသက်လုံးလက်တွဲဖို့ပဲရည်ရွယ်ချက်ရှိတယ်အပျော်သဘောမျိုးနဲ့နေရမျိုးမရှိပါဘူးကိုရိုနီယောရဲ့ရှေ့ခရီးမှာအနောက်ရက်တားစီနဲ့မတွေ့ရပါစေနဲ့လို့ကိုဆုတောင်းနေပါမယ်တနေ့နေမောင်ဆော့ဆော့ပြန်ရောက်လာတာကြောင့်မေချိုးပြန်အလာကိုစဖတ်ရင်စောင့်နေရညနေပိုင်းမှာပြန်ရောက်လာတယ်ဒေါက်တာဂျွန်လွန်ကကားနဲ့လိုက်ပို့ပေးတာဖြစ်တယ်။ခါတိုင်းကစေးရုံကနဲ့ပြန်ချင်းပြန်။ဒါမှမဟုတ်မော်လီနဲ့ရှယ်ဘီတို့ကလိုက်ပို့ပေးကြတယ်။ဒီနေ့မှနောက်တနေ့ခရီးထွက်ဖို့ပေါ်လာတာကြောင့်ဂျွန်လွန်လိုက်ပို့ပေးတာဖြစ်လေ။ခါတိုင်းသူပြန်ရောက်လာပေမဲ့ညီမောင်ကမရောက်သေးဘူး။ဒီနေ့မှတတ်တတ်ဆက်ဆိုင်အစိုးရပြန်ရောက်နေရကြောင့်စိတ်ထဲမှာထင်သွားတယ်။မောင်အစိုးရပြန်ရောက်နေလား။ဟုတ်တယ်။အလုပ်ပေးရနဲ့ပြန်လာတာ။ပထမတော့မင်းစောစောပြန်လာရင်အပြင်ထွက်ပြီးတော့တခုခုစားမလို့ပဲ။အခုတော့အချိန်မရှိတော့ပါဘူး။ပြန်ရအဆင်ပြေရလားတကယ်တော့ကိုလာပြီးကြိုပေးတင်ပါတယ်အချိန်မမီလို့ကြိုမပေးနိုင်တာစိတ်မကောင်းပါဘူး तू ကနေတိုင်းပြန်ပို့ပေးရမှာဟုတ်လားမဟုတ်ပါဘူးဒီနေ့မှပါမောင်ပြောရအောင်မယ်ကျမမနေ့ပြန်အဖွဲနဲ့ခီးထွက်ရအောင်မယ်အရင်တကကိစ္စမျိုးဖြစ်ပြီးကြရအောင်ခီးထွက်ရမှာကိုကျမစိတ်ထဲကကြောက်နေတာ
Bama Jasam Shibao, a poin at Bamabe, Toku Pien, Trukuni Pimaba. Not the name in the bio door, Junia Gano and Corazo, Layabe, say Dema, Tokuwe, Nema Doya Jabi, Mapia Lare, Indiana Donya by its young baby man, Nima Pianamala TV, Jon Fonsa Dole, Fonka Medo Machine. Tonya, Dreamania, Daniela, Amabio, not the name outdoor, Sion Kanawabi, Nila Bama, Nima Lolo de Tacato, Lightwale, Jeffrey Neve Driare. Stay up a mockayon to abare, again at Tinsau Palu Piraja, again at Tinsau Nizema, Sinja Lambaga, Nima Pianare, Tudio Temope, Chomo Labare, Mutami Pia Pabio, Gi Momo Sacabio in a show la rapide, Jungan Eldo Nimawa, Miri Tumianaja, to Mutamina Lanquebio, Tumashio, show lare. Beruan Pianiale. Miniaba. Miri Diara, creep and the Lube, a come up Yamio AC Navala. Lolo Piane, go to Champion Lagaba, Melu Piraja. Do you be your pianare? A canyon dole, a canoe when I be met. Say them, Mamma Jimmy Lam Chinney. No do aya bea, the boy answer, Primalia. Tayarisa Ogo, do ye? And ye eat her at Zangyari Pien. Do not do nigger at Zangyari by ye dadare. No so ye die at Zangyari, mean at Kama. So easy when doare. Do up about Lulanit in it. Junia do not look for Gamber to Pietalo. Do Pomale, Tayosi Shinney. Manea Delisia Matujaro, the name Ying with Dwight Kama, Junia do to a pork on Pilanine. Toss our puppy a kama, Tanerisa go take the lap and bay lighter, no dot and soil need that the jab and tater lighter. My in Emma, then they are Sully when I samara, say them at the lama demetap in air. Do in Emma young, then they are soa, do belong ya, Nisani will let the ulu dreamy, the neighbor in Mau Pian Lare. Nigga and Mounet to do lie and mute me up, but to lay. Do me my beer lie and your mamma mute me bar. Do not me, I'm yan and I. Dima alone in Sazoro, look at Dari Kuni Piniara. Nigga, you know, say them at the mute Pietualula. Dido Mabuane, go pure get the lobo. Go out, go gentian at the Sadia, the moot had a barre. Maybe Poma, Kubaka Savio, Peoma the summer Piaulo, could he be barre? Mount to my yo mare, to my baga to enter to shibby man. Mount Poma, Peoma. The summer piercy about Ulu Creepy Bar. Mount Mapoma, Dandiazi to she is or not, paint happy bar. To my mount a lump tatty be man, the longer to a double, some pet happy bar. Jesu de Mare. The near of Bamaka, Tauda Oya, Nima, two young and Emma, Cordue. Come young Corduera, ye dear Gisa Shuluba. Chefine Bama, ye watch in it, Duniae. The pain is Satan, I'm you walk. Lou de Biaudule, she eh. I don't come yet down when you be all. Any out, keep to yame. Mnabantome yatane, double or season baby. Do the natana lu chule, Kamyane do like jamama. Gomabi. Pamanka younger pianto labiana, season jaru sisimio, Nini by in piane, Nini by tea, maybe chop pianola tibi. Dazan kay twain lu a daru, sambio. Nyashin I to let tea piano lambroma, gane like dwali, eh? Tojin ma maybe choa, say on them a willa nia my shee, Sato sama yawni, eh? Say, I'm a Indian Missouri, I can well young Yama, the door moon navy. Together, maybe to art, the karma, a yam yam, a double way. The car, the yaman, and nail up, without that. Dinner, a tune in la tabby, a cocoa, dummy yanni. Maintain, I am moonia. Shouldn't I allow your door, ain't your mother, dear lavi, the Indian, a pin betwalaro. Junior, no got light tame bean yare. Maybe, come yam, pay moon navy. Don't go on a light booby me. Shingana lilo mepsibu. Pablule, Molio Sheule, Michioli, Dizzy Madillo Mune Posemune, Duxi Nepialule, Penina Mamatemao. Dizzy Nemusian Nebili, Shinna to Pianwine, to the mutant lame. Come ya, do none years of Melula to deal Pamela. Go die the Golo Queen Shiaveli, come ya, but do ama tote pan with Mishibao. A tame Michio, guarded down, to not like Bobby by Melu Piovi. Maybe to become puppy, guard a gal, Pimio, guarded table, Josare. Maybe to young people, Josabi man. Moonia jaw, show me up in his mar, Tonya gardens in Toya lare, Lima Mount like garbage today. Mamion Madrid or Tonin like Shane Dunwara jaw, maybe to a young twilight, Missy and Ale Pianier. Lima got a gal pimpy or Pima went a light day. No dot to do my bureau of it, Gao Toniani Mount Twilare. Mount a mouth, say Suniala. Don't my marry. The more of Mount Lalia, ain't the yellare, ain't out of a yare, dribble be lalia, mazaga, ape your ware. The more a dream yas on him, ape, key to a book, pinsenly, eh? Not the name in a by, maybe two pianola, yap, pipia daru, the diallare.
ဖြောရီတစ်ခွက်တောင်းမယုံနဲ့ဘာလို့ရုပ်ပြစင်ပြဖြစ်အောင်မူးသွားလဲဂျွန်လင်းမြောင်းကတခုခုကြံစီတာလားဒီတိုင်းဆိုရင်ဂျွန်လင်းနဲ့ပတ်သက်တာတော့တတိထားမှဖြစ်မယ်နောက်တော့ကိုလက်တန့်စင်ပြီးအပြင်ထွက်လာတော့အေဂန်နဲ့မှထိုင်နေနီမအောင်မြင်တော့ရှင်ထဲမှာတုံသွားတယ်လိုးလာပြီလားကိုမင်းကိုစောင့်နေတာအလုပ်ကိစ္စနဲ့ရှက်ဖီးနဲ့ပတ်ကိုသွားရမယ်ရုံးဝအဖွဲ့ရီနဲ့ဒီမနက်သွားရမှာကျမဘာလို့ကြိုအတိမပေးရလဲအရေးပေါ်ဖြစ်တာဆိုတော့မနေ့ကမှခီးထွက်ဖို့အစီအစဉ်တည်ရလေညနေကပြန်ရောက်လာတော့မင်းကလည်းပြန်မရောက်သေးဘူးမင်းစုတယောက်ရဲ့မွေးနေ့ဝင်နေလို့ပါညကကိုရောက်လာတော့မင်းအတွက်အနှောက်အယှက်ဖြစ်သွားလားဒီလိုမဖြစ်သင့်ပေမဲ့မောင်းထင်းသလိုအခြေအနေမျိုးမဟုတ်ပါဘူးကျမတောင်းပန်ပါရနော်ဂျွန်လင်းနဲ့လည်းဘလို့ပတ်သက်မှုမျိုးမှမရှိသေးပါဘူးညကမင်းတော်တော်မူးနေတာဘလို့အခက်အခဲတွေရှိနေလို့လဲတကယ်လို့ကို့နောက်ဆုတ်ပေးခြင်းဆိုလဲနောက်ဆုတ်ပေးမယ်နော်ဒီလိုကုတ်သိခါပြက်အောင်တော့မလုပ်ပါနဲ့ကျမကမားသွားခဲ့ပါတယ်မင်းနဲ့ကိုနေချစ်လို့တူတူနေပေမဲ့မင်းကိုကိုမပိုင်ပါဘူးမင်းသဘောကျတဲ့အတိုင်းလူလက်နဲ့စိုးဖြတ်ပံဝင်လှုပ်ပံဝင်ရှိပါတယ်မင်းကိုကိုနားလည်ပေးနိုင်ပါတယ်မင်းကျွားဘာမှပြန်မပြောပဲညည်ရီစာတွေကိုတုတ်ပြင်နေတယ်ရထားတော့ချိန်တော်နီးနေပြီမင်းကိုကိုလိုက်ပို့ပေးနိုင်မလားကောင်းငိမ့်ပြပြီးတော့အဝိအဆောက်တင့်တော်ရောက်လဲပြီးရနာကားနဲ့လိုက်ပို့ပေးလေပူတာရောင်ရောက်တော့နေမောင်နဲ့အတူခီးသွားမဲ့သူတွေကရောက်နေနေကြတယ်ခီးထွက်မဲ့သူတွေကိုစနီးွေချစ်သူတွေတာသမီတွေကလိုက်ပို့ပေးရင်ပြောဆိုနှုတ်ဆက်နေကြတယ်နေမောင်ကတော့ထုံမြင့်ဝင်းရောငင်းငိုင်းနဲ့လမ်းကြည့်နေစင်ပါပဲဂျက်ဖရီနဲ့အမျိုးသမီးတယောက်ရောက်လာကြတယ်ဆရာ तू ကကျွန်တော်ချစ်သူမာရီယာပါကျွန်တော်ခီးထွက်ရပြန်လာရင်လက်ထပ်တော်မှာပါဝမ်းသာပါတယ်သူကဆရာဝန်တယောက်ပါပဲခရီးထွက်တော့ကျွန်တော်တို့ဖွဲ့ကိုကူညီပေးချင်တာနဲ့စေးရုံကခွင့်ယူပြီးတော့လိုက်လာတာလေဒါတဲ့သူလည်းလိုက်ခဲ့မှာမဟုတ်ဘူးလားဂျက်ဖရီကအနားမှာရက်နေရဲ့မေရီချို့ကြည့်ရင်မေးလိုက်တယ်သူကအလုပ်တွေရှိနေလို့မလိုက်နိုင်ပါဘူးနေမောင်မျက်နှာမှာတိတ်မကောင်းမဲ့အကက်ခမရာကြောင့်ဂျက်ဖရီကိုလည်းနှုတ်ဆက်ပြီးတော့ထွက်သွားလေရဲ့ကျမတကယ်ပဲတောင်းပန်ပါတယ်မနေ့ကတည်းကအချိန်မီသိရရင်ဖြစ်တဲ့အနေနဲ့ကျမလိုက်နိုင်အောင်ကြိုးစားပါတယ်ပြီးတော့မောင်ခရီးထွက်မှာလည်းဘာမှမစီစဉ်ပေးနိုင်ခဲ့ဘူးမင်းလည်းအလုပ်တောင်းပန်တွေရှိနေရပဲလေတောင်းပန်စရာမလိုပါဘူးအရင်ကမောင်မရှိပဲတယောက်တည်းနေရလဲဘာမှပြဿနာမရှိခဲ့ပါဘူးအခုတော့တမျိုးဖြစ်နေရဲ့မောင်ရင်ထဲမှာကျမနဲ့ပတ်သက်ပြီးတော့တန်တရားစုတွေရှိနေတာသိပါတယ်ဒီအချိန်လေးမှာမောင်နဲ့တွေ့ပြီးတော့လိုက်ခဲ့တင်လဲထင်တာပဲမေရီဘာအတွေ့အခေါင်နေရလဲကိုကသဘောထားသိတတ်တဲ့သူလည်းမဟုတ်ပါဘူးပြီးတော့မင်းအနေနဲ့လည်းလူလန်နေကွဲ့စုပ်ပြက်ခွင့်တွေရှိပါသေးရဲ့ပြောရင်ကိုကမင်းရောမပိုင်သေးပါဘူးရထားတော်တော်မယ်ကိုသွားတော့မယ်မေဘီမေဘီကျွားတော့ထွက်သွားရထားအောင်မျက်စိတစ်စုံလှမ်းကြည့်ရင်နေရမှာရက်ရက်သာကြံ့ခဲ့လေရဲ့တကယ်တော့ရထားထွက်ခါနေတော့ထိုခရီးစဉ်မှာမျက်နှနာပါမယ်သိရတာကြောင့်ပို့ပြီးတော့မကြည့်မသာဖြစ်သွားမိရဲ့ရှင်ထဲမှာရှိနေတဲ့တန်တရာစုတစ်ချောင်းကကြွက်တက်လာပြီးအသေးနှလုံးလာရောက်စူးဝင်တယ်လို့ရှင်ထဲမှာတစ်စစ်စစ်နဲ့နာကျင်နေလေရဲ့ရှက်ဖီးနယ်မှာလန်ဒန်မြို့အနောက်ပိုင်းနယ်ပတ်မှာရှိပြီးတတော်နဲ့တစ်ပိထူထက်တဲ့နေရာဖြစ်လေရဲ့ဒါပြင်မြို့စုံတော်ဝိုင်းမှာဓာရုပိယဆက်ရုံအချို့လည်းရှိနေရဲ့ထိုဆက်ရုံကထုတ်လိုက်တဲ့အစိမ့်ငွေလိုစိုးဝါတဲ့မီးခိုးငွေတွေကတတော်ရဲ့ရှိရာကိုရောက်လာတယ်ထိုအစိမ့်ငွေတွေကိုတစ်ပိတွေကမလိုချင်မဲ့စုပ်ယူရတယ်နောက်တော့ထိုအစိမ့်ငွေတွေကိုပြန်ထုတ်တဲ့အခါမှာလူလို့စုကိုရောက်လာလေရောတယ်ထိုတစ်ပင်တွေဟာထုတ်လိုက်တဲ့အဆင့်ငွေတွေမှာမူလမီးခိုးရတဲ့အဆင့်ငွေတက်ပိုဆိုးတယ်။ဒါကြောင့်လူတို့မှာစိတ်တည်ငြိမ်မရှိတော့ဘဲနဲ့မလုံတင်တာတွေကိုပြုတ်လို့ကြတာဖြစ်လေ။အများအပြည့်စိတ်ပြောင်းလဲမှုဖြစ်ပြီးတော့ကိုကိုကိုတက်တည်တာပဲဖြစ်တယ်။တနတ်ရှိသူကတနတ်၊ဓာတ်ရှိသူကဓာတ်။တခြားလက်နက်ရှိသူတွေကရှိရလက်နက်နဲ့မိမိအသက်ကိုတက်တည်ဝါကြတယ်။တချို့ကတစ်ပင်ပေါ်ခုန်ချကြတယ်။တချို့ကကျိုးဆွဲချကြတယ်။တချို့ကမောင်းလာတဲ့ကားရှိကိုဝင်ပြေးတယ်။တချို့ကကိုရန်ကားမောင်းလာတဲ့ကားကိုဆက်ရှင်မြင်ပြီးတော့တစ်ပင်နဲ့ဝင်တိုက်ပြစ်တယ်။ဒါကြောင့်တစ်ပင်ကအစိမ့်တဲ့နေရာတွေမှာလူအသေးပြောက်များတာဖြစ်တယ်။တစ်ပင်တွေမှာလည်းလူတယောက်လိုခံစားနိုင်ပြီးတုံ့ပြန်နိုင်ခြင်းမျိုးတွေရှိတယ်။ညအရှင်လန်းလျှောက်တဲ့တစ်ပင်တွေအပါအဝင်ထူးခြားတဲ့တစ်ပင်များစွာရှိနေကြတယ်။နီမမှာရုခဘေယပညာနဲ့ဒေါက်တာဘွဲရသူထားဖြစ်လိုက်ရာတစ်ပင်နဲ့ပတ်သက်ပြီးဖြစ်တဲ့အနေကိုဖြေရှင်းရမှာများစွာကြမ်းကျင်တယ်။ဒါကြောင့်ပြဿနာဖြစ်ပေါ်တဲ့ရှက်ဖီးနဲ့ရောက်တဲ့အခါမှာအခြေအနေကိုကြည့်ပြီးတော့လူရိုဘေးအနေလုကင်အောင်ရွှေ့ပေးတယ်။အထူးသဖြင့်တစ်ပင်တွေနဲ့ဝေးရာလေကြောင်းမသိတဲ့နေရာကိုရွှေ့ပြောင်းပေးတာဖြစ်တယ်။အသက်သေးသူတွေကိုဖိရှားပြီးတော့အသက်မသေးသူတွေကိုအဖွဲနဲ့အတူပါလာတဲ့ဆရာဝန်တွေကကူတာပေးကြတယ်။ဂျက်ဖရီရဲ့ချစ်သူမာရီယာမှလည်းဆရာဝန်တယောက်ဖြစ်တာကြောင့်များစွာအကူအညီရတယ်။ပြီးတော့မြန်နန်နာကလည်းအနေရီကိုမမှုပဲ
နီမောင်နှုတ်နဲ့လက်တွဲဆောင်ရွက်ပေးတယ်။သူတို့ဘက်စူးစမ်းဆောင်ရွက်မှုတွေဟာတည်င်းအစီအစဉ်ဟာထားရရက်ကိုပြီးတော့ထုတ်လွှင့်ပြသပေးလျာတနိုင်ငံလောင်းကကြီးစုခွင့်ရကြတယ်။မေရီချို့မှာဆေးရုံမှာအလုပ်တောင်ဝင်နေတဲ့အချိန်မှာတော့လည်းညနေပိုင်းအင်ပြန်ရောက်တဲ့အချိန်တွေမှာရှဖီးနဲ့ဘက်ကဒါရရိုက်ကူပြနေတဲ့နေမောင်တို့အစီအစဉ်တွေကိုကြည့်ရှုနေတတ်တယ်။အဲလိုကြည့်နေရင်မှာနေမောင်တို့တက်ဆွန်ကြိုးပန်းဆောင်ရွက်နေသူတွေအပြင်ဒေါက်တာမာရီယာနဲ့မြန်နနာတို့ကပါတက်တက်ကြွကြွကူညီပေးတော့တွေ့ရတဲ့အခါမှာစိတ်ထဲမှာတွေးမိတယ်။သူပြောတဲ့ဘဝလက်တွေပေါ်ဆိုတာဒါမျိုးဖြစ်မယ်ထင်တယ်။တနေ့ရောဆေးရုံမပြောင်းခင်နားနေဆောင်မှာတယ်လီဗီရှင်းကလာနေရဲ့နေမောင်တို့အစီအစဉ်ကြည့်နေစင်ပါပဲဂျွန်လွင်ရောက်လာတယ်မပြောင်းသေးဘူးလားပြင်ထွက်ပြီးတော့တခုခုတောက်ကြမလားပြောင်းရင်ကျွန်တော်ကားနဲ့လိုက်ပို့ပေးရမလားကျမဘာသာပြောင်းမှာပါသူ့ကိုအားနာနေလို့လားအခုသူနေရောက်နေရဲ့မလားအဲရောက်တော့အေးအေးစကားပြောလို့ရတာပေါ့ရှင်ဘာလို့တန်ဖိုးမရှိတဲ့စကားတွေလာပြောနေရလဲ။ तू မရှိရနဲ့ကျမတခြားယောက်ျားတယောက်အိမ်ပေါ်ခေါ်ပြီးတော့လက်ခံစကားပြောမယ်ထင်နေလား။ရှင်ကကျမကိုရှော့ထွက်ထားပုံပဲနော်။ကျမရှင်တင်တယ်လို့အောက်တန်းကြတဲ့အမျိုးသမီးမဟုတ်ဘူး။မင်းကသူ့တော့တော်တော်လေးထင်ကြီးပုံပဲနော်။ तू ကလူမျိုးမတူဘာသာအယူဝါဒမတူတဲ့အပြင်ဓလေ့စရိုက်ကလည်းတခြားစီပဲလေ။ဘာတွေအထင်ကြီးစရာရှိလို့လဲ။ तू မှရှင်မမြင်နိုင်တဲ့အထင်ကြီးစရာတွေအများကြီးရှိတယ်။အဲ့ဒီအရာတွေမှာအချစ်ကိုတန်ဖိုးထားတတ်မှုတွေကရှင်တို့တို့ဘလို့မှမမီနိုင်ပါဘူး။မင်းကအရင်ကလွတ်လွတ်လပ်နေရတာကိုသဘောကျတာပဲအခုမှဘာလို့ဒီစကားမျိုးတွေပြောလာလဲအရင်ကတော့ကျမလည်းလွတ်လွတ်လပ်နေရတာကိုကောင်းတယ်လို့ထင်တာဒါပေမဲ့ဘဝမှာကိုယ့်အတွက်တစ္ဆာရှိရဲ့ဘဝလက်တွေပေါ်ရှိဖို့လိုတယ်ဆိုတာတဖြည်းဖြည်းသိလာတယ်ပြောပပနဲ့လွတ်လွတ်လပ်နေခြင်းတလို့နေရဲဆိုတာကောင်းပေမဲ့အဲ့ဒါတွေပြီးသွားရင်တော့ကနဲ့တွေ့ရမှာအမှန်ပဲအဲ့ဒီအချိန်မျိုးမှာဘဝလက်တွေပေါ်မရှိရင်ဒုက္ခတွေ့မှာပဲလို့သဘောပေါက်လာတယ်အားကြောင့်ဆုံးဖြတ်ချက်တစ်ခုချထားပြီပါပဲသူပြန်လာနဲ့လက်ထပ်တော်မယ်ဒါကြောင့်ရှင်ကျမနဲ့ပတ်သက်ပြီးတော့ပြုံးလင်းချက်တွေထားတယ်ရယ်ဆိုရင်တော့အဆုံးတက်လိုက်ပါတော့ဂျုံလင်းလည်းပစားဟောင်းသားဖြစ်သွားပြီးတော့နေရာမှာကျန်ခဲ့လေကဘာမော်မှာလူမျိုးမတူဘာသာမတူအယူဝါဒမတူဓလေ့စရိုက်မတူအသားအရောင်မတူကြပဲအတူတကွနေထိုင်ကြတယ်ချစ်သူတွေဖြစ်ကြတယ်ချစ်ချင်းမြတ်တာအရာအလုံးအတွက်တော်လကားမတူညီတဲ့အရာတွေအတွက်တော်လကားညီမျှချင်းတစ်ခုဖြစ်လေအချစ်ကထာဝရဖြစ်တယ်အဆုံးမရှိအမြဲတည်တံ့ပေးတယ်အချင်းကာလမရွေနေရမရွေပင်ကိုတဘောအတိုင်းမရှိကြပေရဲ့လူမျိုးမတူတဘောဘာသာမတူတလေးစရမတူကြပေမဲ့အတူနေနိုင်ကြတယ်ချစ်ချင်းမြတ်တာမှာအယောက်အစင်ခွဲကြမှုမရှိပေဒါပေမဲ့လူနဲ့ပတ်ဝန်းကျင်ကတော့ချစ်ချင်းမြတ်တာအယောက်အမျိုးမျိုးပြောင်းလဲတတ်ကြတယ်အနောက်နိုင်ငံတွေမှာအချစ်ကိုတန်မမထပဲလွတ်လပ်စွာနေလိုကြတယ်တယောက်နဲ့တယောက်အဆင်မပြေဖြစ်ရင်တခြားတယောက်ပြောင်းမင်းချက်ချင်းအတူနေရမှာလဲဝင်မလေးတတ်ကြပြီချစ်သူတို့နဲ့အတူနေရကြသားသမီးရမှာလဲအထူးဆန်မဟုတ်ပေသားသမီးချင်းတူပေမဲ့ဖခင်မတူပဲနေရတဲ့အခါမှာကလေးတိုင်းရဲ့ရင်ထဲမှာနာကြီးချက်ကိုစီရှိတတ်ကြတယ်မိခင်ကအထုတ်ချက်ကိုမိရောနေတတ်တယ်ပြိုရွယ်စဉ်ကအကြောင်းမဟုတ်ပေမဲ့အရွယ်နောင်ချိန်မှာဘဝလက်တွေမမရှိအမျိုးသမီးအတွက်မိမိကိုယ်သာအာကိုယုံခံကြရတယ်ဒါကြောင့်ဘဝတသက်တာအတွက်လွတ်တွဲဖို့ကအလွန်အရေးကြီးတဲ့ကိစ္စဖြစ်တယ်။တချို့ကတော့ထိုရောင်မရော့နေတတ်တာကြောင့်လွတ်လပ်ပပပပဲနေထိုင်လို့ကြတယ်။ဒေါက်တာမေရီချိုကတော့ထိုအချက်ကိုသတိပြုမိခဲ့တယ်။ဒါကြောင့်နေမောင်ပြန်ရောက်လာရင်လက်ထပ်ဖို့အတွက်ဆုံးဖြတ်ချက်ချထားခဲ့တာဖြစ်တယ်။ဒါမဲ့သူထင်တယ်လို့တော့ဖြစ်မလာတော့ဘူး။နေမောင်တို့ဘက်ပြန်မရောက်ခင်ပါပဲ။စေးရုံကဆရာဝန်တွေအဖွဲ့နဲ့ခရီးထွက်တာကိုလိုက်ပါသွားရတယ်။သူတို့ခရီးထွက်နေရက်မှာပဲနေမောင်တို့အဖွဲ့ပြန်ရောက်လာတယ်။တမျိုးလုံးကသူရဲ့ကောင်းတွေပမာပူတာအထိလာပြီးတော့နှုတ်ဆက်ကြတယ်ခရီးထွက်သူတွေနဲ့သက်ဆိုင်သူတွေစုမျိုးသားချင်းချစ်သူတွေကလာရောက်ကြိုဆိုနေကြတယ်ထိုးစီစဉ်ကို TV ကထားရပြနေရကြောင်းမေရီချို့မှာစိတ်မကောင်းစွာကြည်နေရတယ်ယထာပေါ်အဆင်းလာတော့ညီမောင်ကလူကြားထဲမှာသူ့ကိုရှာနေရန်ရှိတယ်သူခရီးထွက်တော့လည်းဘာမှမလုပ်ပြနိုင်ဘူးအခုပြန်ရောက်တော့လည်းမကြုံနိုင်ဘူးငါဘက်ကချစ်သူတယောက်နေနဲ့ဝေတရားပြက်ကွက်နေတယ်ဘဝတခြားလိုလက်တွဲထားဖို့ရည်ရထားသူတို့အတွက်ဒီလိုအဖြစ်မျိုးကမဖြစ်သင့်ဘူး။မေရီချိုတို့ဘက်ပြန်ရောက်လာတဲ့အချိန်မှာညနေပိုင်းဖြစ်လေ။သူ့စိတ်ထဲမှာမျောလင်းထားတာကနေမောင်ကသူ့ပြန်လာကိုစောင့်နေမယ်လို့ထင်ပေမဲ့အိမ်မှာမရှိ။စိတ်ပြက်လက်ပြက်တကားဖွင့်လိုက်တော့အေကန်းထဲမှာထားတဲ့နေမောင်နဲ့သက်ဆိုင်တဲ့စာအုပ်စာရင်းတွေအသုံးအဆောင်တွေဘာမှမရှိတော့ဘူး။စပွဲပေါ်မှာစာအိတ်တစ်လုံးတွေ့ရကြောင်းဖွင့်ဖတ်လိုက်တယ်။မေရီကိုပမောက်ခောက်ရလို့နဲ့တခြားကိုပြောင်းရပြီ။ခရီးသွားရပြန်ရောက်တာနဲ့အလုတ်ခန့်စာရောက်နေနေရမင်းကိုနှုတ်ဆက်ချင်ပေမဲ့ခရီးထွက်သွားတယ်ဆိုတာနဲ့နှုတ်ဆက်ခွင့်မရခဲ့တာတော့ကိုစိတ်မကောင်းပါဘူးကိုရိုနီယောက်ကချစ်လို့အတူတူနေကြတယ်ဆိုပေမဲ့ရည်ရွယ်ချက်ချင်းကမတူကြဘူးကိုကဘဝတစ်ခုခံခံမှာတိဆောက်ချင်တယ်မ
မင်းကလွတ်လပ်နေရတဲ့ဘဝမျိုးနဲ့နေချင်တယ်။ဒါကြောင့်အချိန်ကြာလာရင်တင်းအောင်စလုံးအတွက်မကောင်းအဲ့ဒါကြောင့်ကိုဆုံးဖြတ်ချက်တစ်ခုကိုမချချင်ပဲချရတယ်။ကိုတို့လမ်းခွဲကြတော့မယ်။ကိုမင်းကိုတကယ်ချစ်တာပါ။မင်းနဲ့အတူနေတဲ့အချိန်တွေတော့ဘယ်တော့မှမမေ့ပါဘူး။အမြဲတမ်းတတိယနေမှာပါ။နေမောင်။မေရီဂျိုကဝိုင်းတက်လာတဲ့မျက်ရည်ကိုတော့ရင်စာရွက်ကိုပြန်ခေါက်လိုက်တယ်။ဒီချင်းနေမျိုးတနေ့မှကြုံရမယ်ဆိုတာစိတ်ထဲကတည်နေပေမဲ့ဘာမှမလုပ်နိုင်ခဲ့ဘူး။ငါဘယ်လိုလုပ်ရမလဲ။ဘယ်လိုဆုံးဖြတ်ရမလဲ။ဒီလိုနဲ့နောက်တနေ့မှတော့ဆုံးဖြတ်ချက်ချပြီးခင်ဖရီတက္ကသိုလ်လိုက်သွားလေရာမျက်နှာနာနဲ့တွေ့ရတယ်။ဒေါက်တာမေရီဆိုထင်ပါရဲ့။ဟုတ်ပါတယ်။ကျမမျက်နှာနာပါ။ဆရာမသွားခင်ကတော့ရှင်နဲ့ပတ်သက်တဲ့အကြောင်းမျိုးပြောပါတယ်။ဆရာရှင်ကိုတကယ်ချစ်ပြီးရောရှင်ပေါ်မှာတစ္ဆာရှိရသူပါ။ဒီလိုလူမျိုးနဲ့ချစ်သူဖြစ်ခွင့်ရတာရှင်အတွက်ကတော့ကံကောင်းခြင်းစုလက်တစ်ခုပါပဲ။ကျေးဇူးတင်ပါတယ်။ကျမလာတာတခြားတော့မဟုတ်ပါဘူး။ तू ဖေကိုပြောင်းသွားတယ်ဆိုတာသိကျင်လို့ပါ။ तू ပြန်ရောက်လာရမတွေ့လိုက်ရဘူးလား။ကျမခေထွန်းနေလို့မတွေ့လိုက်ရပါဘူး။စိတ်မကောင်းစရာပဲ။ဆရာကဖာမင်ဂန်တက္ကသိုလ်ပေါမောက်ခရရုံနဲ့ပြောင်းသွားတာပါလို့ပြောတာခြားနှိုးဆက်ပြီးရောပြန်လာတယ်။မိမောင်ပြောင်းရွှေ့တောင်းဝန်းထမ်းဆောင်နေတဲ့ဖာမင်ဂန်တက္ကသိုလ်မှာအင်္ဂလန်နိုင်ငံရှိတက္ကသိုလ်တွေနဲ့အလားဆုံးစင်းရင်ဝင်မှာပါဝင်တယ်။မိမောင်တို့ပေးထားတဲ့တိုက်မှာနှစ်ထပ်တိုက်ဖြစ်တယ်။တက္ကသိုလ်နဲ့မဝေးလာတဲ့တစ်ပင်ရိပ်တွေကြားမှာတီးကြတီးဆောက်ထားတဲ့တိုက်ဖြစ်တယ်။ပေါမောက်ခအတွက် driver တယောက်နဲ့ထမင်းချက်အမျိုးသမီးတယောက်ရှိတယ်။သူတို့ကလင်မယားဖြစ်ပြီးလူမဲတွေဖြစ်ကြတယ်။ထိုတက္ကသိုလ်ရောက်ပြီးတော့အလိုလိုရတာရောနေရထိုင်ရတာပါအဆင်ပြေပေမဲ့စိတ်ထဲမှာတခုခုလူနေသလိုခံစားရတယ်။အချိန်နဲ့အမျှမေရီချိုတတိယနေတယ်။သူကလည်းတာဝန်နဲ့ပြောင်းရွှေ့ရမေရီချိုကလည်းစေယုံကတာဝန်တွေနဲ့သူ့နောက်လိုက်နေမှာမဟုတ်တာကြောင့်မတက်တာလို့လမ်းခွဲခဲ့ရပေမဲ့တနေ့မှမေ့လို့မရပဲ။ဝိညာဉ်ပွားနဲ့နေခဲ့ကြပုံတွေအသက်ရှင်လာပြီးနောက်ပိုင်းချစ်သူအဖြစ်နဲ့အတူနေပုံတွေရောအချိန်နဲ့အမျှတတိယနေမိရဲ့။ပေးတက်နိုင်မှာမလဲလေရေစက်မကုန်ကြတဲ့တော့ပြန်တွေးရအောင်ပါဘောလို့စိတ်ကိုဖြေထားရတယ်။နိမ့်ပဲအိမ်ပြန်သွားတော့ထမင်းချက်အမျိုးသမီးကပြောတယ်။အဲ့တဲ့တရားစောင့်နေပါတယ်ရှင်။တကားဝင်ပြီးအထင်းဝင်လိုက်တဲ့အခါမှာအိမ်ကမှထိုင်နေရဲ့မေရီချို့တွေ့ရတဲ့အခါမှာမြားစွာအံ့ဩသွားလေရဲ့။ဟင်မေရီမေရီကျောင်းနေရာထလာပြီးဖတ်ပြီးတော့ငိုနေရဲ့။နီမောင်ကလည်းပြတ်ဖတ်ထားလိုက်တယ်။အတန်ကြာတော့မှမေးရတယ်။မေရီဒီကိုဘလို့ရောက်လာလဲ။ကျမကိုတေပြည့်လူတယောက်ဖြစ်နေအလောင်းဖြစ်စီရောမဲ့အချိန်ဒီမောင်ကတေမင်းလက်ထံအနေအသက်ရှင်အောင်ခဲ့ပြီးခဲ့တာအသက်ပြန်ရှင်လာတော့မှအသက်ရှိရတဲ့ဘဝတည်ရဲ့အဖြစ်မျိုးနဲ့မောင်ကကျမကိုထားခဲ့တော့မှလားမဟုတ်ပါဘူးမောင်လည်းဒီလိုမလုပ်ချင်ပါဘူးမောင်ကိုတကယ်ချစ်လို့ကျမဘဝတစ်ခုလုံးတော့မောင်လက်တဲ့အပ်ထားခဲ့ပြီးတော့မှဘာလို့ဒီလိုဆုံးဖြတ်ရတာလဲမေရီစိတ်ဓာတ်လောက်ခဲ့မိတဲ့အတွက်တောင်းပန်ပါတယ်ကျမဘဝမှာမောင်ကပထမအဦးဆုံးထိတွေ့ရတဲ့အချစ်ပဲ။ဒါကြောင့်ကျမတန်ဖိုးထားတယ်။တော့ဆုံးရှုံးမခံနိုင်ဘူး။ဘယ်ရနဲ့မှလည်းမလဲနိုင်ဘူး။အားကြောင့်အလုကခွင့်ယူပြီးတော့လိုက်လာခဲ့တာ။မေရီကလည်းဆုံးပြတ်တာဝမ်းသာပါတယ်။ကိုရိုနီယောလက်တွေ့တော့ပေါ့။စင်သေးဖြစ်ပြီလား။မောင်ဖြစ်စေခြင်းနဲ့ဘဝမျိုးနဲ့တသက်လုံးအတူနေသွားတော့မယ်လို့ဆုံးဖြတ်ချက်ပြီးတော့ကျမဒီကိုလိုက်လာတာလေ။မောင်ရောလက်ခံပြီးမှလား။မေးစရာလိုသေးလို့လားမေရီမရှိပဲတယောက်တည်းနေရအချိန်တွေမှာဘလောက်ခံစားရဲဆိုတာသိရလားအခုတော့ဒါတွေအားလုံးပြီးသွားပါပြီကိုရိုနီယောလက်တွေပြီးတော့တသက်လုံးပျော်ရွှင်နေသွားကြမယ်မေရီရင်ထဲမှာကိုနဲ့ပတ်သက်ပြီးတန်တရာစုရှိနေနှုတ်ဖက်ပြစ်လိုက်ကိုရင်ထဲမှာရှိတဲ့တန်တရာစုလည်းအခုအချိန်အစားပြီးတော့နှုတ်ဖက်ပြစ်လိုက်ပါပြီလို့ပြောတော့အပြုံးနဲ့ခေါင်းနှိပ်ပြလိုက်တယ်ဒီနေ့မှတက်ဆက်ပြီးသွားတဲ့လေးပြကြိုတမြင်ဆွေဆလန်လေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်